ဒါပေမဲ့ဘုရားယန္တာတွေမှာရှိနေတဲ့စိတ်ကကြောင့်အဲ့လိုမဟုတ်ဘူး။နိဗ္ဗာန်ဆိုတဲ့အာယုံ။အဲ့ဒါဓမ္မယုံပဲ။အဲ့ကြောင့်ဓမ္မယုံရဲ့အရာကောက်ကိုကောက်ခက်ဖူးမှာပါ။ဓမ္မယုံဆိုတာဘာပြောတာလဲ။ပြောပါ။စေစေတဲ့ပြီးတော့ပဒနာယောပြီးတော့ဒုက္ခမယောပြီးတော့မပါဘူးလား။နိဗ္ဗာန်ပါနေတယ်။ဒါကိုတော့မဟုတ်ဘူးနော်။အရိယတွေအတွက်နိဗ္ဗာန်ကိုမင်းမေးလေးမြင်တာကသောတာပန်။နည်းနည်းပုံပြီးမြင်တာကသက္ကရပန်။အနာဂတ်ကဒီတက်ပုံမြင်တယ်။ရဟန္တာဆိုရင်လုံးဝမြင်တယ်။နိဗ္ဗာန်ကိုလုံးဝမြင်မှဆိုလိုတာကအာယုံလုံးဝကင်းမှ။သိရင်ပြည့်နေမှာဖြစ်တာ။သူကအာရမဏတတိကသူကလည်းလို့မရတော့ဘူး။ဟိုဘက်ကသူကတတိထည့်ပေးမယ်။ဒါဆိုအာရမဏတတိကတခုတည်းတော့မဟုတ်ဟေတုတတိပါမှာ။ဟေတုကအမြင့်နေနဲ့ပါတယ်။ဘယ်မှာဆွဲမှာလဲအာယုံမှာဆွဲပေးတာ။ဒါကြောင့်မဆိုလို့မြင်ဟောအမေပဲအဆွဲတာဒါတကယ်အမေမြင်တာမဟုတ်ဘူးလေဘာမြင်တာလဲရုပ်ကိုမြင်တာအဲရုပ်ကိုပြောရင်လက်ခံတာခံဖို့အဲ့ဒါဆွဲနေတယ်ဘာလို့ဆွဲတာအာယုံကဟေတုနဲ့ဆွဲနေတာတခုတည်းမဟုတ်ဘူးနော်တတိဆိုတခုတည်းလုံးလုံးမရဘူးဒါကြောင့်တတိကောင်းတဲ့ဆိုတာကတခုတည်းကြောင့်ဖြစ်တာမဟုတ်ဘူးဆိုပါစို့ဗျာအာဇာနည်ခေါင်းဆောင်တွေဖြစ်လာတဲ့ဆိုတာကသူအာဇာနည်ခေါင်းဆောင်ဖြစ်ခြင်းတော့တက်တက်မဟုတ်ဘူးနံပါတ်1ပြည်သူတွေဆင်းရဲတာကိုသူတွေ့ရတယ်ပြီးတော့နံပါတ်2ပြည်သူတွေကိုနှိမ့်ဆက်နေတာသူတွေ့ရတယ်အကြောင်းတစ်ခုလည်းမဟုတ်ဘူးနော်အဲ့ဒီအကြောင်းတရားတွေပေါင်းမှသူကအကျိုးတရားတစ်ခုနဲ့ဒီလိုလိုလွတ်လပ်စေခြင်းနဲ့ဒါကြောင့်ငါပါလုံးမယ်ပတိဆိုပေါ်လာတယ်သူများအတွက်လုပ်ပေးမယ်ပေါ့ဘိုးချုပ်အောင်ဆန်းဆိုတာဒါပဲလေသူကအင်္ဂလိပ်ခေတ်မှာကြီးခဲ့တဲ့လူတယောက်ပေါ့ဗျာအင်္ဂလိပ်လည်းအောက်မှာသူကြီးခဲ့တာပဲအင်္ဂလိပ်တွေရဲ့နှိမ့်ဆက်မှုရက်ဆက်မှုကိုသူတွေ့ခဲ့တယ်ဗမာတွေရဲ့ဒုက္ခခံရတဲ့အဖြစ်ကိုသူတွေ့ခဲ့တယ်။တခြားတတ်မဟုတ်ဘူး။ဗမာတွေသူများအုပ်ချုပ်မှုကိုခံရတာမှန်တယ်။အင်္ဂလိပ်ကနှိမ့်ဆက်ပဲနေကြည့်။လော်လေးဆိုတော့မှမဟုတ်ဘူး။ဟောင်ကောင်။ဟောင်ကောင်နိုင်ငံကလော်လေးကိုလူချင်းမှုပြေးလိုက်ရတာလေ။တရုတ်ရဲ့လက်ထက်ကိုသူတို့ထက်ပြေးလိုက်ရတာ။ဟောင်ကောင်ကကိုယ်ပိုင်အုပ်ချုပ်မှုနဲ့သူတို့နေခဲ့တာ။ British အောက်မှာနေခဲ့တာ။ဂျိုင်းပဲ။တိတ်တိုးတဲ့တာဗျ။တော့ကြည့်လိုက်နေုံနေဟောင်ကောင်။ဘာဖြစ်လို့အင်္ဂလိပ်အုပ်ချုပ်ရေးသားတွေမှာသူတို့မလို့ချင်တာလေအင်္ဂလိပ်တွေကသူတို့ဘုံမှာတားကြီးမယုံပါဘူးလေပြီးတော့နိုင်ငံတွတ်တံမလို့ပေးနေတာဟုတ်အဲ့ဆိုသူတို့မှာအာဇာနည်ဆိုပေါ်စရာအကြောင်းမရှိဘူးတတိဆိုတာအကြောင်းတရားရဲ့ပေါ်မှာတတိကပိုကောင်းတာတတိရှိတာပြောတော့မဟုတ်တတိပိုကောင်းတာအခုလည်းဒီတိုင်းပဲဘောတခုရတယ်ဆိုတာတတိတွေအများကြီးစုထားတာအခုဆိုဆိုမြင်ကြားနံစားချီဆိုတဲ့အာယုံတွေနဲ့စွဲကြည့်တာအောင်သေးတဲ့စွဲလို့မရအောင်နော်စွဲတာကဟေတုဥစဉ်တော့တနားရတော့မပြောနဲ့ပထမဆုံးသူပထမစကားနဲ့ပြောရတယ်ဟုတ်တယ်မလားဆွဲတာကပါလေဟေတုဒါဆိုရင်သာသမီတွေကမိဘကိုအရင်ဆွဲတယ်ဘာဖြစ်လို့ဆွဲတာလဲဆိုတော့သူအရင်မြင်တာဟုတ်တရက်တည်းမဟုတ်နေ့တည်းမဟုတ်သုံးရက်တည်းမဟုတ်ဘူးနေ့တိုင်းမြင်ရတော့မိဘကိုဆွဲတယ်မြင်တာကအာရမဏဆွဲတာကဟေတုဒါဆိုရင်ဥစဉ်တော့အာယုံနဲ့ဆွဲတယ်ဆွဲဖို့အာယုံဆွဲဖို့ဒါဆိုရင်အာရမဏပစ္စည်းချိန်တိုင်းဟေတုတတိရှိခြင်းမှရှိတာဆိုပါစို့ကျွန်တော်တော့ပါဆိုတော့ဟေတုတခုကအာယုံဖြစ်တိုင်းတော့ပါဖြစ်တာမဖြစ်ဘူးဗျာအဲ့ဆိုရင်အာရမဏကစိတ်စိတ်တူဖြစ်စတာမှန်တယ်ဒါပေမဲ့ကုသိုလ်အကုသိုလ်ဖြစ်ခြင်းမှဖြစ်တာဖရာရန်တာပြဆိုရင်မြင်နေတာပဲလေဗျာကုသိုလ်အကုသိုလ်မဖြစ်တော့ဘူးဒါဆိုရင်ယောနိတော်မနတိကာရအာယုံနဲ့တမနတိကာရခပ်ပြန်လာတယ်ယောနိတော်မနတိကာရဆိုတာကအဝိဇ္ဇာကိုတတ်ထားတာဒါတဏှာကတော့မတတ်သေးဘူးဘာဖြစ်လို့တဏှာမတတ်တယ်ဆိုတော့စိတ်ကောင်းနေရှိတယ်ကောင်းတာတွေလုပ်ချင်တယ်အဲ့လိုတဏှာမနေတကားကြတော့အာဟုတုဒါကတော့ရှင်းတယ်သူကတော့အဝိဇ္ဇာကြောင့်အာဟုတုဖြစ်တာကအဝိဇ္ဇာကြောင့်ကုသိုလ်ဖြစ်တာကတဏှာကြောင့်ဥစ္စာတော့သင်ခဲ့တဲ့ကဘာဖြစ်တာကုသိုလ်ဖြစ်ခြင်းရဲ့မူလအကြောင်းကတဏှာအာဟုတုဖြစ်ခြင်းရဲ့မူလအကြောင်းကအဝိဇ္ဇာဒါကဘာနဲ့ကြည့်တာလဲပဋိစ္စသမုပ္ပါဒ်နဲ့ကြည့်လို့နော်မြင်ခွင့်ကပုံစံဆောင်နဲ့ကြည့်တတ်ရတယ်ဒါဆိုရင်ဒီဘက်ကပဋိစ္စနဲ့ကြည့်တော့ကုသိုလ်ဖြစ်ခြင်းရဲ့အကြောင်းကပြောနေတော့ဒူးလေဟုတ်တယ်မလားအာဟုတုဖြစ်ခြင်းအကြောင်းကဩအမေအဝိဇ္ဇာနဲ့တဏှာပြောသေးလားဒါကြောင့်ပြောတတ်ဖို့လိုတယ်ပြီးတော့သိတတ်ဖို့လိုတယ်အဲ့ဒါအာလုံးသိပြီဆိုရင်ဘာသူပြောပြောမှားတယ်ဆိုတဲ့စကားမရှိဘူးအဲ့ဒါကြောင့် no argument တဲ့အသိဉာဏ်ပြည့်စုံလာတဲ့ကာလမှာသူများမှားတယ်မှန်တယ်ဆိုပြောစရာဘို့မလိုဘူးအဲ့ဒါဆိုအာရမဏတတိကတော်တော်စွန်းတယ်အာယုံမရှိရင်မနေတတ်ဘူးဒါဥစ္စာလို့ကာမဘုံသားတွေသမောလောကီဘုံသားတွေ
ဒါကြောင့်ဘုရားညံတာများလည်းပဲအာယုံနဲ့နေရတယ်။သေပြီးမှအာယုံကကင်းတာ။အာရမဏပစ္စည်းမဖြစ်တဲ့တရားမရှိဘူးလေဗျာ။ရူပယတနာစကုဝိညာဏတတုယရူရူပယတနာတိစကုဝိညာဏတအာရမဏပစ္စည်းယတနည်းပဲကြီးစုပြီးဟောတော်မူတဲ့အချိန်မှစပြီးတော့ယန္တမအာရဘရေတမဥပ္ပဇ္ဇံစိတ္တစိတ္တကတမ်းမှာတိတိတမတေတေတေတမနာအာရမဏပစ္စနာပစ္စယောအချင်းချင်းတရားကိုအာယံပြု၍အချင်းချင်းစိတ်စတဲ့တရားတို့သည်ဖြစ်ကုန်၏ထိုထိုအာယုံတရားတို့သည်ထိုထိုစိတ်စတဲ့တရားတို့အာရမဏပစ္စယတတိပဲကြီးစုပြုလို့ဘုရားရှင်ကနိဂုတ်ချုပ်ကိုဟောထားတယ်အဲ့မှာရေရေတေတေတေအချင်းချင်းထိုထိုတွေအမျိုးမျိုးရှိတယ်ဒါလေးကိုဆက်လို့နားလည်ထားဖို့မြတ်စွာဘုရားကတရားကိုဟောတဲ့နေရာမှာဖြင်းပြဟောပေးရတယ်တိတိကျကျဟောတာသစ္စာတော့ဟောလို့ရတယ်သစ္စာတော့ဘုရားကချွတ်ချက်မရှိဟောတယ်ဒါဒုက္ခသစ္စာဒါသမုဒယသစ္စာဒါနိရောဓသစ္စာဓမ္မကသစ္စာချွတ်ချက်မရှိပဲဟောတယ်ဘယ်သူမှညင်းလို့မရတယ်ဆိုတာမဟုတ်လို့ဒါပေမဲ့အဲ့ရေရေတေတေဟောတယ်ဆိုတာကသူကချွတ်ချက်လေးနဲ့ဟောတာသူကရေတေဆိုတာရေဆိုတာအာနိယတလို့သူကသုံးတယ်တေကနိယတအာနိယတနိယတဆိုရင်ဆိုတော့ဗမာတွေကပါဠိစကားမသိဘူးတော့မသိဘူးဒါပေမဲ့အင်္ဂလိပ်စကားတော့သင်ပူကြတယ်အာတိကေဆိုတာအာမသိဘူးလေဟောမှာ A N D ဟုတ်တယ်မလားအဲ့မှာ definite နဲ့ non definite ဆိုရှိတယ်။တေချာတဲ့အရာကိုဆိုရင် there ဆိုရဲစကလုံးတော့မယ်။မတရားစင် a တို့မ n ဟုတ်မလားအဆိုရင် a cut ကြောင်တော့ကြောင်တော့လို့ပြောနေဘယ်မှာရှိတဲ့ကြောင်တော့မရှိဘူးမသိဘူးဒါပေမဲ့ကြောင်တော့ဟုတ်တယ်။အခုရေဓမ္မအကျင့်တရားကုသဖြစ်ဖြစ်မယ်အကုသဖြစ်ဖြစ်မယ်ဘယ်လိုနည်းနဲ့မှကုသိုလ်လို့အကုသိုလ်ပြောလို့မရဘူး။သူပြောတာကအာယုန်တစ်ခုတွေးပြီးဆိုတာနဲ့ရေရေဓမ္မဥပ္ပေဇံတိလို့သူပြောတာ။အဲဆိုတော့အာယုန်တစ်ခုတွေးရင်းနဲ့စစ်တစ်ခုတော့ဖြစ်မှာပဲတဲ့။ဘာစိတ်လို့သူမပြောရဲဘူး။ဘာဖြစ်လို့လဲ။တရားနဲ့တရားမတူဘူး။ဖခင်ကအာယုန်တွေးတာနဲ့အကုသိုလ်ဖြစ်တယ်လို့ပြော။အကုသိုလ်ဖြစ်တယ်လို့ငင်းစရာဖြစ်လာတယ်။ကုသိုလ်ဖြစ်တယ်လို့ပြောအကုသိုလ်ဖြစ်တယ်လို့ကငင်းစရာဖြစ်လာ။အဲဒါကြောင့်ရေရေဓမ္မဥပ္ပေဇံတိတဲ့။အဲဆိုရင်အခက်တဲ့တူတူတဲ့ကြောင်တော့။ဒါပေမဲ့အနားကိုရောက်လာတဲ့ကြောင်ကြောင်အခက်လို့ပြောလို့မရတော့ the cut အဲ့ဆိုရင်ညင်းညင်းနားနားရောက်သွားပြီဒီတိုင်းပဲတေတေတံမှာတေတံတေတံဓမ္မနာဆိုပါဠိပါတယ်တေတေတံမှာဆိုတာကရေရေကယူထားတဲ့အာယုတစ်ခုရေရေကဆိုပါစို့အာဟုတုဖြစ်ခဲ့တဲ့တေတေကအာဟုတုပဲဖြစ်ရမယ်ရေရေကဟုတုဖြစ်ရင်တေတေကဟုတုပဲဖြစ်ရမယ်အဲ့ဒါကြောင့်ဘုရားကချွတ်ချက်လေးနဲ့တရားကိုဟောပေးတာတေတေကြောင်ဟောလို့မှမရတာဒါကြတော့ဟောပြီးတဲ့လူတွေက complete တယ်တော့မှာလေဖခင်ကအာယုတွေနာအခုတို့ဖြစ်တယ်ပြောတာငါတို့ကြခုတို့ဖြစ်တယ်နောက်ဆိုဖခင်မှားတာပေါ့ဖခင်မှားတာမဟုတ်အာယုယူတဲ့ပုံပေါ်ရဲ့ပုံမှန်မှုလေးမှာစိတ်ကဖြစ်တာအဲ့ဒါကြောင့်ရေရံမှာဩပိစံလေးစိတ္တစိတ္တကဓမ္မတေတေဓမ္မတေတံတေတံဓမ္မနဲ့အာရမဏပိစံပိစယောဒါကြောင့်အာယုမပြုတ်နိုင်တဲ့စိတ်ဆိုတာမရှိဘူးအာယုနဲ့ကင်းပြီဖြစ်တဲ့စိတ်ဆိုတာမရှိဘူးဒါဆိုရင်အာယုကင်းသွားပြီဆိုရင်စိတ်ရှိတယ်လားမရှိတော့ဘူး။ဒါကြောင့်မို့30တမောင်းတော့နေရင်စိတ်ကင်းတဲ့ချိန်ဆက်ချိန်ပဲရှိတယ်။ပဲချိန်နဲ့ပဲချိန်နဲ့။ဒီတော့တော့မပောင်းဝင်စားနဲ့။အာတင်ညတဲ့။အာရမရှိဘူး။ဘာဖြစ်လို့စိတ်မဖြစ်လို့။ဒါ30တမောင်းတော့နေတာ။ဒါဆိုရင်30တမောင်းတော့မနေဘူးအပြင်ထွက်သွားပြီဆိုရင်ဒါလောကုထရာခေါ်တယ်။လောကုထရာမှာအာရမရှိဘူး။လောကီကသာအာရအာပြတာ။ဒါဆိုရင်ဥစဉ်တော့30တမောင်းနေရင်ဘုရားဖြစ်နေပါစေအောင်ပြရတယ်။ရူပါယုံတရားဒါကြောင့်မြတ်စွာဘုရားကမနဲ့အိယထကလသမိုင်းမှာဝင်စားပြီးရောက်ကပြန်ကြည့်တယ်။မျက်စိနဲ့ကြည့်တာမဟုတ်ဘူးစိတ်နဲ့ကြည့်တာဓမ္မယောအဲ့ဒါအာယုံမရှိဘူးလား။အဲ့ဒါကြောင့်ပဲအော်ရေကန်တဲ့မှာလို့ဆိုရင်ဒီနေ့သောတာမဖြစ်မှာ။အော်နှောကြောင်းတော့ဒီနေ့သောတာမဖြစ်မှာမြင်တယ်။အဲ့မှာရေကန်တဲ့မှာတို့နှောကြောင်းတော့အာယုံမဟုတ်ဘူးလား။ရေကန်တဲ့တို့နှောကြောင်းတော့ပြောရင်ဒါပြင်းညာပဲ။ဘုရားရဲ့အာယုံတော့ပြင်းညာလားထင်တာပဲလေ။အာယုံမရှိဘဲနဲ့နေလို့မရဘူး။အဲ့ဒါကြောင့်အာယုံကကင်းတဲ့စိတ်ဆိုတာမရှိတယ်လို့စိတ်လည်းပဲအာယုံကင်းပြီးနေလို့မရဘူးတဲ့အဲ့ဒါကြောင့်နိရောဓသမပ္ပန်ဆိုစိတ်တွေချုပ်တယ်ပြောတာအတ္တညတဆိုစိတ်တွေမဖြစ်ဘူးလို့ပြောတာအဲ့ဒါသူမှအာယုံမရှိဘူးအဲ့မှာအာရမဏပစ္စည်းအချင်းချုပ်ရူပန္တရကန္တရတ္တပေါထပယောဓမ္မယောအဲ့ဓမ္မယောခဏဖြုတ်ထားရူပန္တရကန္တရတ္တပေါထပယောအဲ့ဒါတွေကစိတ်စတဲ့တဲ့ယုတ်ဆိုတဲ့သဘောတရားတွေမှာဘယ်ထဲမှာပါလဲယုတ်ထဲမှာပါတယ်အော်ယုတ်ပါလဲပဲအကြောင်းဖြစ်တယ်ဗျာဟုတ်တယ်မလားစိတ်ကပဲအကြောင်းဖြစ်တာမဟုတ်ဘူးရုပ်လည်းပဲအကြောင်းဖြစ်စေတယ်ဒါဆိုပရိစ္ဆာသမားနဲ့ပြန်ကြည့်နမရူပပစ္စယသာလဟေတနသာလပစ္စယဖတ်တော့ဖတ်တာပစ္စယဝိရဏတော့မရှိဘူးလားဖတ်တော့ခဏတာနမရူပဆိုတာနာနဲ့ယုတ်နာနဲ့ယုတ်တဲ့မဟုတ်ဘူးယုတ်ကြောင့်လည်းပဲဖြစ်တာရှိတယ်သာလဟေတနမရှိဘူးလားအာရဏနဲ့ယုတ်တွေပဲဒါပေမဲ့ယုတ်ကဒီတိုင်းမျိုးတွေကိုသ
tala na bese ya ta do em ta ga na ji le rupa na rupa ta da ma na ratan yo wa a ri na be ba bo ti ma le pha ta ti ma mien na ma ti yin ma mien bu na sa rupa ta da ga da ratan pho tha ba yong la a ya to mo a chang te ya a ramana bese ya ga အောင်ကြောက်ပါအောင်အမျိုးပြီးဖြစ်တဲ့စိတ်ရှိစကူပါစိတ်သိ50နဲ့ပါဓမ္မဥစ္စာဘာကြောင့်ချန်တယ်လဲဆိုရင်ဓမ္မယုံကနှစ်ခုပေါင်းတာလို့ယုံနဲ့ပါတယ်ဒုက္ခမယုံပထမတော့မပါဘူးလားဒါပဲလားဆိုမဟုတ်စိတ်စိတ်သိပါတယ်ပြီးတော့နိဗ္ဗာန်ပါတယ်ပြီးတော့ပြည့်ညံ့ပါတယ်ဒါဆိုရင်အဘိဓမ္မာအာလုံးဒီဘယ်ထဲမှာရှိတယ်ဆိုရင်ဓမ္မတော့မှရှိတယ်ဘိဓမ္မာလို့ပြောရရင်စိတ်စိတ်သိယုံနိဗ္ဗာန်ပြည့်ညံ့အဲ့ဒီ၅ခုစလုံးကိုပါဟုတ်တယ်ဓမ္မယုံလေဒါမဲ့ရူပတတကန္တရောတာတော့သူကကျုပ်တဲ့မယ်လေဟုတ်တယ်မလားဒါဆိုရင်စိတ်ရဲ့သဘာဝအရအာနုံအာန်ကုနေတယ်နောက်ဦးဇင်းတို့ကမှရှိနေတဲ့စိတ်ကအာလုံးအာယုံအာရမဏသင်္ခါကိုလိလပွင့်သိမှာပေါ့အာလုံးအာန်ကုနေတာဘာလဲအဲမဟုတ်တော့အာမပြုနိုင်ဘူးလေမဂရိယညာဏတံပြုလေးခုပြီးတော့မနောရောဝိဇ္ဇာမဟုတ်ဘူးလားအင်းအာရမဏသင်္ခါမင်းနေတာအာရမဏပစ္စည်းကိုသိရင်အာရမဏသင်္ခါကိုမြင်ရတယ်ဟုတ်တယ်မလားဒါဆိုရင်ဥစဉ်တော့အရတမအရတကိုအကျင့်အာယုံအလုံးပြူတာကမာကုတ္တဉာဏတံပြုတ်၄ခုဒါကုတ္တဖြစ်သွားတယ်ဘာဖြစ်လို့လဲအနာဂံပုပ်ပုပ်ပါလို့အနာဂံပုပ်ပါလေသူကနေမအောင်မြင်တာလေအဲ့အဲ့ဒါကိုတော့မဟုတ်ဘူးနော်ကိုကဖြစ်နေတဲ့မာကုတ္တဉာဏတံပြုတ်၄ခုကတော့အာယုံအလုံးမပြုတ်နိုင်ဘူးဒါပေမဲ့စိတ်ကူးရှင်လို့တော့ရတယ်မြင်တာမဟုတ်ဘူးနော်ဒါကြောင့်မို့ဥစဉ်တော့ခန္ဓာကင်းမြင်တဲ့နိဗ္ဗာန်ဆိုတာကိုမှန်ပြီးကြည့်လို့ရတယ်ဒါတဏှုကရခေါ်တယ်သူမို့မှန်းကြည့်တာပေါ့ဗျာမှန်ကြည့်လို့ရတယ်။အော်နိဗ္ဗာန်ဆိုတာကအာယုံတွေရှိတဲ့အရာမဟုတ်ဘူးဆိုတာအာယုံမြင်အောင်ကြည့်တော့အာယုံမရှိတာကိုမှန်ကြည့်တာ။လောကရှိတာကိုကြည့်ပြီးတော့လောကမရှိတာကိုမှန်ကြည့်တာ။မှန်ကြည့်တာပြောတာလေသူကမြင်ကြည့်တာမှမဟုတ်တာ။ဒါပေမဲ့အရိယာထဲမှာအလေးစားပြတဲ့သောတန်မှဖြစ်ပြီးဆိုရင်တော့မြင်သွားတာ။ရဟန္တာဆိုတော့ထင်ထင်ရှားရှားမြင်တာပေါ့။ဒါကြောင့်ပစ္စယုပန်တရားအာယုံ၆ပါးကိုအာယုံပြုပြီးဖြစ်တဲ့စိတ်ရှိစကူပါစိတ်တည်း50နှစ်ပါ။အော်ရုပ်ပါသေးလား။မပါဘူးလေဘာဖြစ်လို့လဲသိတတ်တာကနံလေမသိတတ်တာကယုတ်ဟုတ်ပြီနော်အာရမဏပစ္စည်းအချင်းချုပ်ဆိုရင်အာရမဏပစ္စည်းမဖြစ်နိုင်တာဘာမှမရှိဘူးဘာဖြစ်လို့လဲရှင်းမှကြည့်လိုက်စိတ်89ပါလဲပါတယ်စိတ်တည်း50ပါလဲပါတယ်ပြီးတော့ယုတ်တွေမပါဘူးလားစိတ်စိတ်တည်းယုတ်ဟာနေမှာပုံမှန်လေးတယ်မှာဘယ်မှာရှိတယ်ပညာဘယ်မှာရှိတယ်ဓမ္မဘယ်မှာပေါင်းကြည့်လိုက်အကုန်လုံးစိတ်စိတ်တည်းယုတ်နေမှာပညာအကုန်ပါတယ်တဘောပေါ်တယ်နော်ဒါဆိုရင်အာယုံပြုလို့မရတဲ့အရာလောကမှာမရှိဘူးတဲ့ဒါပေမဲ့အာယုံမပြုနိုင်သေးတာတော့လောကထဲမှာရှိတယ်ဘယ်လိုနိဗ္ဗာန်ကိုမမြင်သေးဘူးပြီးတော့အဓိပတိပစ္စည်းရဲ့အကြောင်းအဓိပတိပစ္စည်းမြေပုံနဲ့အခြေမှုဇတကအပြည့်ပြည့်အခြေစုပြီးတော့တရားတဲ့အဓိပတိအခြေအကဲအခြေအကဲဆိုတာကအများကြီးမရှိဘူးဘုံကြီးချုပ်ဆိုတာတယောက်ပဲရှိရတယ်ဒါပေမဲ့တိုင်းနဲ့ပြည်နယ်လည်းဘုံကြီးချုပ်ထိုင်းတော့တယောက်စီပဲရှိတာဆိုပါစို့ဗျာဘုမနိုင်ကတိုင်းနေပြည်နယ်ဆလိကိုရှိရင်ဝကြီးချုပ်ဆလိရောက်ပဲရှိရမှာအဆလိရောက်ရှိတယ်ဆိုတော့မြန်နေတာပေါ့မဟုတ်ဘူးတကယ်ကတိုင်းမှာတယောက်ပဲရှိတယ်နှစ်ယောက်မရှိဘူးဒါဝကြီးဆိုတာမရှိဘူးရှိတာပေါ့ဝကြီးဆိုဝကြီးချုပ်အောက်မှာရှိတာပေါ့အဲ့ဆိုရင်ဦးဇင်းတို့စိတ်စတဲ့တဲ့သဘောတရားတွေထဲမှာအချုပ်ဖြစ်တဲ့စိတ်ကမြင်များစသာမရှိဘူးဒီစိတ်ကိုပြန်ပြန်ရတာပဲအကျဉ်းမှုအနေနဲ့ရှေ့စုပြုတယ်ဒါဆိုရင်ဘာလဲဦးဇင်းပြန်ကြည့်ရမှာပေါ့အဲ့မှာအဓိပတိပစ္စည်းကငါးစာတာဓိပတိနဲ့အာရမဏဓိပတိအာယုံပြုလို့အဓိပတိဖြစ်တာရယ်သမုတ်စိတ်တဘာဝရယ်အဓိပတိဖြစ်တာနှစ်မျိုးရှိတယ်လေရှိမယ်ငါးစာတာဓိပတိပစ္စည်းမြေပေါ်နဲ့စန္ဒာဓိပတိစန္ဒာတမ်းပြတဲ့ကဏ္ဍဓမ္မနဲ့တသမုတ်ဌာနနဲ့စာလုပ်ပါနဲ့အဓိပတိပစ္စည်းနဲ့ပစ္စည်းရောကြီးမှုလုံးကတဲ့စန္ဒာစန္ဒာဆိုတာစိတ်တာစိတ်တည်းတာစိတ်တည်းအဲ့ဆိုရင်ရှင်းရှင်းလေးရနောက်ကလိုက်လာမှာပါစိတ်ဒါပဲလားဆိုတော့ပြန်ကြည့်လေတန်သမုဌာဏနဲ့စာဩယုတ်လက်ပါတယ်ဗျာဟုတ်တယ်မလားအဲ့မှာအဲ့ဒီဆန္ဒကြောင့်ဖြစ်တဲ့ယုတ်ဒုက္ခအဓိပတိပစ္စည်းနေနဲ့ကျေးဇူးပြုတယ်ဆိုတဲ့မြတ်စွာဘုရားဟောတဲ့တရားဆန္ဒဝိရိယစိတ်တဝိမာန်သဆိုတဲ့တရားလေးပါကိုသဟာဆန္ဒအဓိပတိအတုဖြစ်တာအတုဖြစ်တဲ့ဆိုဘာလို့လဲကြည့်လိုက်ဆန္ဒကစေတသိက်ဆန္ဒတလုံးနဲ့ဖြစ်လို့ဘာလာလဲဆန္ဒတန်ပြတဲ့ကံနဲ့ဆန္ဒနဲ့ရှင်တဲ့စေတသိက်ဘယ်နှပါရှိတယ်ဆန္ဒလေစေတဗန်ချင်းမချင်းဆန္ဒကဘာစေတဗန်ဘာစေတဗန်ချစ်လာဆန္ဒဆိုတဲ့စေတဗန်မှာစိတ်မနှပါရှင်တော့ပကိန်းဆိုရင်အကုန်လုံးတော့မပေါင်းတော့
ပါလားမပါဘူးအဲ့ဆိုရင်ဦးဇင်းတို့ပါရစေဆရှိပါဆန္ဒရှိလို့ဖြစ်တာလားမဟုတ်ပါဘူးမောင်ဦးဇင်းနှစ်ပါဆန္ဒရှိလို့ဖြစ်တာလားဖြုတ်တယ်လားအဲဒဲပြောမှသိတာမမမျိုးပဲဒီလူတွေပါရစေဆရှိပါဆန္ဒမရှိဘူးမျက်စိနားနှာခေါင်းရှာဖို့ဆိုဆန္ဒရှိလို့မဟုတ်အာယုံရှိလို့ပေါ်တာသဘောပေါက်လားဆန္ဒရှိစရာမလိုဘူးအာရမဏတတိရှိတာအခုပြောတာကအဒီပတိဖြစ်တဲ့ဟာပြောတာမျက်စိမြင်တိုင်းအဓိပတိဖြစ်ခြင်းမှာဖြစ်တာဒါပေမဲ့အာရုံရှိမျက်စိကမြင်တယ်ဟုတ်တယ်မလားဒါကြောင့်မို့အိုက်ဆစ်ဆစ်ရှိပါဆန္ဒမရှင်ဘူးမောမှုစင်တဘဖြစ်ခြင်းဖြစ်တာလားသူ့လိုဖြစ်တာလားတန်တရားဘူးဖြစ်ခြင်းမှာလဲမဖြစ်ခြင်းဘူးလေဒီတိုင်းပဲဘာဖြစ်ဖြစ်နေမှမသိတာလဲအခုမှရှိတယ်ဒါကဘူးဖြစ်ခြင်းမှာမဖြစ်ခြင်းဘူးမဖြစ်ခြင်းနဲ့ဖြစ်တာကိုဆန္ဒရှင်စရာမလိုဘူးဒါကြောင့်ဆစ်ရှိစဘူးပါမှာဘယ်မှာနှုတ်တာလဲဘလောက်လဲကျဆန္ဒဘာလားဆန္ဒတံပြတကဓမ္မခေါ်တယ်ဆန္ဒအတုဖြစ်တယ်ဒါပဟဇာတာအတုဖြစ်တာဒါလို့ဆိုမို့နောက်မှလာတဲ့တန်မထာနာမေဆောက်လို့ပါမယ်သူနဲ့အတုဖြစ်တဲ့ယောအဲ့ဆိုဦးဇင်းတို့ကြည့်မယ်ဆန္ဒရဲ့ဝိရိယရဲ့စိတ်ဓာတ်ယူမှန်သားဆိုတဲ့တရားလေးပေါ့သာသာတတိပတိအဲ့ဒါဆန္ဒဝိရိယကစေတသိက်စေတကစိတ်ဝိမာဏကစေတသိက်ဒါဆိုရင်စေစေတသိက်ရဲ့တဘာဝရာကင်းပြီးဖြစ်လို့မရဘူးအတုဖြစ်မှရတယ်အဲ့တော့ဗာဒီပလီခေါ်စမ်းအဟားစားတယ်ဒါဥစ္စာတော့ပြောလို့မရဘူးတချို့ဆန်ဆန္ဒသိပြင်းပြတယ်ဆိုပါတော့ဗျာဥစ္စာတို့စင်ကာပူလာမယ်ဆိုတဲ့ဆန္ဒရှိလို့ဒီရောက်လာတယ်စင်ကာပူလာမယ်လို့ဆွမ်းပြကြချပြီးမရဘူးဗျာပတ်စဖို့ရုံမွားလဲအမျိုးမျိုးမလုပ်ပါဘူးလားဒီတိုင်းပဲဒါပဲလည်းတော့မဟုတ်ဘူးဆိုပါတော့ဗျာခွင့်ရရပြီဆိုရင်အာဆိုပါတော့ချိုင်းနီးစင်ရရှိတယ်ဘုံမပြီးပြန်မယ်လို့ဆန္ဒပေါ်လာတယ်အဲ့ဒီဆန္ဒပေါ်နဲ့အဓိပတိမဖြစ်ဘူးတော့နောက်ကတွန်းပေးတဲ့စိတ်တွေမှမှဆန္ဒအဓိပတိဖြစ်တာဒါပေမဲ့သွားမလို့စဉ်းစားအာမတော်ရောမသွားတော့ဘူးအဲ့ဒါအဓိပတိမဟုတ်ဘူးဆန္ဒတော့ဟုတ်တယ်ဒါပေမဲ့သွားမလို့ပြောပြီးအဖြစ်မခံဘူးရောင်းသွားတာအခုဆိုပါဆိုပြအခုသတိနဲ့ငါသွားမဖြစ်ခွင့်တင်ကြတယ်တချို့ခွင့်မရလို့ဖြစ်တယ်အဲ့ဒါအဓိပတိမတက်ဘူးခွင့်မရသွားမယ်အလုပ်ပြုတ်ပြုတ်ဘူးစီအဲ့ဒါအဓိပတိကမတူးမတူးမဟုတ်ပြောပြတာပါလားဒီအဓိပတိကမကောင်းဘူးဒါကြောင့်ဆက်တော့မလုပ်တာဒါဆန္ဒပြုပြီးပဲအဖြစ်မခံတော့ဆိုလိုတာကသူ့ကိုဘာတာတာမရဘူးအဲ့ဒါအဓိပတိခေါ်တယ်ဟုတ်ပြီနော်ဒါဆိုဆက်တော့အဓိပတိကအာနေတယ်အဓိပတိအာကောင်းမှတတိကအာကောင်းတယ်ဖျားလောင်းတို့ရဲ့ဆန္ဒဖျားလောင်းတွေဝိရိယဖျားလောင်းတွေစိတ်ဖျားလောင်းတွေပညာကြည့်မယ်ဆန္ဒရင်ကြည့်ဆန္ဒမရှိဘဲနဲ့ဝိရိယပေါ်လာဘူးဖျားဖြစ်နေတဲ့ဆန္ဒပရမသောသူမြို့သမီးဘဝနေတော့စားခဲ့တာပဲ။ဒါမဲ့ဗျာတကယ်ကဗျာလေးရတာကလေးတင်ရှင်နဲ့ကဘာတဲ့အထက်မှာသူဆန္ဒပေါ်ပုံနဲ့အဩစရာငါလိုအစွမ်းစားရှိတဲ့ပုဂ္ဂိုလ်တရားသူမြတ်ပြမလို့ပဲတရားတဲ့သွားမယ်ဆိုရင်အတကြီးကရောက်တယ်သူအတွေ့ကလေး။ဒါကြောင့်မို့လူတွေကိုလွတ်အောင်ငါလောက်ပြေးမယ်ဒါပါလေဆန္ဒ။ဒါမဲ့အဲ့ဒီဆန္ဒကဘယ်လိုပြင်းပြတယ်လဲဆိုတော့ဖျားဖြစ်မဲ့ဆိုရင်လေဒါတောင်ပဲကြွားကြွားမိပင်လည်းပဲဖျားရပြတယ်အသက်ပင်သေသေလက်ချီကျူကျူတဲ့နောက်ကမဆုံးနိုင်ဘူးတဲ့အဲ့ဒါမှဆန္ဒကဖြစ်တယ်အဓိပတိတည်းအဲ့ဆိုရင်သူကဝိရိယကြိုးစားပြီဗတိကြိုးစားတယ်နေမှရောက်တဲ့တိသူသွားတာအဲ့ကြောင့်ရောက်တဲ့ဘဝရတဲ့ဘဝမှာပေါင်းနေမှာဖြစ်ဘူးဆိုတော့သူမှရှိဖို့မရှိဘူးဘာဖြစ်လဲဆန္ဒကအဓိပတိတက်ပြီးတော့ဝိရိယကနောက်လိုက်လာတာအဲ့ဆိုဝိရိယနောက်လိုက်လာဆိုဘာဖြစ်လဲစိတ်ဓာတ်ကအဓိပတိပြန်တက်တယ်သူရဲ့စိတ်ဓာတ်ကခိုင်မာတယ်လည်းပဲဖျက်လို့ပေါင်းနေမှာမဖြစ်ဘူးဆိုတော့သူမှမရှိဘူးလည်းဘေးကိုအဖြတ်ခံပြီးပါနေဖြစ်တာဝိတ္တချသက်သေးလက်ထက်တော့ကတိတ်လှူတာအာသူလှူတဲ့ကုသိုလ်ကလည်းဘလောက်ထိကောင်းတယ်လဲဆိုတာနတ်ပြည်မှာရှိတဲ့တရားခင်ပူတာလေအဘာဖြစ်ပါလဲအောက်ဆင်းကြည့်တော့အာဒီတတိယတိတ်လှူတာအာဒီတတိယလှူနေတဲ့တွေပြီးတော့ပြဿနာတက်မှာဘာဖြစ်လို့လဲသူလှူတဲ့လူကတရားမဲ့ဖြစ်မဲ့ကံဖြစ်နေလားထန်ကုန်မှထိုင်တဲ့လူလည်းခက်တယ်ဗျာသူတိုင်ကိုလူမဲ့ပဲထင်တာလူအနာတော့ပြောတော့တိုင်ကိုလူမဲ့ထင်တာ။အော်သူဘာစိတ်ရှိလဲဆိုတာဘရောမှသူများကိုငဲကြည့်တဲ့စိတ်မရှိဘူး။အဲ့ကြောင့်တရားမင်းနဲ့ပါတယ်။တရားမင်းကလာဖြတ်တာ။ဒါပေမဲ့တိုင်ရဖြတ်လို့မရဘူး။အိမ်မှာရှိတဲ့ပစ္စည်းကိုဖျောက်ပစ်တာ။မမြင်အောင်။လူစရာမရှိတော့ဘူး။လူစရာမရှိတော့ဘာလို့ဆိုမြက်ရိပ်ပြီးတော့လှူတာ။တခါကျရင်သူမြဲကြောင်းတာတမန်ရတယ်တခါကျရင်တခြားရတယ်။အဲ့တခြားနဲ့သူတို့လင်မြန်းနေအောင်စားတာ။အကန်ဆိုးကျင်တယ်နေဒါ login နဲ့ကြည့်မှကြည့်တာပါလားပါနေပြီးဒီမနေဘူးလို့ပြောရင်တော့ဒါ log out တိုင်းကြည့်တယ်ဦးဇင်းက login နဲ့ကြည့်မယ်ကန်ဆိုးတယ်နေအဲ့တကြက်ကို2ယောက်ခွဲစားတဲ့နေမှာအလှူခံလာရတယ်ဗျ
ဒါကန်ဆိုးတာပေါ့လော့ဂ်ဒင်ကြည့်မယ်ဆိုရင်ဒါဗာဒီမင်းကြည့်ရင်ကန်ကောင်းတယ်အထမင်းမစားဘူးဘယ်နေတာခုနှစ်လောက်ကြာတယ်အဲ့ဒါနဲ့ပြန်တရားမြတ်နေတော့လာပြောတာမင်းဘာကြောင့်ထုံနေတာတော့ဘူးတရားမြတ်ဖြစ်ချင်လို့လားမဟုတ်ဘူးဆုံးစရာရှိလို့ကိုလူတာမင်းမလူပဲနေပါကွာပစ္စည်းဥစ္စာအားလုံးရစေရမယ်အဲ့လိုမျိုးသူပြောတာအဲ့ဒါနဲ့ပြန်တရားတော်ပြောတယ်တတတရားကိုသာဆွန်ပြီးတော့ဥစ္စာရမယ်ဆိုရင်အဲ့ဥစ္စာမယူဘူးတဲ့ကန့်ချီသူရဲ့တတတရားတဝိရိယအကောင်းလားသူမစိတ်ဓာတ်ခံပါလားဖြူနေတဲ့တတတရားကိုရမယ်ဆိုရင်တော့ပစ္စည်းကိုမယူဘူးတဲ့အဲ့တော့ねဒီလောက်လူတာဘာကြောင့်လဲဩငါဖျားဖြစ်လို့ဖြစ်ချင်လို့လူတာ body ညာဏတပစ္စည်းရောဟောတို့ဩတရားမဲ့အခုမှသဘောပေါက်တယ်စောစီးသဘောပေါက်မှမစိုးဘူးအေးမင်းကဖျားဖြစ်ရင်ရောပြန်ပေးတာတရားမဖြစ်ခြင်းတော့အောင်မှာဒါတော့လောကမှာရှိတဲ့သတ္တဝါတွေကအိတ်သာရှိတတ်တယ်ဆိုတာအဘာဝမစ္စယရှိတတ်တယ်ဆိုတာအဘာဝတရားမင်းနဲ့ရှိတာပဲအခုတရားမင်းတော့မရှိတော့ဘူးဒီတရားမင်းနဲ့ရှိခဲ့ဖူးတယ်ကိုရမဘုရားနဲ့တွေ့ပြီးတော့သောတာမပြေသွားလို့တော့သူမှအိတ်သာမစ္စယမရှိတော့တာအခုပြောတဲ့စကားကြားရင်ခြားနေအောင်မှာအဲ့မှာစိတ်ချခံမှလာပြောတာပါဘောတွေတအားဆုံးတက်တတ်သွားတယ်မြင်ရင်ပြီးတော့လှူရတယ်ဒါမဲ့သူလှူတာကိုမရနိုင်ဘူးစစ်တပ်ခံမှာတကယ်လို့မြန်ဦးစင်တို့လူတန်းပေးကမ်းတယ်လူတန်းစင်းရင်ကြည့်လူတန်းစင်းရင်ကြည့်ဘယ်နဲ့ကလူရဲမှာလဲအတိပတိမတတ်တာပြောတာဒီစိတ်ပဲနော်ဆန္ဒစိတ်တဝိရိယဝိနာဒဆိုဥစဉ်မှာရှိပြီလားအတိပတိတက်မတက်အတိပတိတတိဖြစ်မဖြစ်ပြောတာအတိပတိတာတမ္မာမတက်ဘူးဟုတ်တယ်မဟုတ်လားတကယ်တကယ်မှန်ကန်တဲ့တတ္တရှိမှတက်တာပြီးတော့ဝိမန္တဝိမန္တဆိုပညာဖျားလို့လူခဲ့တဲ့အလှူထဲမှာသူ့ရဲ့ပညာကြည့်လားဘောဓိညာဏကပစ္စယဟောလို့လူနဲ့ဖြစ်ချင်တဲ့စိတ်ရှိကိုမရှိဘူးအဲဆိုမစလို့ညံကိုသုံးမျိုးပြောခဲ့တယ်လူချင်းတဲ့စိတ်နဲ့လုတ်ခဲ့တဲ့ညံပြီးတော့ညံညံချင်းတဲ့စိတ်နဲ့လုတ်ခဲ့တဲ့ညံလူချင်းတဲ့စိတ်နဲ့လုတ်တဲ့ညံဖះမှာဖြစ်ခဲ့တဲ့ညံကလူချင်းတဲ့စိတ်တစ်ခုပဲပေါ်လာတယ်လုံးဝပြောင်းလဲမှုမရှိဘူးလေဒါကြောင့်သူ့ရဲ့နာမည်ကသူကတော်စัจကျင်ပြီးသွားတာမဟုတ်ဘူးတက်လာတာတောင်းရင်လည်းတိစ္ဆာန်ဖြစ်ဖြစ်မယ်တိစ္ဆာန်ဖြစ်တဲ့ဒီစိတ်ဟာအပြောင်းလို့တယ်အဲ့ဒါစိတ်ဓာတ်ခိုင်မာတာပြီးတော့ပညာမှန်ကန်တာဥစ္စာမှာရှိလာဆိုမရှိဘူးဗျာတကယ်ကိုမရှိဘူးသူများတော့မသိဘူးဥစ္စာမှာအဲ့လောက်မရှိဘူးအသက်သာသေပြီးတော့တရားထိုင်မယ်ဆိုရင်အဲ့တရားမထိုင်ဘူးပစ္စည်းလှူလို့ငွေမဲ့ဆိုရင်လှူမှာမဟုတ်ဘူးပြီးတော့တိလာယူလို့သိမဲ့ဆိုရင်တိလာယူဖြစ်မှာမဟုတ်ဘူးစိတ်ဓာတ်ကညံ့တာဘာဖြစ်လို့လဲဘာသာတာအတူဖြစ်နေတဲ့အစိတ်စိတ်တွေကခိုင်မာမှုမရှိတော့အဲ့တော့သာသနာတတိပိခေါ်လဲခိုင်မာလာရင်သာသနာတတိပိခိုင်မာမှုရှိရင်မရှိဘူးရိုးရိုးသာသနာပစ္စည်းသာသနာပစ္စည်းကရှိရမလားသာသနာအညာမညာနေတရားဆိုရှိရလေသာသနာလို့ဖြစ်နေတာဥစ္စာမှာရှိနေတဲ့စိတ်စိတ်တွေကသာသနာလို့ဖြစ်နေတာဒါမှအတ္တိပိမထက်သေးဘူးဒါမှအဲ့ဒီစိတ်စိတ်တွေကအတ္တိပိတန်းရင်ဘာဖြစ်သွားလဲသာသနာတတိပိဒါတော့တစ်ခါလေးဥစ္စာတို့ဖြစ်နေတဲ့စိတ်စိတ်လေးကိုလေအတ္တိပိတတ်ပြီးကြည့်ပါအဒီမီတပ်ပြီဆိုရင်ဘယ်လိုပဲလုပ်တော့မောင်မင်းသားမရှိဘူးအဲ့ဒါကြောင့်ဆန္ဒဝတ္တကိဉ္နာမကမ္မနာသစ္စတိဆန္ဒကပြင်းပြပဲစေတဲ့မဖြစ်နိုင်တဲ့ကိစ္စဆိုတာမရှိဘူးတဲ့အချက်ချင်းရမလို့တော့ပြောတာမဟုတ်ဘူးနော်မဖြစ်နိုင်တာမရှိဘူးလို့ပဲသူပြောတာအချက်ချင်းရမလို့ပြောတာမဟုတ်ဘူးဒါပေမဲ့ဆန္ဒပြင်းပြတဲ့စိတ်နဲ့သာလုံကြည့်နေတဲ့မောင်မင်းစရာကြောင့်မရှိဘူးတဲ့အခုနိဗ္ဗာန်ဟောတာတကယ်ကြားနေတဲ့ဆန္ဒရှိရောက်မှာပဲဟုတ်တယ်မလားအဲ့ဒါကဒါစားတဲ့ဒီပိအဒီပိဖြစ်ပေါ်နေသူပြောတယ်ဆန္ဒဝိရိယစိတ်ဓာဝိမာန်သဆိုတဲ့အဲ့တရား၄ပါးကဘယ်တော့မှ၄ပါးလုံးတပြိုင်တည်းအဒီပတိမဖြစ်ဘူးမှန်တယ်ဦးဇင်းကဆန္ဒရှိတယ်ဝိရိယရှိတယ်စိတ်ရှိတယ်ဝိမာန်သပညာရှိတယ်ရှိတာမှန်တယ်အဲ့ဒီ၄ပါးစလုံးတပြိုင်တည်းအလုံးမလုပ်ဘူးဒါဆိုဦးဇင်းကဆန္ဒရှိတယ်ဝိရိယရှိတယ်ဖြစ်တာမှန်တယ်အဒီပတိမဖြစ်ဘူးသူပြောတာကအဒီပတိ၄ပါးစလုံးတပြိုင်တည်းမဖြစ်ဘူးတဲ့တပါးချင်းစီတာအဒီပတိဖြစ်တာလေအဲ့ဒါသူ့ကိုဘာခေါ်အဒီပတိလို့ခေါ်တာဆန္ဒဝခြင်းမူဦးစီးကောင်းဆောင်ပြုတော့စိတ်စိတ်တည်းတရားတွေကအတူတူကဖြစ်လာခဲ့မှဆိုရင်ဆန္ဒတာနဲ့အဓိပတိဖြစ်တယ်ပြီးတော့ကျန်တဲ့ဝိရိယစိတ်တော်ဝိမာန်တာကအဓိပတိမဖြစ်ဘဲနဲ့နောက်လိုက်တွေဖြစ်တယ်အဲဒါဆန္ဒပြင်းပြပြီဆိုရင်အလိုလိုဝိရိယစိတ်တော်ဝိမာန်တာကနောက်လိုက်ဖြစ်လာအဲဒါကြောင့်ဆန္ဒပြင်းပြတဲ့ပုဂ္ဂိုလ်ပြင်းတဲ့ဆိုထုံးကမရှိဘူးပြီးတော့အဲ့ဒီလိုပဲတဲ့ဝိရိယဝခြင်းမူဦးစီးကောင်းဆောင်ပြုမှဆိုရင်စိတ်စိတ်တည်းတရားများအတူတူကဖြစ်ပေါ်ခဲ့မှဆိုရင်ဝိရိယတာအဓိပတိဖြစ်တယ်ကျန်တဲ့တရားတွေကနောက်လာရဲ့အော်အာရမဏဒီပတိကြည့်မယ်ဒါကအပြင်မှာသာသနာဒီပတိက inside အတွင်းမှာအခုအာရမဏ
ောက်စားချင်အပြင်ကိုကြည့်မယ်အပြင်ကြည့်တဲ့အခါမှာဒီပြည့်ဖြစ်မဖြစ်ဥစဉ်ကြည့်ရမှာပေါ့ဆစ်စစ်တဲ့နံပြားတွေကအလေးမြင့်အာယုံပြုတ်ပြီးတော့တမောဆွဲဆမ်းမြင့်မြင့်အလေးနဲ့အလေးနဲ့ထားပြီးတော့အာယုံပြုတ်လောက်အောင်ဆွဲဆောင်မှုစွမ်းရည်ထူးရှိတဲ့အောင်၆ပါးကိုအာရမနာဒီပတိတဲ့ရူပယုံတတယုံကဏ္ဍရတယုံပေါ်ထပါအောင်လည်းပဲဆွဲဆောင်မှုကောင်းခဲ့မယ်ဆိုရင်ဓမ္မမလည်းပဲဆွဲဆောင်မှုကောင်းခဲ့မယ်ဆိုရင်တဲ့အဲ့ဒါအဒီပတိတက်တယ်တဲ့ဥစဉ်တော့အာရမနာဒီပတိနဲ့ပတ်သက်ပြီးတော့မိကုသားကိုဥပမာပေးတယ်မိကုသားကလေရုပ်ဝန်နဲ့ဆိုတော်တော်ဆင်မပြေဘူးနော်ရုပ်ဆုံးတဲ့တဲ့မဟုတ်ဘူးကမိမကိုပါမလိုချင်ဘူးဒါပေမဲ့ဘင်းရဲ့သားတော်ဖြစ်နေတော့ရုပ်ဆုံးနေပါစေမိဖုရားလေးရပြီဆိုရင်သာသမီပေါ်လာရင်နန်းအလိုရတယ်အမေဖေကရားစေချင်တာအဲ့ဒါနဲ့ပြနိုင်ငံရဲ့အောက်မှာအုပ်ချုပ်ခံနိုင်ငံတည်တည်လေးရှိတယ်ဥစ္စာဗမာနိုင်ငံမှာဆိုရင်တိုက်နယ်ပြည်နယ်ကအုပ်ချုပ်ခံနေတယ်ပဲဒီကအုပ်ချုပ်ကဘဝအုပ်ချုပ်တာအဲဘဝအုပ်ချုပ်တဲ့အထက်မှာမိကိုသားကမင်းသားဖြစ်နေတယ်မိမမျိုးချင်းမဘူးတဲ့တွေ့မှမတွေ့သေးတာဘူးသူချိုက်တဲ့အာရုံနဲ့တွေ့သေးဘူးအဲ့ဒါနဲ့ပြသူ့ရဲ့မိကလည်းပါနဲ့တည်းပြောအောင်မှာပေါ့သူတို့ရဲ့အုပ်ချုပ်ခံဒေသတစ်ခုမှာရှိတဲ့နိုင်ငံငယ်လေးကိုတွားပြီးတော့မိဖုရားတစ်ပါးရှာလာတာ။ဘာဘလို့ရုပ်ရှိတယ်ဆိုတော့မပြောရဘူး။ငါသားကရုပ်ဆိုးတယ်လို့ပြောရင်တော့ဟောလိုက်လာမှာဟုတ်ဘူး။အဲဆိုတော့ငါသားနဲ့ပေးစားမယ်။နိုင်ငံတိုးတက်အောင်လုပ်ပေးဖို့ခေါ်လာတာ။ရေတော်ရလောင်းတဘာဝတီပပဝတီမဟုတ်တော့တဘာဝတီတဘာဆိုတာကအယောင်ဝတီကရှိတာအယောင်ထွက်နေတာ။ဒီမိမမိမပိတ်နေတယ်မိပိတ်ပြောင်းပြန်နေတယ်အဲ့လိုမျိုးကုသကံကောင်းတာဟုတ်အဲ့နဲ့ဘောမပရိယတိုက်လာတယ်ဒါမဲ့မိကူသားရဲ့အမေကမှားလာတယ်ဒီယောက်ျားနဲ့ယူပြီးရင်၄-၆လလောက်တော့တွေ့ခွင့်မရှိဘူးတော့အဲ့လိုတွေ့လို့မရဘူးလေမုံမှာဆိုလို့အဲ့ဒါနဲ့မိကူသားစားတော့ညင်းတယ်အဲ့ဒါနဲ့ပြန်သူချစ်တဲ့မိမတရားဖြစ်လာတာဟုတ်ဖြစ်ခဲ့တဲ့ပါနေလို့စွန့်သွားတာအဲ့ဒါနဲ့သူချစ်တဲ့မိမကိုပြနေတာသူရောက်တော့ရေကစားဆင်းတဲ့ချင်းအချိန်မှာသူကကြာမဲ့ကြာတဲ့အောက်မှာထိုင်ပြီးတော့ခြောက်တာပေါ့သူမိမကိုသူ့ကိုမြန်သဘောကျနေမလားပေါ့သူရုပ်ကဆိုးတာပေါ့လန့်အောင်လန့်နေတယ်သူရုပ်ဆိုးလို့အဲ့ဒါနဲ့ဖားခဲ့ပြန်သွားတာအဲ့ဒီနေရာစပြီးတော့မိကူတာနေလို့မရတော့ဘူးအာရမဏဒီပတိအဲအာရမဏဒီပတိကဘာအာရမဏဆိုရူပရမဏဒီပတိရူပရောပပဝရိယရုပ်ကိုမျက်စိချင်းဝင်လာတဲ့အချိန်ကစပြီးတော့ဒီမိမ့်မှာထွက်သွားလို့မရဘူးထွက်သွားရင်သူလက်ကိုလိုက်တယ်အဲ့ဒါနဲ့သူ့ရဲ့မိကပြောတယ်ထွက်သွားတဲ့ပပဝရိယကိုအာနာနဲ့ပြန်ခေါ်ပြရမလားမလိုချင်ဘူးတဲ့သူများပေးလို့ရတဲ့မျက်စိချင်းကိုလိုလိုရတဲ့မျက်စိကတမိုးရှိတယ်ဟောဖျားလောက်မှာတော့တကယ်ကိုအတူယူစရာအများကြီးပဲအခုကမဟုတ်အမေရှာမင်းအမေရဲ့အာနာနဲ့သူများကိုသိမ့်ပိုက်တာချစ်ချင်းမေတ္တာတရားပဲရပါမယ်သူ့ကိုချစ်တာပဲလိုချင်တာအာနာနဲ့ရတာမျိုးလိုချင်ဘူးဒါမဲ့အဲ့ရဲ့ချစ်တော်မြန်သူသိမှာအဲ့ဒါကြောင့်ဒုက္ခမျိုးမျိုးခံတယ်အဲ့ဒီနိုင်ငံသွားမင်းသမီးလေးဘာကြိုက်တယ်လဲကြိုက်တဲ့ပစ္စည်းအားလုံးပေါ်ကနေတော့အပြင်းနေတော့လှုပ်လှုပ်ပြီးတော့လူတယောက်နဲ့ပြေးပြေးတယ်ဒါမဲ့သူကပြေးလိုက်ပြေးပြေးဆိုရင်မသိမသာနဲ့ဒါဘယ်သူလှုပ်ထားတာအဲ့ဒီစီမတော့ပါဘူးခေတော်ရရတယ်ခေုံခေဦးမတော့ဒီလူတာလို့ရင်မတော့ပေါ့ဒါမဲ့ဒါမဲ့မရဒီတော့ဒီခံနိုင်တဲ့စွန့်အင်းရှိတဲ့ယောက်ျားတယောက်ကိုပြန်ကြိုက်တယ်ဘာဖြစ်လို့သိခံတာလဲအာရမဏရူပရမဏခေါ်တယ်ပပဝရိယရုပ်ကဆွဲမဲ့လောက်အောင်ရှိလို့ဒီတိုင်းမဲ့စူတော်တွေကိုကြိုက်တာဘာဖြစ်လို့လဲတတရမဏတတကပမာဏကဆိုတော့အများကြီးကဘာမှဆိုတော့အများကြီးဒီဆိုတော့မှဒီဆိုပြင်းနေဆိုတော့တို့ချွတ်နေဆိုင်ဆိုင်ဖြစ်နေရတာပဲဟုတ်တယ်မလားဘာကြောင့်လဲဒါရုပ်တဲ့မဟုတ်ဘူးဒီတန်းကိုသူများနောက်ထောင်လို့မရပဲသူနောက်ထောင်ရင်စင်ပြေတယ်အဲ့ဒါကဘာလဲတတရမဏဒီပတိတတရုပ်ကန္တာရတ္တဖောတတ်ပါရတ္တမှာအရာသာမှာအဒီပတိတက်တဲ့မင်းသားတရားသူကိုယ်ွယ်တဲ့ရေသိကနေပြီးတော့သနာလို့ဆိုတော့စားဖို့အောင်ဇဘုတ်တပြည်သည်ကိုကျွေးတာတောင်ကျွန်းရဲ့ထိတ်မှာပေါက်နေတဲ့အပင်အခုတည်းရှိတယ်ပြောတယ်ဘယ်နာတော့မသိဘူးဆိုလို့ကိုစွမ်းမှာမဟုတ်တာအဲ့ဒီနေရာကိုရောက်တယ်ယသိကတော့ဇန်နေပင်ကြီးနဲ့သွားတယ်ပုတ်ပုတ်ဆိုတော့ရလာတာပေါ့မင်းသားလေးကိုကျွေးတာမင်းသားကစွဲနေတာ Rather Ramana Deepti ဒါကိုလုပ်ပြပါမယ်မရနိုင်ဘူးလေ
ဟိုကသူ့ကြုံမှာမဟုတ်ပဲနဲ့မယူပေးဘူးအဲ့ဒါနဲ့ယူပြီးသေးတာ gain အဲ့လောက်ဒီသေလောက်တက်တိဖြစ်တာပါလေအဒီပဒီဟုတ်လားမလားပြီးတော့ portable remnant ဒီပဒီအဲ့ဒါတော့ပင်စားပါပြီပင်စားပါပြီကရုပ်သိမ်းဆိုးတာလေနောက်သူ့တော့ကောင်းမထင်းနဲ့ထိတဲ့လူကယူတယ်ဘင်းယူမတန်ဖြစ်ခဲ့တာဒါပေမဲ့ဒီရုပ်ဒီရင်နဲ့နန်တော်နဲ့ကိုခေါ်တော့တော့အဆင်မပြေဘူးအဲ့ဒါနဲ့သူနဲ့သူအိတ်ပြီးတော့အိတ်ခမ်းထမ်းမှာတန်လေးကိုဖွက်ခဲ့တာဘင်းရင်ကအဲ့နဲ့နန်တော်ရောက်တော့ပြောတာဗောငါတန်လေးပြောက်တယ်ရှာစမ်းသွားချတော့တွေ့တယ်တန်လေးတွေ့တယ်ဆိုတော့အဲ့ဒီအိမ်ကသွားပြီးသိတယ်ပဲအဲ့ဒါနဲ့ပင်စားပါပြပြောတာဗောကျမတို့အရင်ယူတာမဟုတ်ဘူးကျမစီလာတဲ့ယောက်ျားတွေတောင်ယူလာတာနင်းကဒီယောက်ျားသိလာတော့မသိဘူးဒါမဲ့လက်ကိုဆန်းတော့သိတယ်လက်ကိုဆန်းသိတယ်ဆိုတော့အဲ့ဒါနဲ့ဘင်းကအပိတ်ထုတ်တယ်ခိုင်းတန်လေးနဲ့နေဆုံးရှိတာကတော့သိကြတာနန်းတွင်းမှာရှိတဲ့လူတွေပဲယောက်ျားအားလုံးအဆန်းခံရမယ်အဲ့ဒါမှအမှန်ကြီးပါပါလားအဲ့ဒါနဲ့ကလကချိုက်တော့အပေါ်လေးထားတာလက်ညှိုးထိုးထိုးခံထိုးပစ်လိုက်တယ်ကင်ခံတဲ့လူတိုင်းယူမတက်တဲ့ဘင်းကိုသွားလျှောက်တယ်အမှန်ကြီးတရားမှာအရှင်ဘုရားအပြစ်ကိုကျူးလွန်တယ်လို့ပြောလိုက်ပါတဲ့ရထုအောင်နဲ့ဆွန့်ပါမယ်တဲ့ဒါပေမဲ့ပင်စားပါပြီတော့သူ့ကိုပေးပါတဲ့ကန့်ကြည့်အောင်ပါလေဟောထပ်ပါရမနာဒီပဒီအသက်သိခံရတယ်အဲ့ဒီလိုအချင်းတွေကိုကြုံမှဘင်းကသူပြောတယ်သူထားခဲ့တာအေးမင်းတို့ဒီလောက်ခံစားရရင်ငါလဲဘင်းကပိုင်လာအဲ့လိုမျိုးဟုတ်တယ်လေမင်းတို့တော့မှဒီလိုဖြစ်ရင်ငါတညာအေးပြီလေတော်ပါပေါ့ဟုတ်ရမလားဒါပါလေဟောထက်ပါရမနာဒီပိဩဓမ္မရမနာဒီပိဆိုရင်တော့ဒီကကဘုရားရဟန္တာညာနိဗ္ဗာန်ကိုအောင်ပြုပြီးတော့နေရတာတော့အရာပါရှိတာမရှိဘူးလေအဲ့ဒါကြောင့်ရဟန္တာဖြစ်ပြီဆိုရင်ခုံဝင်စားမှလည်းပြောလို့မရဘူးဝင်ကိုဝင်စားတယ်ဘာဖြစ်လို့အာယုံကအဒီပိတက်တယ်တော်ပါပေါ့နော်အဲ့မှာအာရမနာဒီပိအဲ့မှာကြည့်မယ်အာရမနာဒီပိပစ္စည်းအကျဉ်းချုပ်အိဋ္ဌဖြစ်တဲ့နိဗ္ဗာန်နာရော18ပါအိဋ္ဌဆိုတာလူကျင်တာပြောတာဒေါသမူဒွေမောဟမူဒွေဒုက္ခတာကိုကာယဝိညာဉ်ချင်း84ပါဒေါသအိဋ္ဌမစ္စရာကိုကိုစာဝိသကဇာချင်း78ပါနိဗ္ဗာန်ဆိုတဲ့အာယုကိုပြုမှာကဒီဘက်ကလောဘမူစေ10ပါမာဟုတို့10ပါမဂ္ဂရညာနာတံပြော4ပါလောဘတို့10ပါဆိုတဲ့78ပါကဆယ်တဲ့ဇေနောလောလာအတမစရပုပ္ပဇဝိဝိသိကဇာအပမညာကျင်ဆယ်တဲ့45ပါးကနေတော့အာရုဒ္ဓအာယုံကရှေ့မှာရှိတဲ့အိဋ္ဌပိဋကနိဗ္ဗာန်နာနိဗ္ဗာန်နာဆိုတာကတွေ့ထီလို့အရာတဲ့အရာလေရူပယုံတာကန္တာဘရတနာကနိဗ္ဗာန်နာပဲဒီမှာထုတ်ထုတ်ကြတဲ့နိဗ္ဗာန်မပါဘူးလို့ဆိုတော့ပါတယ်အဲ့ဒါကကုတက်မဟုတ်ဘူးပြောဒါအရိယာပြတ်တို့တို့အာရုဒ္ဓကနိဗ္ဗာန်နဲ့အာရုလို့မရဘူးဒီဘက်မှာဆိုရင်မာကုတဉာဏ်ကတန်ပြုတ်လေးပါတို့တို့အိုဆိုပြီးတော့မာကရိယာဉာဏ်တန်ပြုတ်လေးပါပါတယ်အဲ့ဒါကနိဗ္ဗာန်ကိုအာရုဒ္ဓပြီးတော့သာသနာဒီပတိပစ္စည်းအချင်းချုပ်အာရမနာဒီပတိပစ္စည်းအချင်းအချင်းချုပ်ကိုမေးဖို့တယ်ဗျာ2000ခုနှစ်ကပြီးတော့သာသနာဒီပတိပစ္စည်းအချင်းချုပ်လည်းပဲ2000ခုနှစ်ကမေးဖို့တယ်ပစ္စည်းပစ္စည်းကအကြောင်းနဲ့အကျိုးအကြောင်းစန္ဒာဝိရိယစိတ်ဓာတ်ဝိမန္တဆိုတဲ့အဓိပတိတရား၄ပါးထက်ကတပါးပါဟိုဘက်ကပစ္စည်းပန်ဆိုရင်အဓိပတိတက်ခါသူ၃ဓာတ်ရှိချင်းလေးရဲ့အဓိပတိတက်မှာအဓိပတိမတတ်ရင်မဖြစ်ဘူးဦးဇင်းကစန္ဒာရှိတယ်တော်ရင်လည်းဆန္ဒရှိတယ်၊လာရင်လည်းဆန္ဒရှိတယ်။အော်မိုးရွာနေရင်မပွားတော့ဘူး။ဆိုပါစို့ဥပမာဒီတင်းနဲ့လာဖို့စိတ်ကူးထားတယ်ပြင်ပြီးမိုးကဝိုးဝိုးပြီးတော့အမှမွားတော့အဲ့ဒါပါလေ။ယိုယိုဆန္ဒအော်အဒီဒီတက်ခန့်နဲ့သွားကြုံရင်တောက်လို့မရဘူး။အဲမရအောင်ကကဟိုင်းလာမှာအဲ့လိုမျိုးအဲ့ဒါပါလေအဒီဒီတက်ခိုက်ခေါ်တာ။ကိုလုံးမဲ့ဆိုတဲ့အလုပ်တစ်ခုကိုမရက်ပဲနဲ့ဖြစ်အောင်လုပ်ရင်အဲ့ဒါအဒီဒီတက်ခိုက်အမြဲတမ်းတက်လာ။တော်သူပြောတာတက်ခတ်လို့ပဲပြောတာလေတိုင်းတော့တားလို့မရဘူးတဲ့အဓိပတိတက်ခိုင်းမောဟမူစေနှစ်ပါးဟန်တိပတ်ချင်းသာဒီပတိဇောအဓိပတိရှင်တဲ့ဇော52ပါးဇောဘယ်နှပါးရှိလဲဘာလဲရောပါရောပါအဲကိစ္စသင်ဟာသင်ခွင့်သိတယ်လေဇောဘယ်နှပါး55ပါးဘာလဲအာဟုတ္တဆေဆန္ဒပါအာဇေဆေပါသမာဓိနဲ့ဆက်ပြီးပြုတ်တယ်နဲ့လိုက်လာတာပဲအာဇေပါလားလိုက်လာတာဒီလူကြီးဘယ်လိုလူလဲမသိဘူးမဟုတ်ဘူးဆိုရင်ညင်နေပေါ့မဟုတ်ဘူးအာဇေဆေအာဟုတ္တဆေဆန္ဒပါပြီးတော့
Maaf. Mata apa? Aku tu, ku tu, kriya, aku tu. Hobi no? Esok ayah sedang ma, apa aku dah? Para apa balik? Hati tu ber. Esok aku tu saya senang ba. Bila? Hati tu ber, coba. Ma aku tu, sheba, ma kriya, sheba. Bila? Mereka jenis ni, mereka ni dibeli dia balik. Kamu lah, mereka kudo, kuba, mereka kriya, kuba. Biro lagu dah. Oh, ini macam mana? Tu perahu, macam macam. Moha mu dua, hati lo ber. Hobi nak moha mu dua kan? Aku tu se senang balik kan? Hati lo baga, ayah se senang. Baru macam dibeli dia bo. Hati lo baga dibeli dia tu jadi amam moha. Ayo minum dah, jom dah. Pihak siapa hati lo baga pihak mana? Wah mago minum, jom dah. Dibeli dia tu jom dah, ayo ni tu itu jom dah. Orang mana? Esok mahu musim nampak hadir buat cina itu, adibri ya, mazan ni nampak macam. Esok adibri jadi deh, zoga mazan nampak sih deh. Kalau jam dua, tak adibri zoga. Adibri ni aduh cina deh, zoga mazan nampak. Betul? Wujud kita adibri dia buat cina, sedekah mazan nampak. Aima adibri dia buat cina deh, tapi lo deh. Sana wuria, wimana tu adibri deh. Hobi nak? Esok adib di dek adib di dek dek sana ubah ya. Dan adib di muda dek sana kan sihir dek. Maksudnya abangin dua cendol sudah dek. Abangin dua peran dia sihir dek. Tiga tiga jubi ni ya mak. Abangin dua jubi abangin ni. Dan abangin dua cendol mak jom doa bu. Tiga tiga nampak cendol ngasih cendol apa? Kalau mana nampak cendol mak nampak nampak cendol. Masa ni terbaca. Wujud kita ada asal khusus macam itu. Tuat terlalu jauh balik. Tapi adib ni mah asal khusus macam ni. Adib ni cerca sana ubeh payah. Adib ni muda dah sana ubeh tu meyak. Ada jangan masa ni terbaca. Biro adib ni sedesa aja. Ada juga besok besiok bandar. Besi so acah. Besiok bandar acu. Jangan mana? Biro anandra teman anandra aja. Anandra ni teman anandra dulu ber. Tapi lu punya hor ada solo di mana bahram dia. Piaga tuan yang boros lah. Anandra home dia ada bobo ye. Teman anandra home dia ada bobo ye. Bobo ni dia kau tuh. Oh, piaga ni. Lepas itu dia tuan yang bobo. Jatai dia bobo sih. Jatain dia bobo. Oh, ni. Ujian tu jalan. Kemian tu dia hobi ye. Nampak mana yang dia ulah home. Piaga tu dia kah hobi. Hobi. Nampak ni dia nampak dia ulah. Kata hobi ye. Tanya ujian tu piaga macam piaga. Kemana boh? Di luar sini juga kenyang mulai mesibu. Biro tu mian berlebih, matui bui naibu. Dan yang anandra, nama anandra ni, nabi saya dulu ber. Tapi dia berapa? Hanya di kuam apa? Anandra biasa sudah agak. Acah mesi dia dibiak. Cizu dia lo. Cizu tu saya sedikit dia lo di anandra. Oh, cizu gubi orang. Anandra tu acah mesi. Subuh tu sendiri dia buih, buih asalan na, buih kopi saja. Pensar orang buih. Ada acah mesi setak jubi dua. Tapi anandra tu bawa ya. Nafsi gubi orang. Cizu kan dia lo. Tak hidup tapi gubi orang. Dan di dalam bumi, beliau balam deh. Bukan asalan apa? Dan di dalam bumi sih, bukan asalan apa? Sihibu. Ada tu tuan. Sihir itu sih sedih dia dua balai. Anandra. Siapa sih mesin? Nama sih pi sih ajaong mesibu. Oh tu tipan ni macam apa tu lah? Nama sih tu beliau macam sih sih mesin ni pi sih ajaong mesibu soye. Beliau sih apa nama? Beliau teman anandra. Kau semua cah mesin dia pi. Jisu beliau tu. Sihir itu sih sedih dia lu deh. Teman anandra. Kau semua tu beliau deh. Lama macam apa? So bazar tidak boleh mengasana boleh buat sedar sih deh. Dan tidak boleh bila ni mengasana nak lawu lama. Tidak boleh bila boleh buat sedar pizza tuh kan? Mesir. Telung si tua dah kan? Anandra. Ayat telung si tua dah ni apa? Tidak boleh bila boleh mengasana nak lawu lama kan? Sama anandra. Hobi nak? Cari tua dah telung si deh. Tapi apa dah nak? Acah mesir tu ada bila. Telung si tua dah kan? Anandra. Telung di tuan ni mati dia boleh biar, boleh ngasakan lama, boleh ngasakan biar, boleh ngopi sejak lama, boleh ngopi sejak biar. Pensa pada boleh sejak lama. Allah aku sama nandra. Tapi dulu ber, okay. Bukti cara ini, tidak boleh ngasakan, boleh ngopi sejak, pensa pada boleh sejak. Elu, dulu ber. Tapi mac tadi kan dulu. Kalau mana, nandra lo biar ni, siaga sebelah. Sama nandra lo biar ni, nabo sebelah. Acham sih bule. Anandra biar, sama nandra biar, cizu juga. Sisi itu sesi dari dia tu ya. Si Bobin nak cukup jauh tua kemes suji. Esok esok tadi kemes tua. Jom jauh kemes tua dia. Cukup jauh tua nama yang hobi kan. Tapi ubi la. Si macam ni dek. Tidak mungkin sudah the body ada kuah dek. Lulu cukup nama yang hobi dek.
ချိုးသွားတဲ့ခါမှလည်းတတိမချမ်းနဲ့ချိုးမသွားဘူးတတိကိုချန်ခဲ့တယ်တဲ့ပြီးတော့မိမိတို့နောက်နောက်တစက်တစက်တဲ့နောက်နောက်ဆင်းရဖြစ်ပေါ်လာအကြမ်းလန်းအောင်ရှေးရှေးဆင်းရကနောက်နောက်ဆင်းရကိုကျေးဇူးပြုမှချိုးသွားခြင်းဖြစ်သည်တဲ့သူကချိုးသွားတဲ့ခါမှတတိကိုထားခဲ့တယ်ဘာဖြစ်လို့လဲစတန်ပြောင်းလာအဲ့လိုမျိုးကျေးဇူးပြုတာကိုအနန္တရတတိနဲ့ကျေးဇူးပြုလို့ခေါ်တာပါတဲ့ပြီးတော့ရှိရှိစေကနောင်နောင်စိမြတ်ကိုကောင်းစွာအချမ်းနဲ့ကျေးဇူးပြုကြဖို့တမန်တော်ကောင်းစွာကျေးဇူးပြုရတယ်ကွာဒါပြီးရင်ဒါဖြစ်ကိုဖြစ်မယ်ဆိုတဲ့တတိကိုခြံပေးခဲ့တာကတမန်တော်ဒါဆိုဆိုတော့စိတ်တွေဖြစ်စင်မှာတတိမပါတဲ့စိတ်ဆိုရှိတာမရှိဘူးဒါပေမဲ့အဓိပတိတတိပါတဲ့စိတ်ကခိုင်မာတယ်အဲ့ဒီစိတ်ကနောက်ပြန်ဆုတ်တဲ့ဆိုတာရှိတော့ဒါဆိုဆိုတော့မြေတန်းကိုယ်တို့လောက်တဲ့ခါမှာအဓိပတိတက်ဖို့တော့လိုတယ်ပြန်ဒီပြည်ကအလိုလိုလာတာမဟုတ်ဘူးလုံးယူရတာကုသိုလ်ကတော့အလိုလိုလာတယ်ဆိုပါဆိုအော်ဖေကလည်းတွေ့တယ်ရှိခိုးလိုက်မယ်ဟမ်ဒါလေးပဲတွေ့လို့ရှိခိုးတာဒါအာရုံနဲ့တွေ့တာဟေတုတော့ဖြစ်တယ်ဒါအဲ့ဟေတုကိုဦးဇင်ကအဒီပြေပြောင်းစိတ်ကိုပြင်းနေပြရတယ်ဒါအတွေ့အကြုံများမှာဘာဟုတ်သစ္စာသိပ္ပံသာဝိညာဉ်သာသုတခိတောဆိုတဲ့အမင်္ဂတရားတော်တာဘုဒ္ဓကမြတ်တဲ့ပုဂ္ဂိုလ်ကအာရုံတွေ့တာနဲ့ဆိုပါဆိုရွှေတော်ဘုရားဆိုရင်လူတိုင်းဖွားဖို့ရတယ်ဘာဖြစ်လို့လဲအာရမဏဒီပတိတက်နေလို့ဒီအာယုံကဘောမပြဘူး။ဒါမှမဟုတ်သာသာတဲ့ဒီမိတက်ပေါ်လည်းလိုသေးတယ်။အာရမဏအာယုံလေးနဲ့ဆွဲနေလို့လည်းဘာမှမထူဘူး။ဟုတ်မလား။သာသာတဲ့စိတ်တွေပို့ပြီးတော့ပြောင်းလဲလာအောင်ဘောကတက်ပြရတယ်။စိတ်ကိုပြောင်းပြီးမှအဒီပတိတက်တာ။သူ့သဘာဝနဲ့တွားနေလို့လည်းမထူဘူးလေ။ဆိုပါဆိုဒီတွားနေတာဆိုရင်အဒီတာဘဝင်ဝေငါဆရဏဝေငောပဲစရာပဲစရာပဲစရာစဝင်ညတမလေးစန္ဒနာဝတော်ဇောအဲ့ဒါဒီပတိတက်တာဇောမှာတက်တာ။သူပြောတာပါဒီပတိဇောဆိုတာဇောကိုပြောတာ။ဟုတ်တယ်မလား။ဒါဆိုဇောကိုပြင်ဖို့ဆိုရင်အာယုံမှရှိတယ်။အဲ့ဒီအာရုံကကိုယ့်ရဲ့စိတ်ထဲမှာရှိနေတယ်ဒီအာရုံနဲ့ပတ်သက်ပြီးဒါဖြစ်ကိုဖြစ်မယ်ဆိုတွေ့ထားရင်ဇောကပြောင်းလဲသွားတယ်ဒါဆိုဇောကလိုလိုပြောင်းလာတော့မဟုတ်ဘူးကိုကပြောင်းပြီးမှဖြစ်တာပြောင်းပြီးပြီးမပြီးပြီးဖြစ်နေမှာတော့အနန္တရသမဏန္တရဒါကြောင့်အနန္တရသမဏန္တရတတိကဘာမှမထူဘူးစိတ်ရဲ့ဖြစ်စဉ်တဘာဝ48တရကားနေနဲ့ဖော်ပြမယ်ဆိုရင်စက္ကဝိညာဉ်စိတ်ကဥပ္ပတ်ချိပင်ဆိုတဲ့တတန်းကောင်ကြီးချုပ်ပြောက်သွားပြီမယ်တဲ့မနောတက်ဆိုတဲ့တံတွေဆိုင်စိတ်ဖြစ်ပေါ်အောင်ကျေစုပြုခဲ့တယ်။တံတွေဆိုင်စိတ်ကလည်းပဲအဲ့ဒီလိုပဲ။ဒါဆိုရင်ဘုရားတို့ဝိထိထားပေးတာ။ဘယ်စိတ်မှပဲဖြတ်ပြော့ပြော့တူတူပဲ။သူကစက္ခုဝိညာဉ်ကစပြီးဖြတ်ပြော့တယ်။စက္ခုမပြီးရင်မလာဘူး။တံတွေဆိုင်စက္ခုဝိညာဉ်ကိုချုပ်သွားတယ်။ချုပ်သွားပြီမဲ့အတိတ်ကိုခြံခဲ့တယ်ဘာပေါ်လဲ။တံတွေဆိုင်။အာယုံကိုလက်ခံပြီးဘုသူခြံခဲ့တယ်လေ။တံတွေဆိုင်ပြော့သွားတော့အာယုံလက်ခံလည်းမရဘူး။အာယုံကိုဆုံးနာတယ်။အဲ့ဒါမှအဖြူအမဲအနီအဝအပြာငါတိတူမတိတူတော့ပေါ်လာမှာဘို့။ဒါတတိခြံခဲ့လို့ဒါဒီစိတ်တွေကအလို့လုံးနေတာတတိမချန်အဲ့ဒီဆိုစိတ်ကအလုံးမလုံးဘူးအဲ့ဒါကြောင့်ဘဝမှာတတိသိမကောင်းပါနဲ့တတိကောင်းတဲ့ပုံကိုယ်တွေကစိတ်တွေဆက်နေပြီဆိုရင်နိဗ္ဗာန်ကိုရောက်နိုင်မှာဘူးနိဗ္ဗာန်ရောက်စေတဲ့တတိကိုယ်သာကောင်းနောက်ထပ်တတိမရှိတော့ဘူးလူတွေအားကိုယ်တို့လို့ဆိုတတိကောင်းတယ်အခုတကြံရဲမှာဆိုရင်တောင်းမှာပဲဟုတ်လားမလားတောင်းလို့မရဘူးတတိသိကောင်းနေတာဒါဥစ္စာပြေပြောတာမဟုတ်ဘူးလေကောင်းမကောင်းတဲ့နေရာမှာတတိကောင်းခဲ့တယ်ကောင်းနေတဲ့နေရာမှာတတိကောင်းဖို့လိုတယ်စွန်ရတဲ့တတိနဲ့လုံးကြည့်ပြရောက်ပါနေတယ်ဒါကတော့အနန္တရာသမဏတရာကိုရှင်းပြတာဒါဦးဇင်းတို့ဝီချင်းနဲ့ကြည့်ရင်ဆင်ပြေပါလေပြီးတော့အနန္တရာပစ္စည်းနဲ့သမဏတရာပစ္စည်းအ내ထူးခြားမှုမရှိဘူးတဲ့အနန္တရာနဲ့သမဏတရာပစ္စည်းဟာသရစကားတန်ပဲကိုယ်တယ်ဒိဗေကတော့ထူးခြားမှုမရှိဘူးတဲ့ဥပမာပြောမှဆိုဥပစေယရုပ်နဲ့တန်တေတိရုပ်နှစ်မျိုးပွဲပေမဲ့ဇာတိရုပ်တစ်ခုတည်းဒါကဂျိုပန်ကိုသိရင်ဥပစေယနဲ့တန်တေတိဆိုတာရှိတယ်အဲ့ဒါကပေါင်းလိုက်ရင်ဇာတိ။အော်ဇာတိဆိုတာကဥပ္ပစီယနဲ့တန်တတိပြောတာပါပဲလို့ပြောတာ။အခုပြချမ်းတာမရှိဘူး။အဓိဝဆနာနိရုဒ္ဓိအဓိဝဆနာတို့နိရုဒ္ဓိတို့ဒါဒုက္ခဒုက္ခ22ပါးကိုသင်ဖို့မှတိပါ။ဘုဇဏတို့တော့သင်တော့သင်ခဲ့ဘူးလေ။ဒုက္ခရဲ့တိက္ခရဲ့နှစ်ခုတွဲနှစ်ခုတွဲလေးတွေ။ဆိုပါစို့အဖြူအမဲ။အဲ့ဒီခုတွဲလေးရှိတယ်။သုံးခုတွဲဆိုရင်ခုတို့အာခုတို့အာမြတ်ကတာ။အဲ့လိုခွဲတာ။တော့နှစ်ခုဆိုရင်ဒုက္ခခေါ်တယ်။သုံးခုဆိုရင်တိက္ခ။ဩပဋ္ဌာန်းရွတ်တဲ့ခါမှာပဋ္ဌာန်းစာအုပ်ရှိတယ်လေ။စာအုပ်ကြည့်ပြောတာနော်။စာအုပ်သေးသေးမှာဒုက္ခတိက္ခမပါဘူး။နည်းနည်းသတိထားကြည့်အဲ့မှာဒုက္ခလေးတိက္ခလေးပါလိမ့်မယ်။ဒုက္ခဆိုတာနှစ်တိက္ခက3အဲ့မှာဒုက္ခအဓိဝဆနာတော့နဲ့နေလို့ဒီတော့မှနာမည်နှစ်မျိုးကွဲပြင်မလို့တရားကောတစ်မျိုးတည်းဖြစ်တယ်လို့ပဲ။ဒါရလူတွေပြောရင်နားမလည်ဘူးဗျ။ဘဏရှိရှိမဲကိုမသိတာလေ။ဘယ်သိမလဲ။သူမှမသိဘူးလား။ဟုတ်တယ်မလားဒါတော့ကိုပြန်ချမ်းသာမှုမရှိဘူးဘာမှလုံးနဲ့ဘာမှလို့ပြောလို့နေအရာကြီးနဲ့ဘာဘူးကြီးတူတူပဲဟုတ်တယ်မလားငါလည်းကို
ခုလဲငါငါခုလေအဲခလာကြီးပဲဆိုပြီးတော့တွားခဲ့တာလေရေတွင်းနဲ့ပြုတ်ကြနေတာလူခံကြတော့တွားခဲ့တာတွားခဲ့တာကြည့်တော့ခလာမြင်တယ်ဗမာထားခဲ့တယ်အဲခလာကြီးကမကဲဘူးဆိုခလာပြန်ပြောတယ်ခလာလဲလူပဲတဲ့လူလဲခလာပါပဲဟုတ်တယ်လေခလာလဲလူလူလဲခလာပဲအဲ့ဒါငါလဲငါလဲမကူလဲငါပါပဲပြီးတော့အနန္တပစ္စည်းတမန္တနာပစ္စည်းထူးခြားမှုရှိကြောင်းအချို့ဆရာတွေရဲ့ယူဆခြင်းအဲထူးထူးခြားခြားပြတချို့ပုဂ္ဂိုလ်တွေကဖျားဟောတာနဲ့နည်းနည်းလေးပို့ပြီးတော့တွေးတာရှိတယ်ဒါမဆန်းဘူးအခုစာပေသင်တဲ့ပုဂ္ဂိုလ်တွေတောင်မှအဲ့လိုကိုယ်ကတွေးတာရှိတယ်လေတချို့ယေဝဒအမထေစတဲ့ရှေးဆရာတွေကပရမတ်နဲ့အကြာမရှိဘူးသူပြောတာပါလေပရမတ်အ ਨੇ အကြာမရှိလို့အနန္တရာတဲ့အချိန်ကာလအကြာမရှိလို့သမန္တရာသူပြောတာဒိဗိဒိမှတ်တာနော်ပရမတ်နဲ့အကြာမရှိရင်အနန္တရာအချိန်ကာလအကြာမရှိရင်သမန္တရာဒါ96ကမေးကေစီဆရာတို့ရဲ့အလိုအရအနန္တရာသမန္တရာရဲ့ဒိဗိဒိကိုကြီးပြပါဆိုရင်ပြန်ထားပရမတ်နဲ့အကြာမရှိရင်အနန္တရာအချိန်ကာလအကြာမရှိရင်သမန္တရာလို့သူကပြောတယ်အဲ့မှာဘာဖြစ်လို့လဲဆိုတော့တဲ့နိရောဓဝဋ္ဌန္တနိရောဓဉာဏဉာဏကုသဏဖလသမပယအနန္တရပြစ္ဆေနပြစ္ဆေယဒါခဏလေးမေးထားလိုက်ဥစ္စေနိရောဓသမပယနေကိုကြည့်ပြောမယ်ဒါနှစ်ပိုက်ကိုပြောတာကိုဥစ္စေတော့နားမလည်ပါဆိုတော့နိရောဓသမပယဝိသိပတိဝိသိနဲ့ပြောမယ်နိရောဓသမပယပတိဝိသိဖြစ်ပုံပြန်ဘယ်လိုဖြစ်တာလဲဟမ်လောက်ပါအတိတ်ကဝင်တော့တော့မရဘူးလေပါလေလောက်ပါဘွေငါဆလနာလေဗျာအဲငနောတာဘွေစံသွားဘွေငါဆလနာဘွေဘုပ္ပစေတာပြီးတော့လောက်ပါမယ်ငနောတာဘွေစံစကုရင်တမလေးစံလာမဟုတ်ဘူးလေဗျာလောက်ပါပါလေလောက်ပါပရိကံဘုပ္ပစာအမှုတော်ဘုတွက်ဘူးဒါမှစက်ကိုချောင်းနေရောညနာညနာယမနာဇောကုသိုလ်ဆိုရင်နှစ်ချိန်ပဲကရိယာဆိုရင်နှစ်ချိန်ပြီးတော့ပါလာတယ်နေရောဒါနေရောဟိုနေရောချုပ်သွားပြီဟုတ်ပြီဒါဥစ္စတော်နေရောတမပတ်တီကိုချိဖို့ပဲတင်ခဲ့ဘူးလေဒါသူ့ရဲ့ဖြစ်ပုံပြန်ဖြစ်လာတာမသိဘူးကြည့်မယ်သူစက်ညုံရှင်းပြမယ်ဆိုရင်လေတမန္တနာပစ္စည်းနဲ့ဂျေဇုပြုကအမြဲတမ်းအချိန်ကာလမချပဲဂျေဇုပြုလို့ပုံသင်သတ်မှတ်လို့မဖြစ်နိုင်ဘူးအချိန်ကာလမချပဲသူကဂျေဇုပြုမှာဟုတ်နောက်အခုအချိန်ကာလချသွားပြီလေနေရောတမပတ်ဝင်စားပြီဆိုရင်စိတ်စရည်ဖြစ်သေးလားဖြစ်ပါသွားပြီအချိန်ကာလသူပြောတာကအချိန်ကာလအချားမရှိရင်တမန္တရာပြီးတော့ပရမအချားမရှိရင်အနန္တအဲ့သူပြောတာကိုပြန်ထောက်ပြတယ်တမန္တရာပြည့်စုံတယ်ဂျေဇုပြုတဲ့နေရာမှာအမြဲတမ်းအချိန်ကာလမချဘဲဂျေဇုပြုမှာပုံသင်သတ်မှတ်လို့မဖြစ်ဘူးတဲ့တစ်ခါလေးမှာအချိန်ကာလချနိုင်မှာဂျေဇုပြုရတယ်ရှိတယ်ဥပမာနေရောဓသမပတ်ဝင်စားတဲ့အချိန်ကဖြစ်ခဲ့တဲ့နေရောဓညာနာတညာယမနာဇန်သောစိတ်ဟာနေရောဓသမပတ်မှာထားတဲ့အချိန်မှာဖြစ်ပေါ်လာတဲ့အနာဂမ်ကိုအရတ္တကိုစိတ်ကိုသမဏတရားပြည့်စုံနေဂျေဇုပြန်ပြူတယ်မှန်တာပေါ့ဒါကြောင့်နေရောဓာဆိုတာချုပ်သွားတာဒီကနေရောဓာဆိုတာဘာမှဖြစ်တာမဟုတ်ဘူးเนาะဥစ္စေတော်ဝိသေချာတဲ့ကမှာနေဝဉာဏဉာဏဇောပြီးရင်နေရောဓာသမပတ်ဒါနေရောဓာပြည့်ပါလာတယ်ဖို့ဖို့ဆိုတာအနာဂမ်ဖို့အရတ္တဖို့နေရောဓာခဏပြုတ်ချတာနေရောဓာချုပ်နေတဲ့အချိန်ပြောတာဘယ်တော့ကြာမလဲခொနေရဲ့စိတ်ဖြစ်တာမဖြစ်ဘူးအဲ့ဒါနေရောဓာပေါ့လေဒါမဲ့ဦးနော်စိတ်မဖြစ်နဲ့ပြေးသွားတာနောက်မှဘာပေါ်လာလဲဖို့အဲ့ဒီဖို့ကခုပေါ်လာမဟုတ်ဘူးခொနေရဲ့ကြာပြီးမှပေါ်လာသဘောပေါ်တာနော်တကယ်တကယ်စိတ်တွေကဦးစင်ဖြစ်စင်ပါဆိုရင်မျက်စိတစ်မိနစ်မှာဂရေတသိန်းဖြစ်တယ်အခုကစိတ်ဖြစ်စင်တစ်ခုလေးပဲဒါမဲ့စိတ်တစ်ခုနဲ့တစ်ခုကြားမှာခொနေရဲ့ကြာသွားတာသဘောပေါ်တာနော်နေဝဉာဏဉာဏရဲ့ရတနာဇောပြီးတာနဲ့ဘာလာမလဲအနာဝိဖို့ပရတ္တကိုလာမယ်လာလို့မရဘူးဘာဖြစ်လို့နေရောဓာချုပ်တာလဲဘယ်နဲ့ကြာသွားဆိုတော့9ရက်ဒါမဲ့ပြန်ပြီးပေါ်တယ်ဘာပေါ်လဲဆိုတော့ဖို့အနာမိပေါ်ရတတ်ပေါ်အဲ့ဒီအနာဂမိပေါ်ရတတ်ပေါ်ကဘာကြောင့်ပေါ်လာလဲရှေ့မှာဒီဖြစ်ခဲ့တဲ့နေဝဉာဏတဲ့ညာရဏကုသိုလ်ဇောကရိယာဇောကြောင့်အတ္တိပဲအဲ့သူပြောတာကအချိန်ကာလအချားမရှိအကျိုးပြုရင်ပါလေတမန်တော်အခုမချားဘူးလားဘယ်နဲ့ရတာလဲအဲ့ဒါကြောင့်ရှင်းမပြောနိုင်ဘူးမလွယ်ဘူးဘုရားရဲ့ဉာဏ်နဲ့ဟောတာတရားကိုလေဥစ္စာဉာဏ်နဲ့ဆုံးဖြတ်ရင်မှားတယ်ကြီးပဲသူပြောလို့တော့ဆိုပြောတတ်တာဗောအဲ့မှာနိရောဓတဏ္ဍာမထားတဲ့ချင်းဖြစ်ပေါ်လာတဲ့အနာဂမိကိုအရတ္တကိုကိုးတဲ့သမဏန္တရာပြည့်စုံတဲ့ဂျေဇုပြုတဲ့နေရာမှာခொနည်းစားတဲ့အချိန်ကာလအချိန်ကာလဂျေဇုပြုတာလားတဲ့ဒီလိုမျိုးကာလတိုင်းမှာဂျေဇုပြုတာမျိုးလဲ
ရှိတာမဟုတ်တော့အချိန်ကာလအကျမ်းမရှိတော့じゃသမန္တရာပစ္စည်းဖြစ်တယ်ဆိုတဲ့အဲ့ဒီဆရာတွေရဲ့အယူအဆအသိဉာဏ်အချိန်ကာလခြားခြားမခြားခြားသူ့လိုမဟုတ်ဘူးတတိရှိရင်ပြေးမှာပဲဆိုပါစို့နေဝဉာဏနဲ့ယရဏဇောမှာတတိပါတဲ့အတွက်ဘာပေါ်ပေါ်မှာလဲအနာမိဖို့အရတ္ထဖို့ပေါ်ဖို့ပေါ်မှာတတိရှိလို့ဒါပေမဲ့ခြားနေတယ်ဘယ်နည်းရလဲဆိုတော့ဘယ်နည်းရတော့ဒါကြောင့်ရှေးဆရာတို့ရဲ့နောက်ထပ်ခြေပါခြင်းအဲနောက်ထပ်ပြန်လာတဲ့သူအားမရသေးဘူးဒါဖြစ်ရှင်းချက်ကနေတော့တာဒါသမပတ်နဲ့ဖြစ်ရှင်းလိုက်တယ်အဲ့ဒါအားမရဘူးနောက်ထပ်ပြန်တက်လာတယ်ယေဟူဒာမထေစားတဲ့ရှေးဆရာတို့ရဲ့နောက်တစ်မျိုးခြေပါသေးတယ်တဲ့နေတော့တာသမပတ်ဝင်စားတဲ့အချိန်ကဖြစ်ခဲ့တဲ့နေရောတညာနာတညာယနာဇန်ဇောစတဲ့ပစ္စည်းတရားတွေဟာတဲ့အနာဂမ်မိဖို့အရတ္တဖို့စတဲ့ပစ္စည်းပံတရားကိုအစမပြတ်အောင်တမန္တရာပစ္စည်းနဲ့ဂျေဇူးမပြုတ်လိုက်ရပေမဲ့တဲ့အဲ့ဒီတမန္တရာပစ္စည်းရဲ့စွန့်တတိကကျော်သွားတာမျိုးမရှိဘူးတဲ့ဒါပေမဲ့လည်းတဲ့နေရောတာတမပတ်ဘာဝနာရဲ့အစွမ်းနဲ့တမင်ထားတဲ့အတွက်ပစ္စည်းရနဲ့ပစ္စည်းတရားနဲ့ပစ္စည်းပံတရားတစ်ဆက်တည်းမဖြစ်ပဲကြားပြန်ပြီးလေ့လာနေရပါတဲ့ဘာကတာတာဆိုရင်နေရောတာတမပတ်ဘာဝနာရဲ့အစွမ်းနဲ့တာထားလို့သူပြောတာအဲ့ဒါကြောင့်နေဝဉာဏဉာဏဇောနဲ့ဖို့ဆက်လို့မရတာပါတဲ့အဲ့ဒီမချိပါစကားပြောတယ်တကယ်တော့တဲ့အဲ့ဒီစကားကလည်းပဲမသိမြန်ဘူးတဲ့ဘာဖြစ်လို့ဆိုတော့ချိဆယ်တို့ရဲ့ချိပါစကားကိုပဲကာလခြားွက်မှုကိုဝန်ခံရရောက်နေတယ်သူပြောတာကာလအမခြားဘူးသူပြောတာဒါပေမဲ့ကိုကကာလခြားတာဘာကြောင့်လဲခြားနေမြန်ပြီလေသူပြောတာမခြားကာလခြားရင်ကာလမခြားရင်ပေါ့တမန်တော်ကကိုကာလခြားဆိုတော့သူဝန်ခံသွားတာအဲ့ဒီစကားကြောင့်ပဲမဖြစ်သွားလဲသူတို့စကားမှားနေပြန်ရောတဲ့အဲ့မှာမှတ်ချက်တမန်တော်ရဲ့ပစ္စည်းဆိုကာလမချပဲကျေစုပြုတယ်တစ်ခါလေကာလချပဲကျေစုပြုတာလည်းရှိတယ်ကာလမချပဲကျေစုပြုတာလည်းရှိတယ်ကာလချပြီးမှကျေစုပြုတာလည်းရှိတယ်နိရောဓသမပတ်ဝေစားတဲ့နေရာမှာနိရောဓသမပတ်ဘာဝနာကတာစီတတယ်လို့ခွန်ရဲစားတဲ့ကာလချပဲကျေစုပြုတယ်ဒါကြောင့်ကာလအကျမ်းရှိလို့တမန်တော်ပစ္စည်းလို့ပြောရင်မသိတော်ဘူးတဲ့ပြီးတော့နန္ဒရာနဲ့တမန္တရာတရားချင်းထူထားပေါ့တရားတော့ပြောနေလို့မထူဘူးဥစဉ်တော့တရားကိုမပြောတာခေါင်းနဲ့ခေါင်းလျှောက်သွားမှာဆိုတော့ပြီးတော့ဇောင်းဖြေတဲ့ခါမှလည်းအဲ့တရားကြီးတော့မှတ်နေရင်ပေါ်မှာအဲ့မှာအနန္တပစ္စည်းနဲ့ခြေစုပ်ပြုပေါ့စကုဝဉာဏဓာတုတန်တမိတကသာဓမ္မမနောဓာတုပြန်အဲ့ဒါကဘာဆိုရင်ပင်စားတော်တာဝီတိဖြစ်ပေါ့ပြီးတော့မနောဓာတုတန်တမိတကသာဓမ္မမနောဝဉာဏဓာတုရဲ့အဲ့ဒါကမနောဒွါရဝိတိဖြစ်ပေါ့အဲ့ဒါသူကနှစ်ချက်ပေးတာလေစကုဝိညာဏဓာတုပြီးတော့မနောဓာတုမနောဝိညာဏဓာတုအဲ့ဒါစကုဝိညာဉ်တစ်ခုတည်းဖြစ်လို့မရဘူးမနောဝိညာဉ်လိုက်မှာဖြစ်တယ်စိတ်ကဆက်သွားတာဒါကြောင့်သူကစကုဝိညာဉ်တွေတန်တဲ့ကစားတမ်းပါကသူနဲ့အတူဖြစ်တဲ့တပ္ပစိတ္တဝရဏစိတ္တေခုနှစ်ပါစကုဝိညာဏဓာတုကစိတ်တန်တဲ့ကစားတမ်းပါကစိတ္တေပြီးတော့မနောဓာတုရမနောတရားကိုပေါ့ဘီစကုဝဉ္ဇဉ်တွေတံပယ်ဆိုင်ဟိုတံပယ်ဆိုင်တံပယ်ဆိုင်တွေခုနှစ်ပါးကဘာကျေစုပြင်းစင်တံပယ်ဆိုင်တွေပုံမဟုတ်ဥစဉ်ကြည့်လိုက်စကုဝဉ္ဇဉ်ဝင်စကုဝဉ္ဇဉ်ပြပါလာလေရှင်းနေလားဒါဥစဉ်တို့ဝီထိသင်္ကြန်လို့တည်တာသူပြောတာကစကုဝဉ္ဇဉ်ပြီးရင်ဘာဖြစ်လဲတံပယ်ဆိုင်ဖြစ်တဲ့ဆိုပါကျေစုယူခဲ့တာပြီးတော့လာမယ်မနောဓာတုတန်တမိကစားတမ်းမှာမနောဝိညာဏဓာတုရအဲ့ပါဠိဥစဉ်ကနားလဲပေါ့မနောဓာတုဆိုတာတန်လေးစံတွဲတန်တမိကစားတမ်းမှာဆိုတာဆန္ဒပီတိဝိရိယချင်းအညာတမစေတေဆယ်ပါမနောဝိညာဏဓာတုဆိုတာတန်လေးနာ၃ပါအဲ့ဒါဥစဉ်တို့ဝိထိနေနဲ့ကြည့်မယ်ကာကြီးအုပ်စုကနေတော့ဥစဉ်တို့အဲ့ဂဏနဲ့သွားမယ်နော်စကုဝိညာဉ်တန်လေးစံပြီးတော့ပါလာလဲဖန်ဒီလည်းနာတန်လေးစံကနှစ်ခါနှစ်ခါဆိုခွေပြောတာကိုစကုဝိညာဉ်ကြောင့်ဘာဖြစ်လဲတန်တေးဆန်တန်တေးဆန်ကြောင့်အေးအဲ့ဒါပြောအဲ့ဒါတွေ့ယူပြောလိုက်စကုဝိညာဉ်တန်တေးဆန်တန်တေးအဲ့ဒါဥစဉ်တို့ပဋ္ဌံကိုယွံ့ရင်အဲ့ဒါတွေ့လိုက်တယ်စကုဝိညာဏဓာတုတန်တံပိတကဇာတမှာမနောဓာတုရပြီးတော့မနောဓာတုတန်တံပိတကဇာတမှာမနောဝိညာဏဓာတုရအဲ့ဒါမှာအစကားသုံးဖြစ်တယ်စကုဝိညာဉ်တန်တေးဆန်တန်တေးနာအတောဒါဂါနာစေမကာယတူတူပဲဟုတ်တယ်မလားကိုပြချမ်းသာမှုမရှိဘူးဒါဆိုရင်ဥစဉ်တော့ဝီထိလို့ပြောလိုက်ရင်အနန္တရာသမန္တရာပဲအနန္တရာသမန္တရာပြောရင်ဝီထိပဲဒါသူကကျေးဇူးပြုပုံပြောတာဒါဆိုဥစဉ်တော့သိပြီးသားပဲဒါလေးကိုရမ်းပြီးတော့ပြောလို့ရတာပေါ့ဟုတ်တယ်မလားအဲ့မှာရဟန္တာတို့ရဲ့သုတ္တစိတ်ချင်းမှန်တယ်ရဟန္တာတို့သုတ္တစိတ်အလုံးမလုံးဘူးရှစ်ရှစ်စိတ်ရှစ်ဆန္ဒကိုပါစေတသိက်50ဆန္ဒပါကနောက်နောက်ဖြစ်လာမဲ့စိတ်ရှစ်ဆန္ဒကိုပါစေတသိက်50ဆန္ဒပါကိုကျေးဇူးပြုတယ်တဲ့ဟုတ်တယ်မလားအဲ့ဆိုဥစဉ်တော့သာဟာဇာတာပါမယ်သာဟာဇာတာဆိုသာဟာဇာတာအတူဇာတာကဖြစ်တာစီမီကထွန်ကြီးစေခဏမှာပဲ
သူနဲ့အတူအနည်းငယ်တော့တကယ်နဲ့ဖြစ်ပေါ်စေတယ်လို့တဲ့ပစ္စည်းတရားတွေဖြစ်ပေါ်စေခဏမှာပဲပစ္စည်းတရားဆိုတဲ့သူနဲ့အတူတပေါင်းတည်းတရားတရားတွေဖြစ်ပေါ်အောင်လုပ်ပစ်တတ်လို့ဗဟဇာတဥစ္စာတို့မိကိုကြီးတကယ်အစားအမှောင်နေတယ်မှောင်နေတော့မိညီလည်းတော့အမှောင်နဲ့အော်တိုပြောက်တယ်မိလည်းလင်းတယ်အဲ့တော့ဗဟဇာတအတူဖြစ်တာအဲ့မှာအလင်းကဘယ်တော့ဖြစ်လဲအမှောင်ကဘယ်တော့ပြောက်ပြောက်လို့မရဘူးမိလင်းတာနဲ့အမှောင်ပြောင်းတယ်အဲ့ဒါကိုပြောတာမင်းအောင်မိပေချက်ကြည့်လိုက်မှောင်သွားတယ်မိကိုခုတ်ပွန်းနေတာနဲ့ဖက်ကနပွန်းနေတာမိကလင်းတယ်အမှောင်ဘယ်တော့ပြောက်လဲမိလင်းတာနဲ့ပြောက်အဲ့ဒါဗဟဇာတအတူဖြစ်တာဟုတ်ပြီနော်အဲ့ဒါသာသာပစ္စည်းနဲ့ဂျေဇုပြုပေါ့ပြီးတော့သာသာပစ္စည်းတရား6ပါးနာခဏ4ပါးပစ္စည်းတရားအဲ့ဒါကဗျာပါဠိရနေရတယ်စတာတော့ခန္ဓာအာရုပိနပြီးတော့မဟာဗုဒ္ဓမရှိဘူးလားစတာမှာဘုရားပါဠိကိုရရင်တပန်းသားရဲ့အဲ့ပါဠိတော်ဆိုနေတော့ကြည့်အောင်စတာရောခန္ဓာအာရုပိတောပြီးတော့စတာရောမဟာဘူတာပြီးတော့အောက်ကတကယ်နေပြီးတော့စေတသိက်ကဓမ္မမဟာဘူတာပြီးတော့ဘိုးဘိုးဘယ်တော့မလုံးသေးဒါကြောင့်ဟိုပါဠိကိုရရင်လေမြန်မာနေနဲ့ကတ်ကြည့်လိုက်ရင်အရာပါပို့ရှိတယ်ပထမရောက်တဲ့ခါမှာနှစ်ချက်သိရတယ်နံပါတ်1ကပါဠိနံပါတ်2ကအဓိပ္ပာယ်ဒါကဉာဏ်ရှိမှသိလို့ရတာဉာဏ်မရှိရင်သိလို့မရဘူး။အော်ကိုမသိဘူးလားခေစားမရှိဘူးဗျာ။ကိုတိထတဲ့ဝိသိပ္ပနဲ့ကြည့်။ဇက်ခိုးဝိညာဏဓာတ်တို့တန်တမိတ္တကဇာတ္တမှာမလောဓာတ်တို့ရ။အဲ့ဒါသွားတာနဲ့ဒါအတိတမ်းပုံဝင်ဝိညာဏဆက်ကနာအုပ်စုကိုသွားတယ်ဆိုတော့သိတယ်အဲ့ဒါဉာဏ်ကစားတာ။အဲ့ဒါကြောင့်ပဋ္ဌံကိုရွတ်တဲ့ပုံကိုဉာဏ်ကောင်းတယ်ဆိုတော့မဆန်ဘူး။မကောင်းတဲ့အကြောင်းမှမရှိတာ။အကြောင်းတရားအကုန်လုံးတော့ခေါ်ပြီးသိတယ်။ဒါပေမဲ့ဦးဇင်းတို့ပဋ္ဌံသိမယ်ဆိုရင်အခြေခံသဘောတရားဘိဓမ္မာဒီကိုတိထတယ်မသိရင်ဘာပြောပြောမှမသိဘူး။ဒါကြောင့်ဦးဇင်းတို့ကိုယ်ပိုင်းစမ်းတင်ဖို့လိုအပ်တယ်ဗျ။အခုအနန္တရသမဏတရာပြောနေရင်ဘယ်ပိုင်းမှာမဟုတ်ဘူး။ဝိတိပိုင်း။အဝိတိပိုင်းကြည်တယ်အာဒါဘာပြောတာပြော။ဒါဆိုရင်အခုပဋ္ဌာန်းရောက်တဲ့ခါမှာသိလိုက်တာအာဒါဝိတိပိုင်းမယ်ဒါစကုဝိညာဉ်ပံပိစံအရေနာဖြစ်တာပြောတာပဲ။အဲ့ဉာဏ်ကောင်းတာလား။အဲ့ကြောင့်ဘုရားရှင်ကလည်းဘုရားကိုဆင်ခြင်တဲ့ခါမှာကြောင်ကြည့်တော့ထွက်တာပေါ့။အဲ့မှာသာသာပြည့်ပြည့်စုံတဲ့ဂျေဇုပြုပေါ့ကြည့်မယ်။စတာရောခန္ဓာအာရုပိနောဆိုတာအနခန္ဓာ၄ပါး။လေးပါက1 3 2ဟုတ်ပြီအချင်းချင်း3 10 1 1က3 3က1 2က2သူက4ပါးဟုတ်ဘူးတဘောပေါ့နော်ပစ္စည်းကတဘာဆိုရင်အကျိုးတရားက3ပါးဟုတ်ပြီအကြောင်းက3ပါးဆိုရင်အကျိုးကသူက4ပါးဆိုတော့တကယ်ပြည့်လို့မရဘူးနော်အဲ့ဒါကြောင့်အကြောင်းက2ပါးဆိုရင်အကျိုးက2ပါးခန္ဓာ4ပါးကိုပြောနေတာနော်ပြီးတော့ဆက်တော့မဟာဘုရားမဟာဘုရား1 3 2အဲ့ဒါဆိုဟိုဘက်ကလာရင်တော့တင်းနေတော့တင်းနေဦးဇင်းတို့သိဖို့လိုတယ်အရင်ကခဏပြုကြည့်တာဟာဘာလဲခဏမဲ့သေးတာအခုဆိုရင်သိသွားပြီတစ်ဆိုတာခန္ဓာသုံးဆိုတာလည်းခန္ဓာတကယ်လို့များဦးဇင်းတို့ခန္ဓာ၄ပါးနာခန္ဓာ၄ပါးရှိတယ်ဝိညာဉ်နဲ့ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာပြီးတော့သင်္ညေခန္ဓာတကယ်လို့များသင်္ညေခန္ဓာကခေါင်းဆောင်ဖြစ်သွားလဲဆိုရင်နောက်ကဘာလိုက်လာလဲဆိုပါစို့ဦးဇင်းတို့တရားမှတ်တယ်ဥပမာနဲ့ပြင်မယ်။တရားမှတ်တဲ့နာရယ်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 မမှတ်ဘူးလား။နာရယ်နာရယ်လို့မှတ်တာဝေဒနာကသိညာလား။အင်းမှန်ပါ။ဩသိညာဆိုတာဘာခန္ဓာ။ဩခန္ဓာ၅ပါး၅ပါးရှိတယ်ဒီမှာလူပဲခန္ဓာခဏပြောတာ။သူပြောတာကစတာရောခန္ဓာအာရုပိနောလည်းနာခန္ဓာ၄ပါးရှိတယ်။ဘာလို့ဝิญဉာဏ်နဲ့ခန္ဓာရှိတယ်။ဝေဒနာခန္ဓာရှိတယ်။သင်္ခါရခန္ဓာရှိတယ်။ပြီးတော့အသိဉာဏ်ခန္ဓာရှိတယ်။စေတသိက်ခန္ဓာ၃ခုရှိတယ်။သိညာဝေဒနာသင်္ခါရပြီးတော့ဝิญဉာဉ်။အဲ့ဒီခန္ဓာ၄ပါးကတခုထင်ရှားတယ်အခုနာတယ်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 မှတ်နေရင်တင်ညာတင်ညာဆိုရင်ပြန်ကြည့်လိုက်နာတော့မသိဘူးလားအဲအဲ့ဒါကဝင်နေမယ်နာတော့မခံစားဘူးလားဒါဝေဒနာပဲအဲ့ဆိုနာတာကိုပြောင်းလဲပြောင်းလဲပြီးမှတ်တာမရှိဘူးလားသင်္ခါရပဲတင်ညာဥသိရင်နောက်ကသုံးပါးကနောက်လိုက်တခုခုပြောတာတကယ်လို့များသုံးပါးဥသိရင်တခါညတော့မဥသိတာမရှိဘူးအမြန်တာပေါ့နော်တင်ညာနဲ့ပြည့်တယ်အာနာတယ်လို့မှတ်တယ်အဲနာတယ်လို့ခံစားရတယ်နာမန်ဒီဘယ်နှချက်လဲ3ချက်အဲ့စင်ပါလေပြောင်းလဲမှုမဖြစ်ဘူးလားအဲ့ဒါတစ်ပါးဖြစ်တော့နောက်ပြန်ကြည့်တခါကျ2ပါးဖြစ်တယ်တခါကျရင်2ပါးဖြစ်ရင်2ပါးပြန်လိုက်တယ်သူက4ပါးတယ်ပေါ့4ပါးတော့တပြင်းနဲ့ဖြစ်လို့မရဘူးတစ်ပါးဖြစ်ဖြစ်မယ်2ပါးဖြစ်ဖြစ်မယ်3ပါးဖြစ်မယ်တင်းနဲ့3ပါးပြောပြော3တင်းကဘယ်လိုပဲပြောပြောတူတူပဲဟုတ်တယ်မလားဒါတော့ကတရားမှတ်တဲ့ခါမှာပေါ်တယ်ဒါကြောင့်ဝိညာဏမှန်းရမယ်သမောတင်ညာမှန်းရမယ်သင်္ခါရမှန်းရမယ်ပြောလို့ကမရဘူးပေါ်တော့ကိုမှန်းရတယ်ဘာလို့သူ့ရဲ့သဘာဝရသာသနာပြည့်စုံတော့သူပေါင်းပြီးဖြစ်နေတာလေပေါင်းပြီးဖြစ်နေတဲ့အချိန်မှာဥစ္စာတော့ထင်ရှားတာပဲမှတ်ထက်မှတ်ထက်လိုက်နာတာကိုခံစားမြင်နာတယ်နာတယ်လို့
မတူးเนาะအနာတဲ့တော့ခံစားတာအနာသားတမျိုးနာတော့မှတ်နေတာကတမျိုးနာတော့မှတ်ရင်မခံစားဘူးအဲ့ဆိုရင်နာမှန်းတော့သိရဲ့မနာဘူးသဘောပေါက်လားသဘောပေါက်လားဦးဇင်းတို့ပြောတာခံစားရင်နာမှန်းသိအောင်မကဘူးနာတယ်လို့ကိုခံစားတယ်အဲ့ဒါဆိုဘာအကောင့်လဲဝေဒနာတင်ညာအကောင့်ရင်ဝေဒနာမရှိဘူးဝေဒနာနာလိုက်ဟုတ်တယ်မလားနာတာမရှိဘူးလားရှိတယ်ဒါပေမဲ့တင်ညာအကောင့်တော့တင်ညာနာရဲနာရဲနာနာတော့မှန်းတယ်ဒါအဲ့နာကတင်ညာကိုကြော်လို့မရဘာဖြစ်လို့သူကတင်ညာဖြစ်နေတာလဲလေကလို့များဝေဒနာဖြစ်မယ်ဆိုရင်သူကိုယ်တိုင်ကခံစားတာဖြစ်တဲ့အတွက်ဘာဖြစ်လဲနာတာနဲ့တိတာတက်ထက်တဲ့ဖြစ်တာပဲသဘောပေါက်တယ်တင်တယ်ဒါတရားမှန်ဖို့မှတိတာဒီနေ့ပြောလို့တော့ညာအဲ့အဲ့ဘာဖြစ်စီအလုပ်လုပ်နေရလဲအတင်ညာကိုမဟာသာသာအဲ့အဲ့မှာတတိရှိမနေဘူးလားငါလားမဟုတ်ဘူးသာသနာတတိအဲ့သာသနာတတိကိုဆိုပညာနဲ့ပြန်ပြီးကတ်ကြည့်ရတာအဲ့ဆိုခန္ဓာ၄ပါးကပေါင်ပြီးအလုပ်လုပ်တာတသူလုပ်သူလုပ်နေတာလေကိုကတော့တော့အငန်းနာတာငါဆိုဒိဋ္ဌိမဟုတ်ဘူးလားပညာခေါ်လို့ရတာနဲ့ဒိဋ္ဌိလိုက်တာလေတကယ်တကယ်ငါမဟုတ်ဘူးဝေဒနာပေါ်နေရင်နောက်ကပါလာတယ်ဝေဒနာကိုနာမမသိဘူးလားနာမသိတာကဝိညာဉ်နာတော့မှတ်တာကသင်ညာပြောင်းလဲတာကသင်္ခါရအဲ့ဒါဘလူနည်းနဲ့မဟုတ်ဆိုတော့ပြောင်းပြလို့မရသူသဘာဝရဖြစ်နေတာအဲ့ဒါဥစ္စာတော့အနည်းနာဘယ်သူနဲ့ငါဩဒိဋ္ဌိဝင်တော့ပုံနာတာပေါ့ဒိဋ္ဌိနဲ့ဝေဒနာကိုဘွားမကာနဲ့ပြုတ်ပညာနဲ့ဝေဒနာကိုကာပြီသိကြတယ်အဲ့ဝေဒနာပညာကိုအနိုင်ယူလို့ရတယ်ဆိုတာမရှိဘူးပညာကိုအနိုင်ယူလို့ရတဲ့ခန္ဓာဆိုတာလောကမှာရှိကိုမရှိဘူးအဲ့ဒါကြောင့်ခန္ဓာကိမဲ့နိဗ္ဗာန်မူတာမှာကြောက်သွားတာဥစ္စာဘာနဲ့ခံမလဲပညာနဲ့ခံရတယ်အဲ့ပညာအဓိပ္ပာယ်တိုင်ကိုကောင်းမှာမဟုတ်ဘူးဗျာဝိမာန်သာဒီပြီ။အာပညာအာကောင်းနေတဲ့တဝက်ပေါ်။အဲတော့အရိယတို့ရဲ့ပညာကတော့အရှင်းလို့မရဘူးဗျ။သူ့မှာပေါ်တဲ့ဝေဒနာကဝေဒနာဆိုတာတကယ်တကယ်ရ။ဘယ်မှာပေါ်လဲဆိုရင်ယုံမှာပေါ်တာ။ယုံမရှိရင်နာတာကျင်တာမရှိဘူး။ဟုတ်တယ်မလား။နာတာကျင်တာရှိလို့နာတာကျင်တာကိုခံစားတဲ့ဝေဒနာဆိုတော့ပေါ်လာတာ။ဒါနဲ့ရဟန်းတော်တွေမှာလည်းပဲနာမခန္ဓာ၄ပါးရှိပြီလား။ရူပခန္ဓာ၃ပါးရှိတယ်။ဒါပေမဲ့သူကခွဲထားတာ။ဘာသာတည်းဆိုင်ဝိပယုတ်တတိနဲ့ခွဲတယ်ရူပိနောတံမှာအရူပိနတံမှာအရူပိနောတံမှာရူပိနံဓမ္မနာတူလားအဲ့တော့နာရာကျင်နာကဘယ်မှာလဲကျောင်းမှာအဲ့ဒါကိုသာသတာနေနဲ့လေးပါးဖြစ်နေပြီမဲ့သူကခွဲထုတ်လိုက်တာခွဲထုတ်လိုက်တော့နာမန်းသိတယ်နာရာကိုသိတယ်ဒါလည်းပဲခံစားမှုတို့မှာမရှိဘူးကြွာချတာပြောတာပါဥစ္စေတို့ကြတော့မရဘူးလေပြီးတော့စက်တော်မဟာဘုရားမဟာဘုတ်၄ပါးပထဝီအာဘောတေဇောဝါယောဟုတ်ပြီပထဝီဆိုအမှားတဲ့ဓာတ်နေပွားဆိုတော့တပြင်းနဲ့မဖြစ်ဘူးနော်ဘုရားတို့ထိုင်တဲ့ခါမှာထိတယ်လို့မသိဘူးလားဘာဖြစ်လို့ထိတာလဲဩပထဝီဟုတ်တယ်မလားပထဝီထိတာမှန်ပြီပဲအဲ့ထိတဲ့နေရာမှာနည်းနည်းအောင်ရဆက်ကြည့်လိုက်ပူတာပဲပြပြသေးတယ်ပြရှိကိုရှိတယ်အဲ့ဒါနောက်လိုက်သူ့မထင်ရှားဘူးမထင်ရှားဘူးကွာပစ္စယောပဲအကျိုးဖြစ်လာတာအဲ့ဆိုတော့ဆိုပါဆိုပထဝီခေါင်းဆောင်နေနဲ့ဘုရားတို့ကြည့်မယ်ဆိုရင်ပူနေတာလေးလေးရှိတယ်ပြီးတော့လှုပ်ရှားနေတာလေးလည်းရှိတယ်အဲ့ဒါနောက်လိုက်ပြီးတော့ယူစည်းနေတာလည်းရှိတယ်လေးပါးတဲ့ကတစ်ပါးပါဖြစ်ပေါ့တစ်ပါးဆိုရင်၃ပါး၃ပါးဆိုရင်၁ပါး၂ပါးဆိုရင်၂ပါးဒါပဋ္ဌံပတိပဲပြီးတော့50နှစ်အောက်ကန်နေခက်နေနာမရုပ်ပဲအညံ့မညံ့အောက်ကန်နေခက်နေနာမရုပ်ပဲဆိုတာအဲ့မှာအိုးဆိုတဲ့စကားလုံးတော့ကာကြီးနှလုံးနဲ့ပေါင်းရင်အောက်ဆိုတဲ့ဒိဗရရတယ်အဲ့အိုးဆိုတဲ့အခရကိုမသိဘူးဆိုရင်သဝေထုအာရေးချာနေရေးကြည့်အဲ့ဒါအောပဲဟုတ်တယ်မလားသူကပါဠိစကားမှာပါတာတော့အောဆိုတဲ့စကားကိုဆိုတော့အခေယအောနဲ့ရတယ်ဗမာမှာကျတော့အခေယအောပေါ့ဒါကြောင့်ဗမာတွေရေးတဲ့စကားလုံးကပါဠိကိုအဓိကအခြေခံထားတယ်မောပါဠိပြူကိုမိမမြန်မာဖြစ်တယ်ဒါဗမာစကားမှာသူကအာအာအီအီဥဥအေအောအဲ့လိုတောင်းတယ်တကယ်တည်းအောလို့ပြောရင်ဥစ္စာကရေးကြည့်လိုက်တဝိထိုးရဲ့အာရဲ့ရေးချာထက်လဲအော်အဲ့ဆိုရင်ကာကြီးတန်ရင်အော်မြဲတဲ့မှတ်တာကာကြီးနှလုံးပဲဖြစ်ဖြစ်အပေါ်တစ်လုံးနဲ့အော်တစ်လုံးရှိတယ်ကြည့်အပေါ်မှာရှိတဲ့အလုံးတိုင်းကြီးအသက်ဒါဆိုရင်ကြည့်မယ်အော်ကဲဟုတ်မလားအော်ကာကြီးတတ်တော့အော်ကာကြီးတစ်လုံးမပေါ်ဘူးလားအဲ့ဆိုရင်ကာကြီးတစ်လုံးပေါ်ရင်နောက်မှရှိလိုက်ကြည့်လိုက်ရှိနေတယ်ဗါလဲနောက်သက်နောက်သက်ဆိုရင်ဘာဖြစ်မလဲကဲအဲ့ဆိုရင်ပါကြတယ်တိကျန်တယ်တိကျန်တော့နောက်ပြန်ဆုပ်ကြည့်လိုက်တော့ကာကြီးအဲ့ဆိုတိနဲ့ကာကြီးပေါင်းရင်တိဒါပါလိထန်နေပြန်မှားစရာကြောင်းမရှိဘူးအပေါ်မှာရှိတဲ့စကားအလုံးတွေအသက်ပဲဟုတ်တယ်မလားအောက
င်မှရှိတဲ့စကားအမှုဒီနောက်မှရှိတဲ့စကားနဲ့ကမဲ့အခရာပဲဒါဆိုရင်အောက်ကန်တက်ကနေနာမတော့မဲ့အညာမညာအောက်ကန်တက်ကနေဆိုတာကပြိဋ္ဌာန်ခန္ဓာပြောတာပင်စာဝကာရပုံမှန်ဆိုင်ပြိဋ္ဌာန်ခန္ဓာပြိဋ္ဌာန်နာခန္ဓာဟာရယဝတ္ထုအဲ့ဒါအချင်းချင်းနာနဲ့ယုတ်ကျေစုပြုတာနာကယုတ်ယုတ်ကိုယုတ်ကနဲ့ပြီးတော့စေတသိက်ကတ္တမှာစေတသမုဋ္ဌာဏနဲ့ရူပနဲ့စေတသိက်ကတ္တမှာဆိုပင်စာဝကာရပုံမှန်အာရုပကဲ၄ပါးလူဝိဇ္ဇာဝိညာဉ်၁၀ကျင်းဒါပဲဆိုရန်တတော်စုပြပါကျင်းနိုင်မယ်ဆိုရင်စိတ်55ပါးစေတသိက်52ပါးစေတသမုဒ္ဒနာရူပနာဆိုစေတစာယုဒါအထကရဏိဆရာကြီးကပြိဋ္ဌာန်ဒီကံစာယုပြိဋ္ဌာန်ဒီမှာဖြစ်တဲ့ကံကြောင့်ဖြစ်တဲ့ယုတ်ကိုကံစာလို့ခေါ်တယ်ပြီးတော့မဟာဗုဒ္ဓဥပါဒရူပနာမဟာဗုဒ္ဓနဲ့ဥပါဒရောပေါင်းရင်တော့ယုတ်16နဲ့10ပါးဟုတ်ပြီနော်မဟာဗုဒ္ဓက4ပါးဥပါဒရော24ပါးမဟာဗုဒ္ဓ4ပါးကဥပါဒ4ပါးကိုဥပါဒ24ပါးကိုခြေစုပြုတယ်ပြီးတော့ရူပိနောဓမ္မအာရုပိနဓမ္မနဲ့ယုတ်ကနဲ့ဟာရယဝတ္ထုကအာရုပိနဓမ္မနဲ့ကိဉ္စိကလေတစ်ခါလေပရိသတ်ဒီကာလမှာကိဉ္စိကလေနောက်ပေါတိကာလမှာဆိုရင်ဟာရယဝတ္ထုကမပြုတ်နဲ့တော့ပရိသတ်ဒီကာလမှာလာယုတ်ကနံကိုကျေစုပြီးတော့အဲ့ဒါကိဉ္စိကလေအဲ့မှာ1 2 3 4 5 6တို့ရေးထားတယ်အဲ့ဒါခုနကပြောတဲ့ဇာကွက်တွေအစကလုံးပြန်ပြီးတော့ချက်ရေးတာပြီးတော့အညာမညာဆိုတာအတူတူအချင်းချင်းထောက်ပံ့ထားတယ်ထားတဲ့အတွက်ထောင်နေတဲ့တေသာသုံးချောင်းကဲ့သို့အချင်းချင်းအပြန်လှန်ထောက်ပံ့သောအပြည့်ကျေစုပြည့်တဲ့တရားဟာအညာမညာအဲ့ဒါက2000ကမြေဘူးတယ်အညာမညာပစ္စည်းမြေပုံလေး2000ကတစ်ခုနဲ့တစ်ခုထောက်ပံ့ထားတယ်သုံးချောင်းထောက်တေသာလိုပဲလေသုံးချောင်းထောက်ထားရင်လဲစရာကြောင်းမရှိဘူးဒါပေမဲ့တစ်ချောင်းချိုးကြည့်လိုက်ဘလုံးနည်းနမထောင်လို့မရဘူး။အဲ့ဒါအညာမညာကသာသာတာနဲ့မတူဘူး။အညာမညာကသာသာတာကြောင့်အတူဖြစ်တယ်။ဒါပေမဲ့အညာမညာငဲ့တယ်မှငဲ့တာ။အညာမညာကတော့ငဲ့တာ။သူ့လည်းငဲ့ရတယ်၊ကိုယ်လည်းငဲ့တယ်။တကယ်တကယ်ကသူ့ငဲ့တယ်ဆိုတာကိုယ်ငဲ့တာနဲ့တူဘူးပဲ။ဘာဖြစ်လို့လဲ။သူမရှိရင်ကိုမရှိဘူးလေလဲမှာဘူး။အဲ့ဒါအညာမညာပဲစိ။အဲ့မှာစတာရခန္ဓာအာရုံနဲ့အညာမညာဟုတ်တယ်။နာခန္ဓာ၄ပါးကအညာမညာ။ဘာဖြစ်လို့လဲ။တခါကသုံးပါကဒီပါနှစ်ပါးကနှစ်ပါးအလဲမှလေးဒီပါနံခန္ဓာလေးပါးခွဲပြီးဖြစ်တယ်ဆိုထုံးတာမရှိဘူးဒါဆိုရင်မဟာဘုလေးပါးခွဲပြီးဖြစ်တယ်ဆိုထုံးတာမရှိဘူးထုံးတာမရှိလို့ तू ကအညာမညာဒါဆိုရင်ဥစ္စာကိုကြည့်မယ်အောက်ကနေခဲ့တဲ့နာမတို့ပဲအညာမညာပြည့်တဲ့ခဏမှဆိုရင်နာရောက်ချင်းချင်းဟိုဘက်ပြန်ကြည့်စေတသိက်တွေကဓမ္မစေတသမုဋ္ဌာန်ရူပနာကျန်တယ်မဟာဘုဒ္ဓဥပါဒရူပနာကျန်တယ်ရူပိနောဓမ္မအာရူပိနဓမ္မနာကျန်တယ်ဒါမှအဲ့ဒါကသဟဇာတာပဲအညာမညာဟောမရှိနဲ့ဖြစ်တယ်ဒါမဲ့ဒီနာခန္ဓာ၄ပါးရဲ့မဟာဘုတ်၄ပါးရဲ့ပြိဋ္ဌာန်ခါမှာဟရိယဝတ္ထုရဲ့ကခွဲလို့မရအတူလဲဖြစ်တယ်သူရှိမှဖြစ်တယ်ဟိုဘက်မှာကျတော့သာသနာမှာကျတော့သူမရှိလဲဖြစ်လို့ရတယ်အဲဒါကြောင့်သာသနာနဲ့အညာမညာတိတ်မပွားဘူးဘယ်နှချက်ပွားလဲဆိုတော့၃ချက်ပွားတယ်သူလို့ဖြစ်ပြီးတော့နေလို့ရတဲ့အချက်က၃ချက်ရှိတယ်၄၅၆ပေါ့ဆာမျက်နှာမပွားပါဘူးဟိုဘက်နဲ့ဒီဘက်ကြည့်လိုက်ပေါ့ပြီးတော့နေတရားပစ္စည်းမြေကြီးစားတဲ့အရာတွေဟာသိပ္ပံစားတဲ့အရာတွေရဲ့အတ္တရဖြစ်တယ်လို့ပကြေကအဝေါ်စားတဲ့အရာတွေဟာပကြေစေးစားတဲ့အရာတွေရဲ့အမှီရဖြစ်တယ်လို့တရားမှီရနေအနေနဲ့ကျေစုပြုတတ်တဲ့ပစ္စည်းဟာနေတရားပစ္စည်းအဲ့ဒါ2000ကအမျိုးလို့လေဟုတ်ပြီအဲ့ဒီမှာကျွန်တော်ဘုရားဦးရဇာတတိကိုကြည့်မယ်အဲ့နေတရားလည်းပဲသဟဇာတာနေတရားနဲ့ဥရိဇာတာနေတရားသဟဇာတာဆိုအတူဖြည့်ပြီးမှနေတရားမှီပြီးဖြစ်တဲ့တတိဥရိဇာတာရှည်ဖြည့်ပြီးမှနေတရားမှီလို့ရတာဒါဆိုရင်အတူဖြည့်ပြီးမှီလို့ရတာရှိတယ်ရှည်ဖြည့်ပြီးမှမှီလို့ရတာရှိတယ်အဲ့နေတရားပစ္စည်းကို6ပါးဟောတော်မူတယ်အဲ့ဆိုအစ်ကိုကြည့်မယ်ဥရိဇာတာနေတရားပစ္စည်းနဲ့ကျေစုပြတာဦးဇင်းတို့နေတရားပစ္စည်းကိုပါဠိရဖွင့်ရင်သိမှာပေါ့အဲ့မဲ့ဆက်ခါယတနာဆက်ကိုဝေညာဏလာတို့ရပါလေဆက်ခါယတနာဆိုတာစကုပတ္တန္တစကုဝိညာဏတို့ဆိုစကုဝိညာဉ်တို့ဩမြင်တဲ့ဆိုတာကပတ္တာရရှိမှာပတ္တာကအရင်ဖြစ်တာလားမြင်စိတ်ကအရင်ဖြစ်တာဩအရင်ဖြစ်တာကိုပုရိဇာတာဒါမဲ့ပုရိဇာတာတသက်မဟုတ်ဘူးသူကနေတရားအဲ့ဒါကိုမမီမှာမြင်မှာမမီအရှိဖြစ်ပြီးမိတာမဟုတ်လို့ပုရိဇာတာနေတရားဟုတ်တယ်မလားအဲ့ဒါဥစ္စာတို့
ဒွါရနဲ့ဝတ္ထုကိုသိနေရတယ်။အဲကြောင့်ပကိမ့်ပိုင်းဆိုတာကတကယ်တကယ်ပဋ္ဌာန်းကိုပြောတာလေ။ကြည့်လိုက်လေ။အခုကုရိဇာတာဆိုတာဘာပြောတာဆိုရင်အော်ဦးဇင်းတို့ဒွါရသင်္ကာရှိတယ်။စကုဒွါရမရှိဘဲနဲ့စကုဉ္ဇဉ်ဖြစ်ဖို့မဖြစ်နိုင်ဘူး။ဒီတိုင်းပဲစကုဝတ္ထုမရှိဘဲနဲ့စကုဒွါရမဖြစ်ဘူး။အဲ့ဒါပုရိဇာတာရှိဖြစ်ပြီးသား။အဲ့ဒါတွားလိုက်ပေါ့ပြီးတော့ရံရူပနိဒာယမနောဒတုဇာမနောဉ္ဇတတုဇာဝဋ္ဌံတိရံရူပနိဒာယဟာလေဝဋ္ဌုကိုပြီးပြီးတော့မနောဒတုဇာမနောဉ္ဇတတုဇာဝဋ္ဌံတိမနောဒတ်ရဲ့မနောဝဉ္ဇဏတတ်ရဲ့အဲ့တော့မနောဒတ်တော့ဘာအရုပဝိပဲ၄ပါးချင်းမနောဉ္ဇဏတတ်52ပါး7သိက်52ပါးအဲ့ဒါကအကျိုးတရားတန်ရူပမနောဒတုဇာမနောဉ္ဇဏတတုဇာတန်တပိရကနိဇာဓမ္မဉ္ဇဆိုတန်ရူပဆိုပြိတ္တေအစရှိတဲ့ရှေးရှေးအချက်နဲ့စိတ်နဲ့အတူဥပတ်တဲ့ခရယောဥပတ်ဆိုဖြစ်တာตัวปาลีโอตัดแยกเปลี่ยนแล้วอุตตุอุบัติสอบาอตุผิดแต่ภาริยวัตถุมโนดาต้องบาสันนปิติอุริยะจึงอัญญตมัสเสติเต10บาอรวะเว4บาจึงมโนอวิญญาณะแท้สิทธิ์82บาสิทธิ์52บาโกปุริฌานะแล้วสิปุริฌานะแล้วบาရှိมั้ยเนี่ยเซฟโพธดาฆานะเซ็งว่ากายะภาริยะจิตไหลปุริฌานะชื่อผิดเนี่ยแล้วสมมุติว่าภาริยะผิดไปดาနှလုံးသားဆောစီပေါ်လေဒီဟာကြီးနှလုံးသားလို့ပြောတာမဟုတ်ဘူးအဲနှလုံးသားထဲမှာရှိနေတဲ့တွေးလေးကိုဟာရယာဝတ္ထုလို့ခေါ်တယ်အဲ့ဒါအရင်ဖြစ်တာအရင်ဖြစ်မှာစိတ်ကဖြစ်တာအဲ့တော့အရင်ဖြစ်တာကိုပို့လေဇာတာအော်သူကတကယ်ကိုအရင်ကြည့်တဲ့အရာမဟုတ်လို့နေတဲ့ရပြီးတော့ဥပမာနေတဲ့အကြောင်း90ကပထမ20ပြည့်စီတော့မြန်ပါလေဥပမာနေတဲ့အကြောင်းဆိုဥပမာနေတဲ့ပြည့်စီမီပေါ့အကျိုးဆိုတာအကြောင်းနဲ့ဆက်တဲ့ဖြစ်ချင်းရှိတဲ့အတွက်အကြောင်းကိုမဆုံးနှုံးမနဲ့အကြောင်းကိုမှီပြီးဖြစ်တယ်ဒါကြောင့်မို့အကျိုးရဲ့မှီရအကြောင်းကိုနေတရအကျိုးရဲ့မှီရအကြောင်းဒါဆိုရင်နေတရလို့ပြောရင်ဒီကကအကြောင်းအကြောင်းဖြစ်အကျိုးဖြစ်တာကအကြောင်းကြောင့်ဒါဆိုရင်အကျိုးကအကြောင်းမှာမှီနေတယ်ပြီးတော့လွန်ကဲပြင်းထန်တဲ့ပင်ပန်းခြင်းကိုဥပါဒလို့ခေါ်တယ်လို့ဟုတ်တယ်လွန်ကဲပြင်းထန်တဲ့အာကျိုးအကြောင်းကိုဥပါနေတရအော်ဥပါယတာဆိုဆိုလို့ဘာမှတွေ့ခင်ဥပါယတာအေးပါလေဥပါယဥပါယတာဘာကြဖြစ်တာလဲတောကပိလိဝါဒုက္ခဒုက္ခန္တဥပါယတာဩသူကလောကပြင်းထန်တဲ့ပင်ပန်းခြင်းဥဒ္ဓရူးရူးလေးပြောပရမက stress ဖြစ်အောင်နောက်ထပ်ကပါလေ depression စိတ်အားကျသွားတာစိတ်အားကျတဲ့ပုံပုံကိုစိတ်တက်ကျနေတာမလို့သူကဥပါယတာခေါ်တယ်လို့စိတ်တက်ကျတော့တာမန်ကျတာမဟုတ်ဘူးတောကများမှာစိတ်တက်ကြတာဒီတိုင်းမှာမဲတဲ့လွန်ကဲပြင်းထန်အားကြီးတဲ့အကြောင်းကိုဥပနေတယ်သူကဥပမာပေးတယ်ဥပဆိုလွန်ကဲပြင်းထန်တော့နေတရားမရအကြောင်းဒီလိုမျိုးအားကြီးတဲ့အားကြီးတဲ့အကြောင်းရဲ့အနေနဲ့ကျေစုပြီးတဲ့သဘောတရားကိုဥပနေတရားပစ္စည်းလို့ခေါ်တယ်ဥပနေတဲ့သုံးမျိုးရှိတယ်အာရမဏုပနေတရားအနန္တုပနေတရားပကတုပနေတရားဒါမထမ်းရောင်းချဖို့လိုက်မယ်ကျုပ်လည်းလို့အရမဏအရမဏမနေတယ်ရောအနတုပနေတယ်ရောပကတုပနေတယ်ရောအရမဏုပနေတယ်ရောဆိုလာလိုက်မယ်။ဒါပါဠိရောရင်တွေ့တယ်။ဟုတ်ပြီအရမဏနုပနေတယ်ရောအာယုံနေနဲ့မှီပြီးမှကျေစုပြုတဲ့ဘောတရား။ဒါနန္တတော်ပါ။ဒါကကောင်းတာပဲဥစ္စာကိုပဋ္ဌာန်းပါဠိနဲ့တွေ့ပြီးတော့ကြည့်နေအောင်ပြင်ပါ။ပဋ္ဌာန်းဆောင်မရှိဘူး။ဒါနန္တတော်ကတန်ဂရုံကတ်တော်ပါ။ပစ္စဝခတိတဲ့။ပရိဇာကစေတနာဝိဒ္ဒနာစေတနာပြဋ္ဌာန်းတော်ကာမကုသိုလ်စေတောပဲပရိစ္ဆာကစေတနာဆိုပရိစ္ဆာကဆိုဆွမ်းတယ်ဆွမ်းနမမရှိဘဲနဲ့ပေးတဲ့စေတနာကိုပရိစ္ဆာကစေတနာလို့ခေါ်တယ်ပြီးတော့ဝိဒ္ဒနာဆိုတာကတရှင်းစင်ရတာဟုတ်ပြီနော်ဆွမ်းနိုင်တဲ့စေတနာရဲ့တရှင်းစေတနာရဲ့တရှင်းတဲ့စေတ္တဖြစ်တဲ့စေတနာရဲ့ပြဋ္ဌာန်းတဲ့ကာမကုသိုလ်စေတောကဆင်းချင်းတဲ့ပညာပြဋ္ဌာန်းတဲ့ကာမကုသိုလ်စေတောကဒါဆိုရင်ရှေ့မှာကောင်းမှာနောက်ကကောင်းတာဒါကြောင့်ဒါနံဓာတ်တော်တန်ဂရုံကတ်တော်အဲ့ဒါကိုပဲမလဲအလေးမြတ်အောင်ပြုတယ်သမောဂယုစိုက်တယ်ပေါ့တိလသမာတိတော်တန်ဂရုံကတ်တော်အော်တိလကိုအလေးပြုပြီးတော့တိလအစေတနာပြတ်တဲ့ကာမကုသိုလ်စေတော့တကယ်တကယ်တိလလို့ပြောတာကစိတ်ကိုကောက်ရတာတိလဆိုတာမရှိဘူးဘာကိုပြောတာလဲဆိုရင်ကာမကုသိုလ်စေတော့ပဲအဲ့ဒီကုသိုလ်စေတော့ကစင်ချင်တဲ့ပညာပြတတ်တဲ့ကာမကုသိုလ်စေတဘတ်အားလုံးတို့တို့ပါပဲကာမကုသိုလ်စေတဘတ်ကိုပြန်ပြီးတော့အာယုံပြုတာဘာဖြစ်လို့လဲသူပြောတာအရမဏုပါနေတရာအာရမဏဥပနေတရာရှေးမှာရှိတဲ့ကာမကုသိုလ်စေတဘတ်က
အာရုံပြုစရာအနေနဲ့ကောင်းကောင်းမွန်မွန်ရှိနေလို့အာအရမဏုပါလေးတရားလို့ခေါ်တယ်။ပြီးတော့ဥပဒရကံကတ္တဝါတံကရုံကတ္တဝါပစ္စဝကတိတဲ့ဥပဒထအစေတနာပြဋ္ဌာန်းတဲ့ကာမကုသိုလ်စီတုပ္ပတံကရုံကတ္တဝါပစ္စဝကတိဆင်ခြင်သောပညာပြဋ္ဌာန်းတဲ့ကာမကုသိုလ်စီတုပ္ပဘာပြောတာပါလဲလွယ်လွယ်လေးပဲဥစဉ်တို့တရားထိုင်တဲ့အခါမှာသီလကိုမဆင်ခြင်ခိုင်းဘူးလားသီလကိုဆင်ခြင်ခိုင်းတာဩဥပဒထကံကံကတ္တဝါဥပဒ်ဆောက်တည်ခဲ့တာပေါ့တံကရုံကတ္တဝါအဲ့ဒါအောင်ဆက်ပြီးတော့ပြန်ကြည့်တာအဲသီလနုဒတိပြောတယ်နောက်ဆုံးဆောက်တည်ခဲ့တဲ့သီလနဲ့ပတ်သက်တော့ဟိုကပြန်ပြီးဆင်ခြင်ဆင်ခြင်တာအရင်ကဆောက်တည်တာဆောက်တည်တာအရင်လားဆောက်တည်တာအရင်ဖို့လို့သူအကြောင်းဖြစ်နေတာပေါ့ဆင်ခြင်တာကနောက်ဒါမဲ့ဆောက်တည်တာနဲ့ဆင်ခြင်တဲ့အစိတ်ကကိုပြားလို့မရတူတူပဲဒါကြောင့်ကာမကုသို့စိတ်လိုပဲတူတူပဲဆင်ခြင်တော့မဟုတ်ဆောက်တည်တော့မှဖြစ်ခဲ့တဲ့စေတနာအတိုင်းပြန်ဆင်ခြင်းတဲ့ချိန်မှာပြန်ဖြစ်တာဘာဖြစ်ပြန်ပြန်ပြန်ဂရုံကတ်တော့ပြောင်းလာတာဂရုံဆိုအလေးအမြဲဆိုလေးစားတာကိုဆောက်တည်ခဲ့တဲ့တီလာကိုကိုလေးစားလို့ပြန်ဆင်ခြင်းတဲ့ကမှာဆောက်ပြီးတော့ကပေါ်ခဲ့တဲ့စိတ်တိုင်းအခုပြန်ပေါ်တယ်ပြောတာဟုတ်ပြီနော်ပြီးတော့ပုပ်ဘေသူစေနာလေးပုပ်ဘေသူစေနာဆိုတာအာစနကံမှာပဲရှေ့ရှိကလေ့ကျင့်အများတော့ပြောတာရှင်းနဲ့လေ့ကျင့်ခဲ့ပြီးတဲ့ဒါနသီလအထင်ကဥပဒနာစေတနာပြဋ္ဌာန်းတဲ့ကာမကုသိုလ်စေတုပ္ပံဩဒါဥစဉ်လို့လူတွေစေပါဘောနည်းနည်းလေးမှတ်ကြည့်လိုက်။သူကဒါနပါတယ်သီလပါတယ်ဟုတ်တယ်မလား။အထင်ကဥပဒရာစေတနာဘာပဲပြောသီလပဲ။အရင်ကဆောက်တည်ခဲ့တဲ့သီလအရင်ကလုပ်ခဲ့တဲ့ဒါန။ဩဒါနနဲ့သီလလုပ်ခဲ့တာကြာပြီ။ဒါအာယုံနဲ့ပြန်ယူပါ။ငါလုပ်ခဲ့တဲ့ဒါနကိုအာယုံပြုပြီးတော့ဆင်ခြင်းစာဂါနုဒတိ။ကိုဆောက်တည်ခဲ့တဲ့သီလကိုပြန်ပြီးဆင်ခြင်းသီလနုဒတိ။ဒါကစာဂါနုဒတိသီလနုဒတိအရင်ဖြစ်တာလားဒါနသီလအရင်ဖြစ်တာလား။အဲ့တော့ဒါနသီလကိုဦးဇင်းအာယုံနေနဲ့မကြည့်ဦးစင်ရပါမလားမရအဲ့ဒါလောက်ခဲ့ပြီးတဲ့အာယုံပဲဒါကြောင့်သူကအာရမနုပါနေတရားအဲ့ဒီအာယုံကတကယ့်ကိုအာကောင်းတဲ့အမိရပဲအဲ့ဒါကြောင့်လောက်ခဲ့တဲ့ဒါနလောက်ခဲ့တဲ့သီလအာကောင်းမှအာယုံပြုရင်အာမြန်ကောင်းတယ်ပြီးတော့ဇာနာဝဋ်ထိတော်ဇာနံပိဿဝကတိပိဿဝကတိနဲ့လိုက်လို့ရတယ်အဲ့ဒါဆိုရင်ဇာနာဝဋ်ထိတော်ဆိုဇံကထတာဒါကတော့ဦးဇင်းတို့ဇာနာဝိတိကိုသိညာတယ်ပရိကံဥပ္ပဇာဥနုတော့ပြီးတော့ကိုတွေ့ဘုံဇန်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 တို့ဖြစ်သွားတာအဲ့ဒါဇာနာဝိတိဇန်ဝင်စားတဲ့ပုဂ္ဂိုလ်ကဇန်ကိုပြန်ဆင်ခြင်းလို့ရတယ်ဝတိဘောဘယ်နှပါရှိရပါလိမ့်လဲလောဘအဲလောဘသမပိစနာဝတိဘောအဝေဒနာဝတိဘောဟုတ်ပြီပြီးတော့ဘုဌာနာအတိဌာနာပိဿောက်ခဏဝတိဘောငါးပါးမရှိဘူးလားဝတိဘောငါးပါးအရင်ဖြစ်တာလားဇံကရင်ဖြစ်တာဇံဖြစ်ပြီးသားဇံကိုအာရုံပြီးတော့ပြန်ဆင်ခြင်းတာကိုဝတိဘောခေါ်တယ်ဝတိဘောအဲ့ဒါသူကပြောပြတာဝတိဘောဆိုဇာနာဝတိတော့ဇာနံတံဂရုံကတ်တော့ပိဿောက်ခဏတိသူဝင်စားခဲ့တဲ့ဇံကိုပြန်ဆင်ခြင်းတယ်ပြီးတော့သေခကောဒရဘောကရုံကတော့ပိဿဝခန္တိတိခာတိခာပုပ္ပတိခာပုပ္ပဘာများဖြစ်လဲခေါင်းရဘူးလို့လဲရှမ်းတာဖယ်လိုက်အရတ္တဖို့ဖယ်လိုက်အကောင်ရေနေနဲ့တခါကျရင်လဲရတယ်အရတ္တဖို့ဖယ်လိုက်တော့ကျန်တဲ့ခေါင်းရဘောဘုရားမတော်တပတိမဲတော်တပတိအရှိုးမှာအရတ္တဖို့ဖယ်လိုက်တော့ဗာလဲကျန်တဲ့ပုပ္ပခေါင်းရအဲ့ဒါဂေါတရဘုဂေါတရဘုကရုံကတော့ပိဿဝခန္တိတဲ့လေးလေးမြမြအောင်ပြုတယ်ဒါဆိုရင်သောတာပတ္တိမေရဲ့ရှိမှဖြစ်တဲ့ဂုတ္တဘုစာဂုတ္တဘုကိစ္စတတ်တဲ့မာဟုတို့ပထမတွေ့တတိယတွေ့ပထမတွေ့ကဘာလဲပါဠိနဲ့ပြောမလားမြန်မာနဲ့ပြောမလားအဲကြမြန်မာနဲ့ပြောကြပထမတွေ့ကဘာလဲပထမနှစ်ခုလို့ပြောတာတွေ့ဆိုတာစိတ်ပါဉာဏ်ရှင်သူများမခိုင်ခိုင်တတိယတွေ့ကအဲအဲ့ဒါကကြည့်အောင်သောတာပတ္တိမေရှင်းမှဖြစ်တာနော်သောတာပတ္တိမေမဟုတ်ဘူးနော်တဘောပါဘူးဥစဉ်တို့ဝိတိချတဲ့အခါမှာပရိကံဥပ္ပဇာအနုလုံဂုတ္တဘုပြီးတော့ပါလာတယ်မေပရိကံဥပ္ပဇာအနုလုံဂုတ္တဘုကိုဘာခေါ်လဲအဲကိုပြောနေတယ်ပါတွင်နဲ့ဒါတွေအညာနာတံပြိုမာကရိယာလည်းညာနာတံပြိုပဲအဲ့ဒါကိုသူပြောနေတာအဲ့ဆိုဘာအောင်ပြမယ်ဆိုတော့သောတာပန်ပုဂ္ဂိုလ်ရဲ့သန္ဓေမှာဖြစ်တဲ့ဆင်ခြင်တဲ့ကာမကုသိုလ်စေတဘသောတာပန်ပုဂ္ဂိုလ်မှာဖြစ်တာမှာအဲ့ကြောင့်ကိုယ်တော်ဘုရားပြောပါပြင်မယ်နဲ့
ပြန်ဆင်ခြင်လို့ရတယ်ပြီးတော့ဝေါ်ဒန်နဲ့ဂရမ်ကတ်တော့ပေးစားဝက်ခံဒီအဲဝေါ်ဒန်နဲ့ဆိုရင်ဘာဖြစ်သွားပြီလဲဝေါ်ဒန်ဆိုတာတရှင်းတာပြောတာတက္ကရာမိမဲ့နာဂမိမဲ့ရှေ့မှာဝေါ်ဒန်ကိစ္စတက်တဲ့မာဟုတို့ပါတွေ့တာတွေ့ကတက္ကရာကအနာကံပုဂ္ဂိုလ်ရဲ့တဏ္ဍမှာဖြစ်တဲ့ဆင်ရှင်ထိုက်တဲ့ကာမကုသိုလ်စိတ်တို့ကအဲ့ကိုနဲ့မဆိုင်တယ်ဖြစ်သွားပြီဗျအရိယာကြောင့်ပြောနေတာပြီးတော့သက္ခာအမေကအိုးထိတ်တော့အမေကဂရုံကတော့ပက်စားဝက်ခံနေတယ်အောင်မဲ့သုံးကိုစိတ်တို့ကအောက်ဖို့အောက်ဖလန်ပလတ်ထန်ပုဂ္ဂိုလ်သုံးရာတို့ဆင်ရှင်တဲ့မာဟုတို့ဉာဏ်သာတ်ပြောစိတ်တို့ကသူကပြန်ဆင်ရှင်တာအဲ့ဒါကြောင့်အရိယာပုဂ္ဂိုလ်တယောက်ဖြစ်ပြီဆိုရင်ပြန်နှပါရှိလေဆင်ချင်တာပိုင်လေပါပြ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 ပိုင်လေမင်းဒီလိုမျိုးလေအမကူစုစုပေါင်း19ချက်ရှိတယ်လေကြည့်ရမှာက28ရာဒါပေမဲ့လေးရောက်ပေါင်းမှာ19ပဲရှိတယ်ကပ်ပြောပထမတစ်ယောက်ကတော့တော်တာပဲဘယ်နှချက်ဆင်ချင်လဲပါလေတိနေလုံးလေးကငါကြပါလေမင်းဒီလိုမျိုးအဲ့ဒါသင်ခဲ့ပြီးပြီလေဗျာအဲ့ဒါအရင်မပြောနဲ့အဲ့ဒါတော့မှာသူရတဲ့မဲကိုအရင်ပြောလာသူရတဲ့မဲ့ကိုပြန်ဆင်ခြင်းတာအဲ့သူပြောတယ်မဟုတ်လားပြောလာအဲ့ဒါပဲသူရတဲ့မဲ့ကိုဆင်ခြင်းတယ်သူရတဲ့ဖို့ကိုဆင်ခြင်းတယ်ပြီးတော့နိဗ္ဗာန်ကိုပြီးတော့မပယ်သေးတဲ့ကိလေသာအဲ့ဒါအတိပို့လို့ဒါမဲ့ဉာဏ်သာကြတော့မပယ်သေးတဲ့ကိလေသာမရှိတော့ဘူးပယ်ပြီးတဲ့ကိလေသာပဲရှိတယ်အဲ့ဒါသူအလုပ်ကိုသူပြန်လုပ်တယ်လို့ပြောတာပြန်ကြည့်တယ်ဘာဖြစ်လို့လဲအာယုံနေနဲ့ပြန်ကြည့်တာသူကကိုတရဘုကနိဗ္ဗာန်ကိုအံယူခဲ့တာဟုတ်အဲ့နိဗ္ဗာန်ကိုအံယူခဲ့တဲ့စိတ်ကိုပဲပြန်ပြီးဆင်ခြင်တာဒါဆိုရင်ဘုဒ္ဓဘုရားအနေနဲ့အောင်ရွက်ခဲ့တာဗာစိတ်ကအောင်ရွက်ရတယ်ကိုဋ္ဌဘုလို့ပြောရင်ပရိကံဥပ္ပဇာနှုတ်လုံးကိုဋ္ဌဘုကအရာကောက်တော့ဗာကောက်တယ်မာကုသိုလ်နဲ့မာကရိယာဒါမဲ့ဦးဇင်းတို့အရိယအရိယတက်မှာမြင်းဆွမ်းပြည်နဲ့ညံ့တာဖက်လိုက်မာကုသိုလ်ပဲမာကုသိုလ်စွမ်းတယ်ဗျနိဗ္ဗာန်အောင်ပြုဘူးလားအေးအဲ့ဒီစိတ်နဲ့ပဲပြန်ပြီးတော့ပြန်ကြည့်လို့ရတယ်လေဗျကိုလို့တော့မဟုတ်ပါဘူးပြောတာပြောတာအာနာဟောတယ်မလားပြီးတော့အာရမဏဒီပတိနဲ့အာရမဏဥမနိတယထူကြချက်စေစေတေတရားတွေကအလေးနဲ့ထားပြီးအောင်ပြုခံတဲ့အာရုံတွေကအာရမဏအဓိပတိအာယုံဟာပဲအာရမဏအာရမဏအဲ့ဒီအာယုံဟာပဲအာရမဏုပနေတရားဖြစ်တယ်ဆိုတာကျင့်တယ်မဟုတ်ချပဲဒါကြောင့်မို့အဲ့ဒီအာယုံများကိုအလေးပြုအပ်ဒီအမြတ်ဂရုကလက်မမတအဲ့တော့ခဏကြွတ်လိုက်အလေးပြုအပ်ဒီအစ်အဖြစ်များအနေသဘောကအာရမဏအဓိပတိအာကြည့်တော့အကြောင်းနေနဲ့ကျေစုပြန်အာရမဏုနေတရားရှင်းရှင်းလေးပါဗျာအာရမဏခဏပြုတ်တာအဓိပတိကအာကြည့်တာဒါပေမဲ့မိယာမဟုတ်ဘူးဥပနိဒေကအာကြည့်တဲ့မိယာဒါဆိုရင်ခေါင်းဆောင်နေနဲ့အာကြည့်တာကအဓိပတိမိယာနေနဲ့အာကြည့်တာကဥပနိဒေအဲ့ဒါအာရမဏထားလိုက်တော့အာယုံအနေနဲ့ခေါင်းဆောင်ဖြစ်ပြီးအာကြည့်ရင်အာရမဏအဓိပတိအာယုံနေနဲ့မြေဖြစ်ပြီးခြေစုပြုရင်အာရမဏတရားအဲ့မှာအဲ့မှာဥပမာရတဲ့အရက်ကိုအသားဖြူဖြူလူတယောက်တဲကိုပဲမောင်ဖို့မောင်ဖြူလို့ခေါ်တယ်လို့တိတ်မကွာဘူးတူတူပဲပေါ့ပြီးတော့အနန္တုပ္ပနေတရားနေနဲ့ကြည့်မယ်ဥပနေတရားအနန္တလည်းရှိတယ်ကိုယ်မှာကိုယ်မှာကုသလခန္ဓာပိစိမနာပိစိမနာကုသလနဲ့ခန္ဓာနဲ့အဆုံးဇောကျင်တဲ့ရှိရှိတော့လောကီကုသိုလ်ဆောင်စက္ကန့်ပါစေတို့ပဲနာမကန။ဘာဖြစ်လို့အဆုံးသောကျင်တာလဲဆိုအဆုံးသောကအနတ္တမဟုတ်ဘူး။အနတ္တနေနဲ့အနတ္တပစ္စည်းတော့ဟုတ်တာပေါ့နော်။အာကြည့်တဲ့နေနဲ့မပေးဘူး။ဘာဖြစ်လို့အဆုံးသောပြီးတော့ပါလာလဲ။တရားလာတော့ဇောချင်းဂျေဇုပြုတဲ့နာမှာသူမပါဘူး။ဘာဂျေဇုပြုရဆိုရင်အပြာကတခေါ်တဲ့ဝိဘက်ကိုပဲဂျေဇုပြုတာ။အခုကဥစ္စာတော့ကုသိုလ်ချင်းပြောနေတာ။ဒါကြောင့်ပရမဇောချင်းနောင်တော့သောဇော။ဒါဆိုရင်အကြောင်းတရားနေနဲ့ကြည့်မယ်ဆိုရင်ပရမဇောဟောအဆုံးသောကိုကြည့်ရတယ်။အကျိုးတရားနေနဲ့ကြည့်မယ်ဆိုရင်အစာသောကိုကြည့်ရတယ်။ဘာဖြစ်လို့လဲ။သကုဝင်တံပိဆိုင်တရဏဝှထောဝှတော့ပြမှာဇောလာတယ်။အဲဆိုရင်ဇောနဲ့တူရလား။ဒါကြောင့်သူကကိုယ်မှာကိုယ်မှာကုသလာလို့သူပြောရင်ပစ္စည်းမှာပစ္စည်းမှာလည်းကုသလာဖြစ်ကိုဖြစ်ရတယ်။ရှေးကကုသိုလ်ဆိုရင်နောက်ကလည်းကုသိုလ်ဖြစ်ရမယ်။ဒါဆိုဥစ္စာတို့ဇောခုနှစ်ပါးကြည့်တယ်။ပရမဇောကနေပြီးတော့တရဏဇော။ပရမဇောရဲ့ရှေ့မှာပါရှိတယ်။ဝတ်တော့တဏမဇောရဲ့လက်နောက်မှာပါရှိတယ်ဆိုရင်တရားလို့အဲသူပြောတာကကုသိုလ်ကကုသိုလ်ကျေးဇူးပြုတယ်ဆိုတော့ဝတ်တော့ကဝိဘက်ဟိုဝတ်တော့ကကရိယာကျွန်တော်တို့ကဝိဇ္ဇပေါ့အဲဆိုတော့ပရမဇောကကုသိုလ်ကျေးဇူးပြုလို့ရတာအဲဆိုင်ပရမဇောကိုထည့်ပြပြီးတော့နောက်ထပ်လာတယ်အကြောင်းတရားထဲမှာတဏမဇောတဏမဇောဆိုသူအကြောင်းတရားပဲသူပြောတာကကုသိုလ်ကကုသိုလ်ကျေးဇူးပြုတယ်ပြောတာဟုတ်အဲဆိုတော့တဏမဇောကကုသိုလ်ဖြစ်နေတယ်ဒါပေမဲ့တရားကဝိဘက်ကျေးဇူးပြုလို့
เออตูပြောတာကကုသိုလ်ကကုသိုလ်ပဲကျေးဇူးပဲဆိုတော့ဇောနဲ့ကိုဖက်ပြလိုက်ရတယ်အကျိုးထဲမှာဆိုရင်ပရမေဇောအကြောင်းထဲမှာဆိုရင်တရမေဇောအဲ့တော့ဖယ်ပြီးမှကျေးဇူးပြုတာကအနန္တရပဲအဲ့ဒါကြောင့်ပရမေဇောချင်းနောင်တော့ကာမကုသိုလ်ဒုတိယဇောစသည်စသည်စေတုပဲမာကုသိုလ်မေကုကုသိုလ်ဇောစေတုပဲပြီးတော့မေကုသိုလ်ဇောစေတုပဲအဲ့ဒါကအနန္တအနန္တဘဝနေတဲ့အနေနဲ့ကျေးဇူးပြုတာပြီးတော့အနန္တနဲ့အနန္တဘဝနေတဲ့ပစ္စည်းထူချတဲ့အနန္တပစ္စည်းနဲ့အနန္တဘဝနေတဲ့ပစ္စည်းတွေဟာတယုတ်တည်းကိုအပြည့်တူညီကြပေမဲ့မာတိကထားပေါ့တော့မောပစ္စည်းအနေနဲ့ဒါပါဠိတော်ကိုဟောတော်မူတဲ့နေရာမှာတော့ထူချချက်ရှိတယ်ဒါဆိုရင်တယုတ်တည်းကိုတူတယ်ဟောပေါ့ကွာတယ်စကုဝိညာဏဓာတ်လို့တန်တပိတ္တကစားဓမ္မနော်ဓာတ်လို့ရတန်တပိတ္တကနေစားဓမ္မနော်အနန္တပစ္စည်းနဲ့ပစ္စည်းကိုစရှိတယ်ပြီအနန္တပစ္စည်းကိုမာတမာတိကထားပြီးတော့ခေါ်တော်မူထားတယ်ပြီးတော့ပုရိမာပုရိမာကုသလဓမ္မပစ္စည်းမနဲ့ပစ္စည်းမနဲ့ကုသလနဲ့ဓမ္မနဲ့ဥပါနေတဲ့ပစ္စည်းနဲ့ပစ္စည်းကိုစရှိတယ်ပြီအနန္တပါနေတဲ့ပစ္စည်းကိုမာတိကထားပြီးခေါ်တော်မူတယ်ဒီလိုမျိုးမာတိကထားပုံချင်းထူးခြားတယ်တဲ့ပြီးတော့ရှေ့ရှေ့စိတ်ဆိုတဲ့မိမိရဲ့အချမ်းမဲ့မှာတင်းတော်တဲ့စိတ်ဖြစ်ပေါ်လာအောင်ဆွမ်းဆောင်နိုင်တာအနန္တရှေ့စိတ်ကြောင့်နောက်စိတ်ဖြစ်လာတာကအနန္တရှိသောစိတ်ကနောင်တစိတ်ကိုဖြစ်စေတဲ့နေရာမှာအာတိသောမိယဖြစ်တာကအနန္တဘနေတရအနန္တကရှေးစိတ်ထုတ်သွားရင်နောက်စိတ်ပေါ်အောင်တတိထားခဲ့တာဒါပေမဲ့အဲ့တတိကရိုးရိုးမဟုတ်ဘူးအာတိတဲ့အနေနဲ့ထားရင်အနန္တဘနေတရအနန္တဘနေတဲ့ပစ္စည်းရဲ့ဘလဝပစ္စည်းဖြစ်ပေါ့ဘလဝဆိုအာတိတာအဘောဒါပြင်မဲ့ဘလဝဆိုတာအာတိတာထေတုပစ္စည်းစားတဲ့အရာတွေဟာအခြားသောပစ္စည်းတရားမပါဘဲစိတ်ဖြစ်နေတယ်လို့အဲ့ဒီလိုပဲတဲ့အနန္တပစ္စည်းမှာလည်းပဲအခြားမဲ့ရှေ့စိတ်အနန္တစိတ်မပါဘဲနောက်စိတ်ဖြစ်တဲ့ဆိုတာလုံးဝမရှိဘူးထေတုမှာလောဘတစ်လုံးနဲ့ဖြစ်လို့ရတယ်ဒါပေမဲ့အနန္တမှာအတိဒါမှာတစ်ခုနဲ့ဖြစ်လို့မရဘူးအဲ့ဒါပြောတာလောဘတစ်လုံးနဲ့ဖြစ်လို့ရတယ်ဒါပေမဲ့အနန္တကြတော့အဲ့လိုဖြစ်လို့မရဘူးဒါကြောင့်မို့တဲ့အနန္တဘနေတရားပစ္စည်းဟာအာချီသောအကြောင်းဘလောဝပစ္စည်းဖြစ်တယ်အော်သူကမရှိရင်မဖြစ်ဘူးရှိမှဖြစ်မှာအဲ့ဒါပြောတာဟေတုပစ္စည်းကတခြားပစ္စည်းမပါဘဲနဲ့သူ့တို့ဖြစ်ခွင့်ရှိတယ်ဒါပေမဲ့အနန္တပစ္စည်းကတော့ဖြစ်လို့မရဘူးအဲ့ဒါကြောင့်သူကအာကြည့်တဲ့မိရတဲ့ပကဒုဘာနေတဲ့မိပေါ့မလေးတော်များလာနော်ဖေကတော့ခေါင်းနေတာဗျတကယ်အော်လို့မစောဦးစလို့မရလေစာလေးကိုတနင်္လာနေ့တိုင်းတာနဲ့ပင်မန်းတယ်ဆိုတာဖြစ်လာတာဖះများဗျာလူသက်နဲ့ကြည့်မယ်ဆိုရင်ရေပေါင်း90သူလည်းလူပဲလေဗျာအဲ့တော့ဗျာမနာတန်ဟောနိုင်တာဟောရမလားဟောနိုင်တာကိုရှိကျူတာမဟုတ်ဘူးခန္ဓာရင်ရှိတာကိုရှိကျူလို့ဗျာသူတို့စိတ်ကသိခိုင်မာတာပဲဝိရိယသိခိုင်မာတာပဲကောင်းတော့မပြောဦးစင်လို့ဆက်ခုကြည့်နေတယ်ဒီမှာတဏ္ဍကြော်ကြော်လေးမှာထွက်လိုက်တာပိုရွှေဒီရွှေဥပါနေတဲ့ဖြစ်နေတာအာတိသောမိယဖြစ်နေရတာပြောတာလားအမပကတုဘာနေတဲ့ပြောတော့မယ်ပကတိဆိုတာပကတဆိုတာသဘာဝအရာဥပါနေတဲ့အာတိတဲ့မိယသူသဘာဝတိုင်းရှိနေတာကိုပကတုဘာနေတဲ့အဲ့ဆိုသူကပကတုမနေတဲ့ပကတကကောင်းစွာပြုခြင်းနဲ့ဥပါနေတဲ့ကအာတိသောမိယတဲ့အမပကတမိပေါ့နောက်ခါမိမိရဲ့အကျိုးကိုမဖြစ်မနေဖြစ်ပေါ်ပြည့်စုံအောင်ကောင်းစွာပြုခြင်းကိုပကတတဲ့ပကဒပကကောင်းကောင်းမုံမောကတကလုတ်ထားတာနောက်တစ်ခါအကျိုးဖြစ်အောင်ကောင်းကောင်းမုံမောလုတ်ခဲ့တာပေါ့ဟောပကဒဒါနဲ့ပကဒူမနေတဲ့သူတို့တော့ကဥစ္စာခွက်နိုင်ရင်ရှင်းရှင်းလေးပါရဲ့ကတရဲ့ပကကောင်းကောင်းကတကလုတ်ထားတာဘာဖြစ်လို့ကောင်းကောင်းလုတ်တာလဲနောင်နောင်အကျိုးရအောင်လို့လုတ်ခဲ့တာအဲ့တော့ဒီလိုစင်ကုန်းမှာအလုပ်လုပ်ကြတယ်မကောင်းမကန်လုပ်ကြတာကောင်းအောင်လုပ်တာဘာဖြစ်လို့လဲအလုပ်ပြုတ်မှာဆိုတော့အဲ့လိုပြောမှာအလုပ်မပြုတ်တာကဘာဖြစ်လဲနောင်နောင်အကျိုးပေးအောင်လို့နောင်နောင်ကျိုးပေးတာမထင်ရှားဟုတ်တာထင်ရှားခြင်းရင်လိုလိုလေးတက်တန်းကောင်းကောင်းနေတည်ဟုတ်လားမလားကိုတုံးမလားမတုံးဘူးလားကောင်းကောင်းလုပ်မှာတက်တန်းတုံးမှာပေါ့ကောင်းကောင်းလုပ်ရင်တက်တန်းမတုံးဘူးလေပြုတ်ခြင်းလိုလိုလေးတည်ခက်စေခြင်းရင်ခက်တယ်ဒါကြောင့်မနောင်နောင်ကောင်းကောင်းမွန်မွန်အကျိုးပေးဖို့ရဲ့ကြိုးစားထားတာပေါ့ဗောပကတလို့ခေါ်ပကတလို့ပြောရင်အဆင်မပြေဘူးပကတပကကောင်းကောင်းမွန်ကတကလောက်ထားတာအဘယ်တရားကိုကောင်းစွာပြုတယ်လဲဆိုဘယ်လိုတရားတွေကိုလောက်ထားတာလဲဆိုတစ်သတ္တတိလအတုဒ္ဒစာကပညာနှဲ့ဥဒု
ဘောဇင်ပုဂ္ဂိုလ်ကြောင်းအိယာလေယာအော်ဒါတွေကိုဆိုသတိထားမယ်တတသီလတုဒ္ဒဆာကပညာက inside ဥဒုဘောဇင်ပုဂ္ဂိုလ်ကြောင်းအိယာနေရာက outside အဲ inside တဲ့တဲ့ကောင်းလို့မရဘူး outside ကောင်းလို့လည်းလိုတယ် outside ကောင်းကြောင်းတဲ့တဲ့မရအောင် inside ကောင်းလို့လည်းလိုတယ်ဘာဖြစ်လို့လဲနောက်ချက်ကောင်းတဲ့အကျိုးတစ်ခုကိုဖြစ်စေမဲ့ကြောင်းတရားရှိဖို့ရှိရတယ်ဒါဆိုဘယ်လိုလို့ဆိုပါဆိုတော့တတဆိုချက်ကောင်းတဲ့တရားသာမရှိခဲ့ဘူးဆိုရင်နောက်ထပ်ကောင်းတဲ့အကျိုးရဖို့မလိုအဲ့ဒါကြောင့်သူကပကတလို့ပြောတာ။နောက်ထပ်အကျိုးပေးဖို့အတွက်တကယ့်ကိုလိုအပ်တဲ့အကြောင်းတရားကိုကြည့်မယ်ဆိုရင်တတ္တာပြီးတော့သီလတုဒ္ဒစာကပညာဒီတရားတွေက inside အထက်ကနေပြီးတော့နောက်ထပ်အကျိုးရအောင်လုပ်ပေးတယ်ရှိသလိုထခွေဥဒုဘောဇင်ပုဂ္ဂိုလ်အကြောင်းအရာနေရာတွေကလည်းပဲ outside အပြင်ကနေပြီးတော့ကောင်းတဲ့အကြောင်းတရားတွေကိုလုံနဲ့အောင်ထောက်ပံ့ပေးတယ်။ဆိုပါစို့ဗျာအိုတို့တားပူနေရင်စင်မပြေဘူးလေ။တားအေးနဲ့စင်မပြေဘူး။ဘယ်တော့ပဲတရားထိုင်နေပြုတ်ပြော့။တားပူကြီးတရားကြကြထိုင်တော့။ဩတရာတရားကောင်းခဲ့တာအမှန်ပဲ။အိုတို့မကောင်းရင်လည်းမရဘူး။ဒါကြောင့် inside နဲ့ outside က match ဖြစ်ဖို့လိုတယ်။ဘယ်တော့ပဲတရာတရားကောင်းမောဘေးကဖြစ်နှောက်ရှက်ရှင်းပျက်စီးတာဗျာ။ဒါကပုံကော။ပြီးတော့ဘယ်တော့ပဲတရာတရားကောင်းမောဘောစင်စောက်တော့ဒါအညာဖြစ်နေစင်မပြေဆိုရင်ตัวละเว้ยนายโจเซ่โหยีตาเยลุเตะคํามาดิตะเนตะละบ่ตะตะละจุยดาเนซายเออเนเนอาบีดาบ่จอกเลยกูเซ่โหตะช้าจองเปียวละบ่กูเมษวะพะเนเทกะไลเว้ยตะกะมั้ยเตียวมวยหมู่เดยัน500เปียวมาบ่โต๊ถั่วละเตียยะจิงโหโซเนสิเนโต๊ถั่วละตูรซ้านจินดาละอะลาซ้านจินเนอะตะมะจุยอูดิมะซ้านจินเนอะอะลาอีจุยเนน่ะเอซอตะกะมั้ยยะရှင်မြတ်တို့ဗာတရားကျင့်ပါတယ်လေအထာတရားရှိလို့ပေးတယ်ကြည့်လိုက်အခုဥစ္စာချိန်ပါနော် inside နဲ့ outside ကိုမချိန်လို့မရဘူးသူကတတရားရှိလို့ပေးတာအရှင်မြတ်ရှင်မြတ်တို့ဗာတရားများကျင့်ပါတယ်လေဩဥစ္စာတော့တော့လေရုံနံကွဲအောင်ကြိုးစားနေတာဒကမရကျင့်နေတော့လူလူကူနဲ့ရရမှန်တာပေါ့ဥဒုဘောဇင်ပုဂ္ဂိုလ်သူဆိုရင်အကြောင်းမို့အိမ်ဟုတ်တယ်မလားသူနေတဲ့နေရာသူ့အတွက် match ဖြစ်နေတာအဲတရားထိုင်တာနေရာပြောင်းပြီးထိုင်ပြရတယ်အခုကမဟုတ်ဘူးဒီနေရာဒီနေရာပဲတမန်ကြီးမရနောက်တနေရာပြောင်းထိုင်တာလေဘာလို့အာနေရာနေရာကလည်းတရားရစေတယ်ဗျအဲ့ဒီနေရာမှာမလောက်ရင်တရားရဖို့မရဘူးတချို့ဆိုရှိတယ်ဒါကြောင့်ကိုကတရားရမယ့်နေရာဖြစ်ဖို့လိုတယ်အဲ့ဒါနဲ့ဗျာဒကမကြီးကအနာဂတ်ဖြစ်သွားတယ်နာဂတ်ပြောင်းတဲ့တဲ့မို့ဘယ်နေမှာရတာလဲငါသားတွေဘာတွေများရပါလိမ့်မယ်ကြည့်လိုက်တော့ဘာမှမရဘူး။ဘာဖြစ်ပါလိမ့်ဆိုတာအသာစားခြင်းတည်းပဲ။ဒါပေမဲ့ထုတ်ပြောလို့လည်းအဆင်မပြေဘူးလေ။အရင်ကအသာစားခဲ့ဘူးတဲ့လူဆိုတော့ဝါသနာလေ။အဲဆိုတော့အော်ငါသားတွေကျွေးမှာဖြစ်မယ်ဘောအစဉ် outside အပြင်ကနေတော့အထက်ကိုထပ်ပေးရတာ။အော်အဲဆိုတော့သူတို့မှတင်လာရင်သူတို့တွေစားခိုက်ပြင်ရအာပြန်ကောင်းသွားတာ။သူကဥပနိဒိယကိုပြီးတော့ပုံကောကိုပေါင်းတဲ့ပုံပေါ်ရလဲပဲကိုကဖြစ်လို့မရဘူးမိဘပဲဖြစ်ဖြစ်ဆွေမျိုးပဲဖြစ်ဖြစ်ကိုသူထဲအကုသို့ဘဲကိုတုံးပြီးနေလဲအဲ့ဒါဥပါနေတရားပဲဘာအတွက်လဲဆိုရင်အကုသို့အတွက်တချို့မိဘတွေဆိုရင်ကိုသူလောက်တာထဲအကုသို့တာကိုကြိုက်တယ်မိဘဆိုတဲ့အတိုင်းမျက်တာမဟုတ်ဘူးတော့မိဘလို့ပြောတာကကိုယင်မွေးလို့ကိုပေါ်မှာယေရှုရှင်လို့မိဘလို့ခေါ်တာဒါပေမဲ့အသိဉာဏ်နေနဲ့ညံ့နေရင်ပေါ်တာပဲဖေရနဲ့တို့တော်တာမင်းကြီးကဘသူကပို့ပြီးအသိဉာဏ်ပြည့်တယ်။အဲ့ဒါဘသူကလူထောက်ပါလေ။လူထောက်ခြင်းနဲ့စိတ်ရှိမှတရားရတာ။အဲ့ပုဂ္ဂိုလ်ကိုပေါင်းတဲ့ပုဂ္ဂိုလ်ကကိုထက်အများကြီးအသိဉာဏ်မြင့်မားပြီးတော့အကျင့်ပြည့်ဖို့လိုတယ်။ပြီးတော့အကျောင်းကျောင်းဆိုတာအိမ်ပါပဲ။ကိုနေတဲ့အိမ်ကိုတက်စင်မပြုတ်လားထွက်သွား။အားနာရအမင်းအင်းရတော့စင်ကြီးစရာကောင်းပါလေအမေကတမျိုးအဖေကတမျိုးထွက်သွားလေ။မထွက်ရင်အကုသိုလ်အကြောင်းဖြစ်နေမှာကိုကကုသိုလ်အကြောင်းဖြစ်နေတာဟုတ်ဥပါနေတဲ့ပြောတာတော့ဘာဖြစ်လို့လဲပကတူပါနေတဲ့ပါကတာနောင်နောင်အကြောင်းအကျိုးပေးဖို့ဆိုရင်ကောင်းတဲ့အကြောင်းတရားတွေကိုစုပြီးလုံနိုင်မှာပကတူပါနေတဲ့ခေါ်တာဟုတ်နာမဥစ္စာတော့ကောင်းတဲ့အကြောင်းမလုပ်တာပြီးတော့အိယာအိယာလည်းပဲကိုတို့အဆင်မပြေတဲ့နေရာမျိုးဆိုရင်မအိနဲ့ပြီးတော့နေရာဥစ္စာတို့ပမာဏနေရာနေလို့အဆင်ပြေမလားပမာဏနေလို့အဆင်ပြေမလဲအဆင်ပြေတဲ့နေရာယူရတယ်ဒါစီဝိုင်းမှာဆိုတဲ့ place လို့သူကသုံးတယ်။ကိုယ့်ရဲ့ product တစ်ခုကို price တန်ဖိုးနေနဲ့တင်ပြီးတော့ရောင်းမဲ့ဆိုရင် place နေရာရွေးရတယ်။နေရာရွေးအောင်လည်းမရဘူး။ဘာလို့လဲဆိုရင် promotion
သူက4ပြီလို့သူကတောင်းတယ် promotion လုပ်ပေးရတယ် promotion ဆိုတာလူတွေစိတ်ဝင်စားအောင်ဈေးချနေချမယ်ဆွဲတဲ့နေဆွဲရမယ်ဆိုပါဆိုဗျာဦးဇင်းတို့အင်းလေးသွားပြီးတော့ကောင်းရမှာတော့မရဘူးအင်းလေးသွားကောင်းရမှာမွဲမှာပေါ့ဒီတိုင်းပဲတရားရနိုင်တဲ့နေရာမဟုတ်ဘူးနဲ့တရားပတ်ခြင်းတော့မရဘူးအဲ့ဒါကြောင့်တရားရနိုင်တဲ့နေရာကိုကရွေးရတယ်အဲ့ဒါပေးကပ်ပြီးတော့အမလီအမေကြီးစုအဖေကြီးစုမရဘူးခင်ဗျာအပေသွားပို့သွားမှာမာခုနကပြောခဲ့တဲ့ထမဆိုရင်မရလေဟာဒီနေရာဆွဲနေလို့သူဘာဖြစ်လဲအသက်သေုံပဲရတာဒါကြောင့်မို့ပက္ကတုပနေတရားဆိုတဲ့အတိုင်းအာကြည့်တဲ့မြင်ဖြစ်ဖို့တွေကိုယ့်ရဲ့တဒ္ဒသီလသုဒ္ဓစံကပညာကခိုင်မာတယ်တရားတရားရှိတယ်ဒါမဲ့အတွေ့အကြုံသုဒ္ဓမရှိဘူးမရဘူးမရပြန်ဘူး။ဒါကြောင့်အတွေ့အကြုံသုဒ္ဓရှိတဲ့အတွက်ဒီနေရာဆိုငါနဲ့မသိတော့ဘူး။ဒီအိမ်ကငါနဲ့နေလို့ဆင်မပြေဘူး။ဘာဖြစ်လို့လဲ။ကိုလုံးချင်တာလုံးလုံးမရဘူး။အဲ့ဒါကြောင့်ကိုကနေရာရွေးဖို့လည်းလိုတယ်။ဖះကိုတော့ကြွေးတယ်။ရှင်တပါလည်းဒီတိုင်းပဲလေ။ဖះပြောတယ်ဒီနေရာ तू ကကောင်းတယ်လို့ပြောတာ။ဖះကမနေပါနဲ့ကွာ။သုံးမှာပြောတာအရှင်ဖះကကိလေသာကင်းစင်နေတဲ့ပုံကိုတရား။ပြီးတော့ကိလေသာမကင်းစင်သေးဘူး။ရှင်မကဒီတော့တားနေတာအိတ်တာမဲ့ဖြစ်နေဘူးလားအဲအဲ့လိုလားအဲ့ဒါဖះအေးကွာမင်းနေမယ်ဆိုရင်နေဒါမဲ့ငါတောက်ထဲနေမှာတော့ဟင်ပေးခဲ့တာတကယ်လို့အဆင်မပြေငါစီကိုလာခဲ့ပေါ့ဒုက္ခမြန်မြတ်တရားထိုင်တာလောကီအတွက်နေရာအမှန်ဘုရားတော်နေရာအမှားအနေရတဲ့သူကြိုက်တယ်ဟာတော့လေးနဲ့အောက်ဆိုင်ပြီးတော့တရားမှတ်တယ်ဗျာသတ္တရှိတယ်သီလရှိတယ်သုတရှိတယ်စာကရှိတယ်ပညာရှိတယ်ဒါနေရမှားနေတာအဲ့ဒါအောင်းတော့ match ဖြစ်ဖို့လိုတာတရားထိုင်တာနဲ့ချက်ချင်းတော့ဘယင်ဖြစ်တာဟာအဲ့မှာမိဖုရားတွေရောမောင်မမိတ်တန်ရောလာပြီးတော့ခါးစားကြတာမျက်စိဖွင့်နေတော့ပျောက်သွားတာစင်ကုန်မပြေဘူးအေးငါနေရမှားနေလို့လေဘုရားစီပြန်သွားတာဘုရားပြောတယ်အဲ့နေရမင်းဘဝ900တိတိဘယင်ဖြစ်ခဲ့တဲ့နေရအဲ့ဒါကြောင့်အဲ့နေရတွေကပျော်စရာကောင်းတယ်လို့တွေးရင်တတိထားပြောစရာကောင်းတဲ့နေရာဆိုရင်အဲ့ညမှာကိုတခုဖြစ်ခဲ့ဖို့လို့ဆိုပါဆိုရင်ပကံတော်ဖို့မှာပေါ့ပကံတော်ကလွမ်းသလိုဆွေးသလိုနေနော်နေရာဆိုဖြစ်ခဲ့မှုတာပဲဘယ်တော့ဘမနိုင်ငံကဘိုးဘိုးမတော်ဘူးဒီမှာတည်ရင်တော့ဒီမှာဆွေးရင်ဆွေးပြီးတော့ဒီမှာဖြစ်ပြန်မှာတဏှာရဲ့သဘာဝရနေတဲ့နေရာကိုဆွေးပြီးဖြစ်တာတရုတ်နိုင်ငံကဘမပြေးလာတယ်လေတည်တော့တရုတ်မဖြစ်တော့ဘူးဘမဖြစ်လာတယ်လေအဲ့ဒါမျိုးအဲ့ကြောင့်ကိုသွားတဲ့နေရာမှာ feeling တခုခုရှိတယ်ဆိုရင်အဲ့နေရာကကိုယ့်အတွက်ပြဿနာတခုခုရှိခဲ့ဘူးလေပြဿနာဆိုတရားမဟုတ်ဘူးဝမ်းနေစက်ကြုံရင်တတ်ခံလို့ဖြစ်မှာပေါ့ဟုတ်တယ်လေပြောစရာများကြုံရင်ကောင်းတာရှိခဲ့လို့ဒါမဲ့ဖြစ်ငြင်းချမ်းလို့ခံစားရရင်တရားရမယ်နေရာမျိုးမတူဘူးတနည်းနဲ့တည်းမတူဘူးလေဟုတ်တယ်မလားခေးပေါ်ဖို့ရပါလေဒါကြောင့်ပကတုပနေတဲ့ဆိုဥပနေတဲ့အာကြည့်တဲ့မိရဖြစ်ဖို့တဲ့ပကတာဖြစ်ဖို့လိုတယ်ပကောင်းကောင်းမွန်မွန်ကတလောက်ထားတယ်ဒါမဲ့မကောင်းမမောလောက်တာလည်းပကတူပါနေတရားအခုတို့လည်းပကတူပါနေတရားအခုတို့လည်းပကတူပါနေတရားချိုက်ကြဖို့တော့ဒါမဲ့နံပါတ်1ခုမှရှိမှာကတတသီလသုဒ္ဓဆံကပြညာရှိဖို့တော့လိုတယ်နံပါတ်2ရွေးရမှာကဥဒုဘောဇဉ်ပုဂ္ဂိုလ်အကြောင်းအရာအနေရဒါကြောင့်မို့တိတ်တော်တဲ့အစာကိုကျွေးတာအကောင်းဆုံးပဲလူတွေကဘုံမတိပါနဲ့တချို့ဆိုတတ်တော်စားနေကြတာအပြစ်ပြောတာမဟုတ်ဘူးသူကအသာစားမှတောတာမှဖြစ်မယ်ဆိုရင်တတ်တော်စားတောတာမှဖြစ်တော့ဘူးချိုက်ကြဖို့စားသူများကိုငါတားနေသူများကိုလည်းပဲငါဘာစားဆိုပြောစရာလို့ဘာဖြစ်တော့လဲဘောဆင်ပါလို့အစားအသောက်လည်းပဲလူတယောက်ကိုတရားရစီတယ်မြတ်စွာဘုရားအာလူယီကိုသွားတဲ့ခါမှာဘာကြောင့်တော့တရားနာခြင်းနာဒုက္ခမြတ်ဒါမဲ့နှွားပြောက်လို့တရားနာဖို့မရဘူးအဲ့ဒါနဲ့နှွားတွေ့တာနဲ့ချက်ချင်းဘုရားစီကိုလာပြီးတော့တရားနာဩော်အစားမစားရသေးဘူးဘောဆင်ဆာမစားသေးတော့တရားမရဘူးတရားသိတယ်ဘာကြောင့်သိတာလဲဆိုတာပြောစရာမလိုဘူးဒါပေမဲ့ပုရုษဉ်တွေကမသိဘူးအဲ့ဒါဘုရားထမင်းကြွေးတော့တရားဟောတယ်တောတာမှဖြစ်တယ်ပြန်သွားတဲ့အခါမှာတောပုရုษဉ်ရဟန်းတွေကဘုရားကိုအပြစ်ပြောတာဒီတကောင်မှထမင်းကြွေးရတာတခြားတကောင်ရှိတာပဲအဲ့ဒါနဲ့ဘုရားပြန်ပြောယူပါတာဗျာဒီတကောင်ကထမင်းသာမကြွေးဘူးဆိုရင်တောတာမှဖြစ်မှာမဟုတ်ဘူးတဲ့ယူဇနာ30ဝိတ္တနေရာကိုလာပြီးတရားဟောတာဒီတကောင်တွေ့တဲ့အစာကျွေးမှတရားရမှာအဲဘောဇင်ရလည်းပဲရည်ကြီးတယ်ဗျာဒါကြောင့်မို့စားတော့ကိုအစင်သစ်တယ်လို့စတတ်ဖို့ရွေးရတယ်ဒါမှစားမယ်ဆိုတာမျိုးလုပ်ရင်တဏှာကလို့ရင်ဘာမှမပေါ်ဘူးဒါပေမဲ့ပကတူပါနေတရားဖြစ်ဖို့အတွက်ရည်ကြီးတယ်ပကတူပါနေတရားပစ္စည်းကရည်ကြီးတာမှလို့ဆိုတော့အချိန်ဆွဲပြီးပြောတယ်ဒီပစ္စည်းကအရေးကြီးဆုံးပဲ20လပစ္စည်းမှာဘယ်ပစ္စည်းဖြစ်ဖြစ်သူတတိနဲ့သူအကောင်းတာမှန်တယ်အဲ့တတိဆိုတာကိုမသိဘူးပကတူပါနေတရားဆိုတာကိုကသိတယ်ရွေးလို့ရတယ်
you do have a choice. Choice ပေးကြတာဘယ်ကတူမနေသေးရမယ်။နေရရွေးလို့ရတယ်။ပုံကိုရွေးလို့ရတယ်။အင်းဒီပုံကငါမပေါင်းရင်မပေါင်းရမဆိုင်မှုမပေါင်းမထွက်သွားလို့ရတယ်။ကိုယ်အတွက်အောက်ကုသို့ဖြစ်မယ်ဆိုအဲ့ဒီအဲ့ဒီပုံကိုမပေါင်းနဲ့။ကိုယ်အတွက်ကုသို့ရမယ်ဆိုအဲ့ဒီပုံကိုပေါင်းမိဘမယ်ဖြစ်နေပြီဆိုအပယ်ကြခံပြီးပေါင်းရင်ကိုလောက်မိုက်တယ်လို့မရှိဘူး။ဖခင်ပြောပြီးသားအတေဝနာဘာလာလေ။မင်္ဂလာတရားတော်ကိုသင်ပို့တဲ့ပုဂ္ဂိုလ်တွေသိတာပေါ့အတေဝနာဘာလာဆိုတာအာဟုသူစိတ်အမြဲတမ်းရှိတဲ့ပုဂ္ဂိုလ်အာဟုသူလည်းအမြဲတမ်းလုပ်တဲ့ပုဂ္ဂိုလ်အာဟုသူစကအမြဲတမ်းပုဂ္ဂိုလ်အဲ့ဒါဘာလာလို့ခေါ်တာအဲ့ဒီပုဂ္ဂိုလ်အတေဝနာမပေါင်းနဲ့အဲ့ဒါကိုလူတွေကမသိဘူးနဲ့မိဘကယေရှုရှိတယ်မှန်တာပေါ့ယေရှုကိုအနာကပ်ပြီးဆက်ဖို့ပြောတာမဟုတ်ဘူးအဝေးကဆက်ဖို့လည်းရတာပဲဒါပေမဲ့ကိုယ်တွေ့တော့ပကတဖြစ်ဖို့လိုတယ်ပကောင်းကောင်းမဟုတ်တော့ကတလှုပ်ထဖို့တော့လိုတယ်သူနောက်မှနေပြီးကောင်းကောင်းမလုပ်ရရင်ဘာလို့နေမှာတော့ဘုရားဝါဒကအပယ်ချဖို့တည်းပြောတာမဟုတ်ဘူးအပယ်ကလုပ်ဖို့တည်းပြောတာအဲဘကလူမနေတဲ့အတ္တိကတိတ်ကျေစုများတယ်ပစ္စည်းကြီးတစ်ခုပဲသူသာမရှိရင်တရားရဖို့လည်းမလွယ်သလိုအပယ်ကလုပ်ဖို့လည်းမလွယ်ဘူးရွေးတက်ဖို့တော့လိုတယ်ဒါကြောင့်သူကချပြတာ inside နဲ့ outside အတွင်းနဲ့အပြင်အတွင်းမှာတရားတရားရှိရမယ်သီလကိုကျင့်တရားရှိရမယ်သူတာချဖို့နာဝါရှိရမယ်ချဖို့နာဝါဆိုရင်နေမှာရောက်ခြင်းနဲ့ဆိုရင်ခန္ဓာဉာဏ်ရောက်တရားတွေကိုနာဖူးထားရမယ်။စာကစွန့်နိုင်စွမ်းရှိရမယ်။ပညာတရားမှတ်တဲ့အခါမှာသိရမယ်။သွားတဲ့အခါမှာသိရမယ်။မြင်တဲ့အခါမှာသိရမယ်။ဒါက insight ကိုကမြင်ပြီးသွားမှာ။ဒါပေမဲ့မြင်နဲ့သိဖို့လိုလား။တရားရမှာလားမရဘူးလားမယ်။ဥဒုဘောဇင်ပုဂ္ဂိုလ်ချောင်းအိယာနေရာအဲ့ဒါတွေကလူတရားကိုတရားရစေမယ်။အဓိကအကြောင်းတရားတစ်ခုဖြစ်တယ်လို့အပယ်ကြစီမဲ့အကြောင်းတရားတစ်ခုလည်းဖြစ်တယ်။ဒါပေမဲ့တတ္တသီလသုဒ္ဓဆကပညာနဲ့ပေါင်းနိုင်တော့အပယ်ကြစီအကြောင်းမရှိတော့ဘူး။အဲ့ဒါကြောင့်ဥစဉ်တော်က outside မှာရှိတဲ့ the world ကဘာလေးကိုလည်းရှောင်ပြရတယ်။ကိုယ်နဲ့တင့်တော်မယ့်နေရာပဲရွေးပါ။ဒီဧသာဆင်မပြေဘူးလား။အာမနာနဲ့တခြားရဲ့မှာပေါ်ထိုင်။အဲ့ဒီဧသာဆင်မပြေလားတခြားမှာပေါ်ထိုင်။အနာဂတ်ဆရာသက်ကြီးဒုက္ခမဲ့တနာပါလေ။နှစ်20ကြာတယ်တရားကျင့်တာ။မရဘူး။ตัวมองมาจินน่ะอะตัวเนี่ยไม่ติดต่อผู้สู่ล่ะติดแต่ด้วยเสียเราชอบเลยရှင်เมียดิโอดดดีเนี่ยไม่หอบก็ผู้เนี่ยเสียมาเลยล่ะเสียมันน่ะอ๋อตามันเสียหมดผู้เลยดิเลยดิเสียเราเตรียมป่ะล่ะดิเตรียมเมียရှင်เมียดิโอดซิมไม่ปิดหรอกเอ๊ะบาลงมาเนี่ยเดี๋ยวเนี่ยเปียงแม่งอ่ะไม่ตาผู้เนี่ยถ้าอริยะเนี่ยอโลအရိယာတွေကမဟုတ်တော့ငါနေရာမှာပဲစူးစမ်းကြည့်ပါအောင်အဲမတားဘူးရတယ်ဟိုကဒါပေမဲ့မင်းတရားရတယ်မောက်ပြန်ပြောပြဖွင့်တော့မှသွားပြီးတော့အခုခေါ်တော့ဖွင့်တာပေါ့ဗျအဲ့ဘက်မှာသွားပြီးတော့ကျင့်တာဟောတရားရလာတာဗျာအနာဂတ်ပြည့်ပြန်လာတာသူစီရောက်တော့ပြန်လျှောက်တယ်ဟောကျင့်တတ်တာပေါ့ဆရာကပြီးတော့ဆရာတော်နှင်ထုတ်တဲ့ဥစဉ်တစ်ပါးလည်းရှိနေတယ်ဘာကြောင့်နှင်ထုတ်တာလဲဆိုတော့သူကဇန်ကတားရဘယ်လိုပြောမလဲကျွမ်းကျင်တာပြောရမှာပေါ့နော်တရားထိုင်နေပြီဆိုရင်တဲ့เจ้าเดียวเจ้าโนมีอะถิ่นเล้งเลยล่ะเสี่ยรอไปตุ่ยล่ะตัวเนี่ยไม่ตุ่ยกูอ่ะน่ะเนี่ยเสี่ยรออ่ะดิอุเซนดิมาท้าลงเนี่ยเหรอตะเกิดโหลเลยอ่าวเช็ดขึ้นมาเสี่ยรอก็รออ่าวเช็ดขึ้นมาสรุปดิอุเซนนี่ก็ရှင်เมียดิมามะเนเนี่ยรอရှင်เมียถั่วตัวရှင်เมียเตียนย่ามาเมียออกตัวกูไม่เบียวกูเลยอริยะโหเปียยันนี่ก็นาเลยเปียง้ากูเจ้ามามาท้าจริงดิอ่ะตัวก็ชอบแกเลยရှင်เมียดิอนาคตไม่เปียရှင်เมียสิไม่ลาอูตะถုံแม่ก็ตัวอยู่แล้วนี่แหละပြန်ပေါ်လာပဲဗျာဒီပုံကအရိယာတော့မဟုတ်ဘူးလေဗျာသူကဇန်အောင်ကောင်းတယ်ဆိုတော့ပီတိပေါ့ဗျာအယောင်ရထွက်တာပဲအဲ့ဒါနဲ့ဆယ်တော်ချွတ်ပါအောင်ပေါ့ခုတထုံမရှိတဲ့နေမင်းတရတောင်းအဲ့မှနေရအောင်အဲ့ဒါနဲ့ဆယ်တော်ချွတ်ဘယ်ဟုတ်ရွာသားကကြောက်ပြီးတော့ပြေးတယ်ဆင်းလိုက်လို့အဲ့နဲ့ဆယ်တော်ပြောတယ်ဘယ်လိုလဲမင်းအနာဂတ်ဖြစ်မှာဆိုဟေးဟေးဟေးပုရုဇဉ်ရဲ့တဘာဝကကိုယ့်ကိုရတယ်ထင်တာအဲ့တော့သူနဲ့မသိတော့တဲ့နေရာထားလို့မရဘူးဆရာတော်ကနှင်ထုတ်ပါနှင်ထုတ်ဆိုတာထားချင်တော့မဟုတ်ဘူးမသိတော့တဲ့နေရာတစ်ခုဖြစ်နေတယ်အဲ့ဒါကိုပုရုဇဉ်ကမသိဘူးနာတာဖတ်ကြည့်ပေါ့စံတော်ဝင်အရိယာများဖတ်ကြည့်စာပေကိုမြင်မြဖတ်ပြပါအတိရတဲ့စာပေကိုလည်းဖတ်ဘုဒ္ဓရာရစီတဲ့စာပေလည်းဖတ်ဘုဒ္ဓရာဆိုတဲ့ဘဝစာပေရတာအတိကတော့တန်ត្រာတစ်ချောင်းရစီပါအဲ့ဒါအဲ့ဒီအကြောင်းတရားတွေကဘာကြောင့်လဲဆိုတော့ပကတုပါနေတဲ့အဖြစ်နေလို့ပြောပြတာကိုယ့်အတွက်တင့်တော်မဲ့အရာတစ်ခုကိုရွေးပါတင့်တော်ဆိုရင်နေကြည့်လိုက်နေကြည့်တယ်မှန်တယ်သမာဓိမရနိုင်ဘူးတရားမတိုးဆိုရင်အဲ့ဒီနေရာမဟုတ်ဘူးနေရာမှန်တယ်ဆရာမဟုတ်ဘူးဒါကြောင့်မို့ဖရာရဲ့တပည့်ထဲမှာကြည့်လိုက်ရှင်သာရိပုတ္တရာရှင်မောင်းလံဖရာရဲ့တပည့်ရင်မဟုတ်ဘူး
ရှင်အနန္ဒဘုရားရဲ့တပည့်ချင်းမဟုတ်ဘူးမန္တန်ဒီပုံလေးမှာသာဟောတဲ့တရားကိုနားပြီးတော့ရှင်အနန္ဒကဘာဖြစ်လဲဘုရားကဖြစ်တာဘုရားဟောလို့ဖြစ်တာမဟုတ်ဘူးအဲ့ကြောင့်ဘုရားဟောတဲ့တရားတိုင်းနားပြီးတော့တရားရတာမဟုတ်ဘူးသူများဟောတဲ့တရားနားနေပဲတရားရတယ်ဒါဆိုတရားကဘုရားရဲ့ကိုယ်ပိုင်မဟုတ်ဘူးတရားဆိုတာသဘာဝရဲ့ကိုယ်ပိုင်ဘုရားကသိလို့ပြောတာအဲ့ဒါတွေဦးဇင်းတို့နားလည်ပါတယ်ဒါကြောင့်ဆရာလည်းယူရတယ်ပြီးတော့နေရာလည်းယူရတယ်ပြီးတော့အစာလည်းယူရပါလေအကုန်ပါလေပြီးတော့ဥလိုလည်းယူရတယ်ပူတဲ့ဥလိုဆိုဆင်းပြီးတော့ခုအေယာကုန်းလည်းပေါ်လာတော်သေးတာပေါ့ဥလိုကိုပြောင်းလဲလို့ရတယ်ပြီးတော့အစာကိုပြောင်းလဲလို့ရတယ်ပုတ်ကိုပြောင်းလို့ရတယ်ကြောင်းကိုပြောင်းလို့ရတယ်အေယာတွေကပြောင်းလို့ရတယ်ဒါပေမဲ့တတ်တာကိုပြောင်းလို့တိလပြောင်းမပြောင်းနဲ့ inside ကိုပြောင်းမှမရှိဘူး outside ကိုပြောင်းမှရှိတယ်ကျိုးစားမယ်ဆိုရင်ရစရာအကြောင်းပြပါမယ်အဲ့ဒါကြောင့်တရားချစ်ခင်သူတော်စင်မြင်မိမိတို့ဘဝရရှိစဉ်ကာလမှာမိရကောင်းများဖြစ်တဲ့ inside အတွင်းမှာရှိတဲ့တတတိတာဥဒ္ဒဇာကပညာသဘောတရားလေးတွေကိုခံမြအောင်ကျိုးစားအားထုတ်ကြပါအပြင်မှာရှိတဲ့ outside ဥဒုဘောစဉ်ပုံကိုအကြောင်းအေးရနေရာတွေကိုလည်းပဲရွေးချယ်ပြီးတော့တရားချင်းနဲ့အောင်ကျိုးစားကြပါပြည့်ကြပြီတရားကျင့်တဲ့အခါမှာကျင့်တဲ့အတိုင်းတရားကိုရပြီးတော့ခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုရနိုင်ရောက်နိုင်တော့သူတော်ဘောင်များဖြစ်ကြပါစေကုန်သတည်း